ပရိသတ်များအားလုံးကိုကျမတို့ရဲ့ကေဘရာလောကချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီညချမ်းမှာတော့စာရေးဆရာထောင်မူကြီးတင်ဝင်းရေးသားထားတဲ့တုံငယ်ဝရတနာတိုင်းဆိုတဲ့စာအုပ်လေးတွေကဇာတ်လမ်းရဲ့ပထမပိုင်းကိုတိဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။ဒီတော့ဇာတ်လမ်းလေးမစခင်မှာတော့ကျမတို့ရဲ့ကေဘရာလောကချန်နယ်လေးကို ဆက်စပိုင်ပီကနူဒီခန်းလေးကိုနှိပ်ပြီးတော့အပိထားကြပါအောင်ရှင်။ဒါဆိုရင်တော့ဇလန်းလေးကိုစကြပါရစေ။ကျွန်တော်ထောင်မှုပေါက်စားဘဝထောင်900ခုနှစ်ကကတားမျိုးကိုပြောင်းရွှေ့အမှုထမ်းရတယ်။ရန်ကုန်ကနေမန္တလေးကိုရထားစီးပြီးတော့မန္တလေးထောင်နန်းတွင်မှညာရီတဲခွေရပါတယ်။မန္တလေးကနေကတားကိုမြစ်ထားလန်ရှိပေမဲ့လည်းထင်းမီးသွေးစကောင်းကြီးတွေဖြစ်လို့ဆင်းမချရတာကြောင့်ရေလန်းခီးကနေသွားဖို့အတွက်ဆရာ
jaw, Manetta Maima, Aya Taya Bari, Tangani, Lipore, Doroba Galine, Sekang Hosinari, Timomata the Raja, Sekam Mamma, Manessa Lapine, Taminjo Sata, Bima, Tinoco, Lipore, the Rigo, no Sabiro, Timogo Singer of Bari, Papa with the Moga, Angesa Pilo, Motota, and Angida, Tia, Tata the Mogli da Pipari, Tilaki, Ma, Pamomu, a tea. ပြည်မျိုးစားအကြီးတွေဖြစ်ကြတဲ့ပွင့်ဖြူပြည်သူဗရမ်များပြတားပြန်ပုံညာနဲ့ပြတားရှင်တင်မောကြီးရဲ့လက်ရှိတယ်အဲ့ဒီတင်မောကြီးတွေကလူနဲ့ကုန်မတင်တာကြောင့်အလွန်နေပါတယ်မန္တလေးကနေစင်ကူတပိတ်ချင်းတကောင်ထီးဆိုင်ကိုကြော်ပြီးတော့နှညာအိတ်၃ရက်ကြာမှကတာကိုရောက်ပါတယ်ရှင်းစက်ခီးဖြစ်လို့ကြားရလေးဖြစ်ပါတယ်ရှင်လန်းခီးမှာဖောက်မျောလာတာကိုလည်းစောင့်စားရှောင်ရသေးတယ်တင်မောကြီးတွေစီရင်တော့
ဒါအပြင်စိတ်ကမ်းမှာမော်တော်လေးလေးနဲ့ရေးချောင်းများတင်ဖို့တဲ့တရုတ်ဘက်ကားလေးနဲ့စိတ်ကမ်းကိုဆင်ရှားပြီးတော့ပြဿနာတော့မရှိပါဘူး။ရောက်ချိန်တန်လို့ချောင်းမဆွာရောက်ဖို့သာရေးကြည့်ပါတယ်။ကတားမျိုးကိုဖတ်စော့တောင်စိတ်ညွန့်ညွတ်ကြီးကကလနာတက်ထားတယ်။ရာရီနောက်ဘက်ကမ်းမှာတဲထားတဲ့ကတားမျိုးကိုမြင်းရဲ့အတွင်ကညွှတ်ကြည့်လိုက်မှပို့ပြီးတော့လာမယ်သတိပြုမိပါတယ်။ တအားဖြင့်စိတ်ကမ်းမှာမော်တော်လေးလေးလေးနဲ့ရေးချောင်းများတင်ဖို့ရိုက်ခတ်ထားတယ်။အဲဒါကြောင့်ရှေးခါကကတာကိုကန်းသားလို့ခေါ်သမုတ်ခဲ့ကြတယ်လို့သိရပါတယ်။ရှမ်းဘာသာစကားနဲ့လည်းကတ်စားလို့ခေါ်ခဲ့ကြဘူးတဲ့။အထိပ္ပယ်ကတော့မိုက်သားစင်းမျိုးလို့အထိပ္ပယ်ရတယ်။အဲဒီလိုပဲကဒူးရဆိုရင်မှာကစားပြားမျိုးလို့လည်းခေါ်တွင်ခဲ့လို့သိရတယ်။မြမတက်ကရိ 300 ကျော်စက်9ခုနဲ့မှာတော့ပကန်းအနွယ်ရထားမင်းစောတဲခဲ့တဲ့ကင်းမြို့ကြီးလေးဆက်သုံးမြို့အနက်ကတာကလည်းတမြို့ပါဝင်ဖြစ်ပါတယ်။အဲဒီခါကကင်းမြို့တွေဖြစ်ကြတဲ့မိုးတာနဲ့ရင်းခဲတို့ကလည်းအရာတွေရဲ့အရှိဘက်ကမှရွာကြီးတွေအဖြစ်ယခုအချိန်အထိတည်ရှိနေဆဲဖြစ်ပါတယ်။ကတာမြို့ရဲ့မြောက်ဘက်မှာကချင်ပြည်နယ်မွန်ညင်မြို့နယ်အရှိဘက်မှာရွှေကူမြို့နယ်နဲ့ရှမ်းပြည်နယ်မပေးမြို
ကသာမျိုးရဲ့ရာသီဥတုကတော့အေးချမ်းလာပါတယ်။ အဲ့ဒီလိုနဲ့ကသာစိတ်ကန်းကိုရောက်တော့မုန်းတဲ့ဆန္ဒနာကြီးကြောက်ခန့်ရှိပြီဖြစ်တဲ့အတွက်နီးစက်ရာဆိုင်မှာထမင်းဝင်စားရာတောင်းကားမျိုးစုံရပါတယ်။တောတောင်သားတွေကမကပဲနဲ့ငားရဲ့မျိုးမျိုးလေးရတယ်။ထူးဆန်းနာကတော့ငဖမ်းမငားတွေကလက်ဖွားကအရွယ်ရှိပြီးတော့ကင်ထားတာကအစီရွှဲရွှဲဆိုပြီးဝင်သွားနေတယ်။လက်ဆက်တာကြောင့်စားလို့ကိုအလွန်စိတ်မာတယ်။စားတော့ပြီးရဲ့နောက်မှာတော့စိုက်ကားငားပြီးတ
ကျကားတချို့ကိုသာရက်ထားတာကိုမြင်ရတယ်။အဲ့ဒီလိုနဲ့ဈေးတောင်ပဲလမ်းအတိုင်းစိုက်ကားနင်းလာတဲ့အခါမှာတော့မျိုးစုံကိုရောက်တာနဲ့အယုံမမေကြီးကရင်ထားတဲ့ကတားထောင်လေးကိုရောက်တော့တယ်။အင်းစိန်တောင်ကြီးနဲ့နှိုင်းစာလင်းတော့ဆဲပုံတစ်ပုံခန့်သာရှိပါလိမ့်မယ်။ကတားထောင်မှာကျွန်တော်နဲ့အပတ်စဉ်တူတင်းနှင်းစင်းကိုမြင့်ဆွေကြီးရှိတယ်။ထောင်မိုင်ကဦးအောင်မောင်အလုံးသဘောကောင်းသူဖြစ်တယ်။
ဆိုပြီးတော့ကိုသိန်းဝင်းကိုမြင်စင်တို့လည်းထွက်လာကြတယ်။လာပြောကိုသိန်းဝင်းအမေစာရောက်ကလေးကကျွန်တော်တို့မျှော်နေရ
Lanky ma, janjadwai ne tene no? Mahopau siyae, Lanky ma asin bhi baare. Insei da achoyo ma, wayani lueni alu jadwara ba. Hoka achoy wayanga, natang jore siyae. Ibya, jodu gata maro, achoy ta diya lao ne, jena chausen lao bhe shire. Amyodami cha, chausen aya lao bhe shire. Tango bora bo bia. Tengenjin, tamiyo saabhi ila. Dimaro ana siya mishi u no, chachin si zino yaare. Saabhi ba bhi bia. Kata sekeen yau daane ni zai ya saima saage bita. Ta ngā anu bore bia no. Hau de, kata ka ata ngā anu bore, hindi hiri le bore. Ta bie mimi choi le bo baare, kamiyaru lu lubiu ta mure dodo asin bhi baare bia. Saabu ta pura mpū ne bio, chasya wē ziya le malu. Shikha yau ngā janaru lubiu ta mure dwe amyene cha bire. Saaji yaro miyau bua bia asin bhi anu lubi baare. ชาวบ้านเอ๋ยเปียอศีบีตุโลบ่สร้างมะกาวนอเลยตะกาเตยอเปญทั่วซาจ่าราบ่อเปญงาเผ่จุยอะเลอะเมียจีบาเปียดีมิ้วมากะอซวยะวนเนกะเนร่อโหกะเผ่จุยดีกะเผ่จุยเนตะบะนะคาลาวจ่ออเปญมาซ่าราเมียบาเอ๋ยดาเนดีมิ้วมาบาลุงงานนี่เมียตะเลยเปียอืมติดลุงงานไซปวยลุงงานเนไกลุงงานนี่เวชื่อบาเอ๋ยโมเรเป้ตะซินตี้ป่อจ๋ายเนาะตะซินตี้กောက်แต่ลุงงานชื่อเด้เปียอ๋อตะซินตี้กะบาลุยะอะเล တစင်းမင်းကမယမ်းမလို့အပေမျိုးဗျ။ချောင်းကက်ဆက်မှာပေါက်တာလေ။အလေးကြပေါက်ပင်မော့။ဝေးရတီမှာတော့အသေးကြွေတယ်။ရေထဲမှာလှေရင်းနဲ့လိုက်စေပြီးတော့ကောက်ရတာလေ။ပြီးရင်အဲ့ဒီအသေးတွေကအဆိတ်ထုတ်ပြီးတော့ဆက်ပြချက်လုပ်ငန်းအတွက်မြို့နယ်သမဝရမကိုရောင်းရတာ။ပရိသာပင်မော့ဗျ။အဲ့ဒီချိန်မှာစီးရဲသားလလုတ်လက်စားတွေကငွေရှင်ကြတာပေါ့။တစင်းမင်းကလည်းချောင်းညိုချောင်းညာလက်သားနဲ့ပေါက်တာဗျ။ဒ
ဒီမှာကကတူးကနန်းနဲ့ခဏိရှမ်းနေများတယ်တစ်လုံးငယ်လောက်ကြတယ်ပေါ့ဗျာဘင်းကလည်းပေါ်တော့ဇင်ကကြတာပေါ့ဒီမျိုးတော့အလိုပေါ်တာဒီမျိုးပဲရှိမှထင်တယ်အရင်နေ့မရှိပဲတဝါဆယ်ပေးရုံနဲ့ပတ်ဆိုင်ရနိုင်တယ်လीအမုတ်ခင်းနေကရောဘာလို့ဖြစ်များတယ်လဲတခေါမှုတစ်လိမ်မှုနဲ့ရံဖြစ်မှုဒါကမှမဟုတ်ပါပဲအေးဘင်းမှုလည်းရှိတတ်တယ်တခြားမှုကြီးတွေကတော့ရှားပါတယ်တပြားမှုနဲ့လူသက်မ
Yali, Kugaro and Nagaji Boma, Adunichara Bobia. She moto and I ubiro, Yeni Muratwe, Saja Dajarabo, Lone Laro, Menefame Lujamili. Uden winga, Takayama, Surata Dabare, Nizinka Toby Maga, Totana Siji, Ula Aune, Winani Shibareli, Telanaka Tonga Lape, Gome Yon Dabiro, Sansi Zabe Layomabe. Erikaga, Tama Loduga, Tamuji Sena Shibare, Tanotota, the Sena Mine. Tabi me, a dreton she did, senior the Mari Pitabare. Tanone, Gomisiga, and now Bujigo Laja Biro, Tanoga she moto with Salebo and Ionizimabe, Gomisiga, a lopia with Dari. Kata Tama, Ingle Kika, Tampilo, the Dangaro, Diatoni Biro, Kito Mamiro Bau. Tabi me, the Wapore Dita Pilo, a sound Nigaro, Kangelari, she ne Tiwa Biro, maybe only. Alone, Yeni Ayata, Yetato, Biro, Tano with Salini Zimabe, Gomisiga, Taupe Biro Bialari, Throtanga, Lunelo, Taupe Yara Garo, Lehene Dubare, a winter gale alone every May, Tano to Insay Tamaro, a winter Mialolo, Yeni Tanaigani, Tausa Bay Namiro, Colonai Toma, Taupe Billy Shee. Oh, think it's in a chino Toby Navy go. Dine go out down Mujali, think it's in a beautiful chain narrow, the Jaji Usain Nango, but down Lebby Lady. Manapiama, we know me. Gay, quay, so lie, me, can I sound no? Eva, the engine, shy, pipi look, a chase of body, eh? Masone, the engine, eh? Tiga, misaga, say nice or beta. Go on, I love you, lama, a guy, time, eh? Tonoro took a jarro, Yeni Tama, lama, matode bau. Ruimala, drain, sangala, chito, a dang a ilaware. Yapako, shall I jaya, sangamini can jarro, nulla zigo, shall day? See, cigarro, Nina, my pet, cigani bari. Zile de Gaji de Jetare, Shigana, Sava Siding of Winged Jari, Sanga, Lut and Sigani, Tenodo, Sabuelo de Kuma, Vitalisima, Ve, Sueluga Jaulari. Eri Kama, Suelu Naga, Lunia Bola, Viro. Good away, Mola. La la la, any mamma tiny, Tenodo, I'm a cona bama. Ha? Put on it goes on Minovala. One da like Dabia, Tenoga, I am a Miss Amy Lagamelo. Tenone, go misery, throw wine up yang yare. Throwing a sign now pet, tell my pupae. When the later go then we are,
Tonoro quetara jabi no. The car ma piam son jau. Camiata mupiatara jabari. Tate, camiaro, paloni jadli. Tono caro, dudiato, bobia. Jose wingaro, dupe de gago mauni. Tule, majagi the dotana wimido, say pietoma bo. The camonaga, bobido wingigana mobula. Wingi boyara, mammy me, dimu maga, as we are winema, shawin abia, as we are winaga, conchieli. When the alone load, the nothing a genera, miss him a beadu. Taka, catatamu, miswili. Through caro, the nonne decadu deroa, downy betting a genebe, gozomine, gozo singuine. Do you are a wanda by a bia? Demuredare, so do you jamaba? Tribula bobia, machine la vechimaba. Siaro, mutmisa pianoga, de la shabu dieli. How be you, gozomime timae, like some beali. Now be, niba o, lemma to be a dojiga to valley. Lunth poke on ellie. Oh, and I told you, Uniambo, General Rosia, Josin, we a mule ball. He comes on me, a tan is a pa mule. Pa muga male, mea palamo hang at Oya. General Wine Jari, Josin Wingaro, Ningo Tari. General Tuang, a bounty pijalo, when the ayas carpio in it, Sata of Jari. Sata below, General Dogang, which he may bureau. Goes on me at Shimakau, the Bada Shinite. Iboli, the dog account got Tony or Shimboga. Geno Dugaro, guard driver, so look get our yamabo. Hey, Gangajo, Naruga, win and qua. You can in Naga Shina. Toraga, Minova. Good thing we do big at GMC Digazi, Nazi dozy by net, the gong de jibia. She won't shame your grandma, the gong de riji, okay, honey, don't ye so in Badumi di. Tibarebia, Jose Wingali, take to Margaret at the tea dare. Ingo lay me long, William Malo, pay I take only. Pele wizardly, mamma ubia. Good thing we ye, come yaw jar of mavitine. Joka, so me go nine jabia. A curo, so me baka, come yaw ba laro, geno do show me tine. Mabune jose me ye, genole, wanna parabia. I ain't geno si lagabia. Geno roca, town up a bujibama, near tenia, why no yawa, eh? Nene chow nice, we know, abbey, lagabia. Tapusa will let geno season be me. Ha, hello, so no labi da webio, we are malu. Tenogaro, the toyoma elobironiali. Nepia, Josin wino in my wailo mavia, like it's our own. Josin winga, yadasa will pay tari. Peta caro, genosia doji, uniango petaba. Camaro name is a bimili. Ha, malaji maubia. Josin winga, genorugo petama, mo penne. Tenopi, season mavia. Tenoramati di luba, like it's a genor pico biabido, season tabami. Hobbibia. I ain't no lagge bami. Hey, Lu. Ah, lagge no? General Sauniba. Come yes, we are, says a lagge no? Eva, ya, lagge bami. A dimisi dura bo, general gale, do you have me with shani ali? Okay, good thing we make comisi, general piame. Come here, look out, we ali, like we amla. Neva sibia, a popa vare, muila bau. Sada bio, lancha yara gamare. Okay, okay, good night, see you tomorrow, no? General do, tell the yaw door. ညာကိုနိုင်ခွင့်ခံရှိပြီဖြစ်လို့ညနာတဲ့ချင်းလက်စီပြီးတော့အိပ်ရဝင်ကြတော့တယ်အရက်တောက်ထားပေးမယ်လေကျွန်တော်ကအိပ်မပြောပါဘူးနေရာသိဖြစ်လို့ထင်ပါတယ်ဒါကြောင့်ဖယားဝေးပြုအများတန်းဝေးပြီးအိပ်မှာအိပ်ပြောတော့ပါတယ်နေ့ချက်စွာအိမောကြားပြီးအိမ်မမရမှာတော့အုတ်ချို့မောထုံထမ်းပေါ်ကနေတရင်တစီတွေကမြောက်တီလိုမျိုးတွဲလဲခိုးပြီးတော့ကျွန်တော်ကိုကြည့်နေကြတယ်လို့မြင်မှတ်မိတယ်မနေ့လေးနိုင်တရင
ဖျားရှိကိုပရိစေအမြတမ်းဝေးပြီးတရားထိုင်နေမိတော့ပါတယ်ကျွန်တော်ရဲ့အကျင့်ကတမျိုးဖြစ်တယ်နေရာမတက်လို့ရှိရင်အိမ်များတက်ပါဦးနှစ်တရာကျော်အဆောက်အုံကြီးတွေဖြစ်လို့နေရာကတော့မတက်မှသိကြတယ်ကျွန်တော်တရားထိုင်ပြီးမှပဲဘေးကင်းမှာတရှိရှိအိပ်ပြောနေတဲ့ကိုမျက်စိနိုးလာပါတယ်အချိန်ကတော့မနေ့ကငါးနာရီကျော်ခန့်တော့ရှိပါပြီဟာကိုသိန်းဝင်အစောကြီးနိုးနေရတဲ့နေ နေရာသိဖြစ်လို့ထင်ပါရဲ့နောက်တော့လေအကျင့်ရသားမှာပါဗျာထောက်ဖွင့်သွားရမှာဗျလိုင်အောင်မလားလိုက်မယ်လေပြီးတော့လေဘရိတ်ဖတ်ထဆာကြမယ်လေမဟုတ်လားထုတ်တယ်ထုတ်တယ်ဒါဆိုယူနီဖောင်းလေးထားရလေကျွန်တော်မျက်နှာတက်လိုက်အောင်မယ်နော်ကျွန်တော်တို့နှစ်ဦးယူနီဖောင်းကိုစီနဲ့ထောက်ရှိဘူဟာကိုလာကြတယ်မနေ့ချနိုင်မှာတန်းစီပြီးလို့တစ္ဆာထိတ်တန်ရုပ်စုပြီးတော့နိုင်ငံတော်အလံကိုအလေးပြကြတယ်
ဆိုင်ကနားရီကျန်ဝင်နေနေကမျော်စင်ကကြီးနဲ့
အထွေထွေဝန်ထမ်းတွေဖြစ်ကြတယ်။အင်းစိန်ထောင်မှာဝန်ထမ်း900ကျော်ရှိတယ်။အဲ့ဒါကြောင့်စေပေါ်တော်နာဖြစ်တယ်။ဘုဒ္ဓကကြီးကတစင်ထောင်ထဲဝင်တဲ့အခါမှာတော့အမျိုးသားဆောင်200နဲ့အမျိုးသမီးဆောင်ငယ်လေး100နာရှိတယ်။ဖို့ကြီးရိတ်ခါယုံနဲ့မင်းကြီးစက်နေပြီးတော့အလောက်ရောက်အဖြစ်အဆောင်တစ်ဆောင်ရှိသေးတယ်။အလောက်ကွက်လက်မှာရေချိုးကန်နဲ့တောင်းရရှိတယ်။စေပေါ်ဆောင်တင်းတဲ့အချို့စိုက
60 အမျိုးသမီး 1000 က 9 ယောက် အချုပ်က 10 ယောက် စုစုပေါင်း 192 ယောက် သာ ရှိတယ် အင်းစိတ်ထောင် အခန်းတစ်ခန်းစာ တော့ မရှိ ပါဘူး အဲ့ဒါကြောင့်လဲ တာဝန် ပေါ်တာ ဖြစ် ပေမယ် ကျွန်တော်တို့ ထုံးစံ အတိုင်း ပဲ ထောင်ဖွင့် စာအုပ်ကြီး မှာ လူပေါင်း ထည့် ပြီးတော့ ညက လူပေါင်း နဲ့ တိုက်ပေါင်း စစ်ဆေး ကြတယ် လူပေါင်း ကိုက်တာ ကြောင့် လက်မှတ် ရေးထိုး ပြီးတော့ ထောင်ဖွင့် ပေးလိုက် ပါတယ် ထောင်ဖွင့် ပြီးတဲ့ နောက် မှာ တော့ ထောင်မိုင်းကြီး ဦးအောင်မောင် က ထောင်ဝင်ပြီးရဲ့နောက်မှာထောင်မိုင်းကြီးဦးအောင်မောင်ကရောက်လာတာကြောင့်ယူနီချန်တောင်ရင်နဲ့ထောင်ချောင်းကိုမင်းမြန်ရတော့ပါတယ်ဆရာဒီထောင်မှာဘာလုပ်ငန်းနေရှိလဲအင်းကျိန်လုပ်ငန်းလယ်သမားလုပ်ငန်းနဲ့တာယာလုပ်ငန်းပဲရှိပါတယ်ဗျာအပြင်အော်ရာရောရှိလားအနေအချင်းမှာဝန်ထမ်းတွေရဲ့တက်တာ၆ကြီးရဲ့အတွက်လုပ်ပေးတာပဲရှိပါတယ်အင်းထောင်ဝင်ရအောင်လို့ဘာလုပ်ငန်းလုပ်ရရင်ကောင်းမလဲလို့
ဒီကလက်သမားပညာကောင်းကောင်းတက်ကြရင်တော့အစီအမိနိုင်မထင်နေစရာပရီဘောကလောက်ရမှာပါဒီမြို့မှာကတစ်ပေါ်တော့8ခုပဲစဉ်းစားလို့ရတယ်ဂရင်ဘီရိုဇပွဲဒီဇိုင်းတွေကိုတော့ကျွန်တော်တော်လေ့လာဖို့ရစရာရဲ့အင်းစိတ်ထားမှာတော့အမှားစာလက်မလျောင်ရတယ်ရုံးသုံးအိမ်သုံးဖို့ရစရာရဲ့ โอเคကျွန်တော်လေ့လာကြည့်ပါဦးမေဖြစ်နိုင်လေလောက်ကြတာပေါ့ဆရာရေအချောင်းမရှိနိုင်တာဘူးလောက်ပါဗျာလောက်စမ်းပါစိတ်တန်းကြတာလို့ဟုတ်ပြီလားဆရာကျွန်တော်တို့လက်ဖက်ရည်ထွက်တာအောင်မေပြောင်းဝင်မအလုံးလဲကြတာပေါ့ကောင်းပါပြီဗျာစိတ်ချမ်းသာတယ်လို့သာနေပါဒီထောင်မှာကအလုံးလို့ရတာကအနားယူတယ်ပဲမှတ်ပါဗျာဟုတ်ကဲ့ဆရာအဲ့လိုနဲ့ကျွန်တော်နဲ့ကိုမြင့်စွေလမ်းလျှောက်ရင်းနဲ့အပြင်ထွက်ခ
Sekabamayobia. She barre, Tamejole yare, Nenero lane, should be more so as I mea. Tanga jole, gango yareli. Tano la roga, Tamisagare, I temaye. Sekanga, signees only. Hotabo, a signeebe. Sasanga de, Sabang larabobia. Juning farm will be a lashagaraga, tem hang woo. Shabarebia, we are mellow. Legally then she in a second lading, a mopi jarabo. ကျွန်တော်တို့လမ်းလျှောက်ရင်းနဲ့ရွှေဘုံရှင်ရုပ်ကတ်ကိုကြောက်ရတယ်ကန်းနာကိုရောက်ပါတယ်ကျွန်တော်တို့ရွှေဘီမိုးဆိုင်ကြီးရှေ့ရောက်တော့ဆိုင်ထဲမှာလူတော်စီကားနေတယ်ယူနီဖောင်းဝတ်ထားလို့ကျွန်တော်တို့ကိုဝိုင်းကြည့်ကြတယ်အဲ့ဒီချိန်မှာပဲဆိုင်ရှိတောင်ဆွဲမှာကိုကျော်ဆိုင်ဝင်းတို့အဖွဲ့ကိုတွေ့လိုက်ရတယ်ဟာကိုသိန်းဝင်းရဲ့ကိုမြင့်စေလာကြပြီဒီမှာလူစုံနေလာထိုင်ကြ
ကျွန်တော်ကတော့အင်းစိတ်ထောင်နဲ့ရန်ကုန်မန္တလေးအမြန်လမ်းပကိုးယုံမှာပဲတောင်းဝန်ကြဝသည်တယ်။ ကျွန်တော်ကတော့အင်းစိတ်ထောင်နဲ့ရန်ကုန်မန္တလေးအမြန်လမ်းပကိုးယုံမှာပဲတောင်းဝန်ကြဝသည်တယ်ဗျ။အခုမှဒီမြို့ကိုရောက်မှုရလေ။ဒါဆိုဦးသိန်းဝင်းကတောအတွေ့ကြောင့်တော်တော်ရှိမှာပေါ့။အမဲလာချင်းတော့ပြောဗျာ။ကျွန်တော်တို့တောဆင်းရင်လိုက်ခဲ့ရုံမှာပဲလက်နက်တွေလည်းရှိရလေ။ဆရာတို့စီမှာကဘာသာနဲ့တွေရှိရလဲ။တတော်ရင်းနဲ့ထောင်အတူတူပါပဲဗျာ။ရဲကဘရင်းကရှိတာပဲပို့ပါတယ်။ကျွန်တော်တို
Yale, Subayo Mavila. Tanoga, Ganaga put him on Yali. Tioteva, a Timmy Lalinani. Josay, we know Gosomino Lubet, and all came on. Okay, Mia, Jesu to Mari. Okay, good thing we know. Debay out, Tanore, Willajabao, Shakua Mo. Tanoto away, Missing Yau Dango Pietrane. Josay, we know ye, Nata Indigo Yau Day. GMC, the Daigazi Nessin, Ashima Tota, Bido Piacinide. Josay Winga Usa, Bido, a Nawin Lari Camaro. A yacht is wagon my time, B. She needs a town near Lugidugo Driane. Papa,
ဒါတားရဲ့ចောင်းနေပဲတငယ်ချင်းထောင်မှုကြီးဦးသိန်းဝင်းမှာမနေ့ကမှဒီမြို့ကိုပြောင်းလာလीဒါကကျွန်တော်အဖေဥခင်ဟုတ်ပါအမိကတော့အပေါ်တက်မှာထွက်ကြည့်ကြီးတဲ့ဝမ်းသာပါတယ်ကွယ်ငါတို့လိုထိုင်ကြပါမင်းစာပါစားပြီးကြပြီလေဒီမှာဆင်စင်မီးလို့ရပါတယ်ရှားတယ်ဦးကျွန်တော်တို့ရွှေပြည်မိုးမှာစားတော့ပြီးမှထလာကြတာပါကျေးဇူးတင်ပါတယ်နော်မရဖို့သေးလို့ကြောက်စိုင်းဝင်းခေါ်တာနဲ့လာလေကြတာပါ
ကျွန်တော်တို့ကိုပြန်ခွင့်ပြပါအောင်ခင်ဗျာအေးကွယ်နောက်လေမကြမကြလာကြပါဝေးတာမက်လို့ကျော်စင်ဝင်းအမိတော်ကြီးကလက်ရကောင်းတာကွယ်ထမင်းဆိုင်ထဲတာစီရမယ်နော်ဟုတ်ကဲ့ခင်ဗျာလာခဲ့ပါမယ်ပြန်ခွင့်ပြပါအောင်နော်အေးအေးကောင်းပြီကွယ်ကျော်စင်ဝင်းရောကိုစုံမင်းနဲ့ဆရာဦးနေအောင်တို့ပြန်ပြီးပြုတ်နောက်နေ့မှတွေ့ကြမယ်နော်မနေ့တိုင်းလာခဲ့ဗျာကျွန်တော်တို့ရှင်ပြီးဝိုးဆိုင်မှာမ
Pamari. Chikayoma, Nilisa, Sabi Jari Namaro, Abita Sabi, Luyabari. Sansisa, Bengi, Tetongasa, Musili, Abye. Bondi, Bisi, Shon Tonsa, Bisi, Shebeton, Bakan Koya, Awaiti, Abye. Lenene, Tisani Pite. Luyabia, Tinkisa, Nani, Tambikani, Ma, Piro Bari. Tinoto, and Abuago, Yangizari. She moved to be Nyasa Goro, Shika Tanaga, Labi, Tamingo, Sabio, and Ayuzari. An amu nainaga, Tamuko Missui. Duga, Tinginia, Tamuzaraza, Tano Zawi Tamu Jubido, Tashi Budagazima, Nyayama Pipari. Tingazi, dear te eela. Tamo, when any of Kobi Yamla. Dina Wumaga, Nini Bashi, eh? Bashi Ale Kumisi. Means I lady Timayabia, Yakuli Lube. A motto demo my sonny jali, Takati and Miari. And here on Babi Bau, Duaduni, Gobada Guni Bo. ကျွန်တော်အိမ်မှာတည်းမှာမြင်မဲ့ခဲ့တဲ့အကောင်ကလေးတွေဖြစ်ရင်တွေ့ပါရဲ့။ဒါဆိုတကယ်ရှိတာဖြစ်မယ်။ဒီညတယောက်တည်းဖြစ်လို့ကြောက်စိတ်နေ။ဒါပေမဲ့ထောင်ရရှိဖြစ်တော့ကြောက်ရွံ့မရပါဘူး။ကိုမျိုးစိတ်ပြောသလိုသူစည်းကိုစည်းနဲ့နေရပါမယ်။ညခုနှစ်နာရီကြောက်ခဲ့မှာတော့ကိုမျိုးစိတ်တောင်းမှုဝင်သွားတယ်။ကျွန်တော်ဒူရဲထိုင်ပြီးနေ့စဉ်မှတ်တမ်းနေရင်းနေမိတယ်။လန်ကီးမှမ
ကျွန်တော်ကလင်းငူတန်ကိုနားနဲ့ဆက်ဆက်ကြားရပြန်နေ Misa Pedavi Pillow, Pawan Singaro, Mounty Pinivari. Channel Lenny Damiju, P. Channel Pintraka, Kanemoka Sinai Day. Eddie Camaro, Mudanga Shatwari. Totamogo, Tamine Toti Camaro, Kamo Totamoma Piso Nizari, a Muinian Tutu, Nea Kaka, Nilon Pipune, Yang Lulu, Tame Miro Mapawau, Gumisi Piore, Misagli Pime, Channel Totare Miango, Susai Ginizari, Channoka, Pionganero Lanwari. Tavime, Hanku Polo, B. K. Popita Angelidi, Gago Machalanjane, Kosi Kokan and Nijaba, Minuka, D. Salma Nijatru, Nale, Soyawen and Pilu, Tawen and Yaraba, Misa Pit the Water, Gago Sashoja, Alo Tana Javazi, Alo Tana Javazi, Nabugare, Gamusuja, Amya Bubari, Taruko Java, Alo, Amya, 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 Shuro Mujava. အဲ့လိုပြောလိုက်တဲ့အခါမှာတော့တခဏအတွင်းပြောက်ွယ်ကုန်နေ။ဘာသမ်းမှမကြရတော့ပါဘူး။ထောက်ထမ်းပေါ်မှာလည်းဘာကောင်းမှမမြင်ရတော့ဘူး။မြစ်တာလည်းနဲ့ထိရောက်ဝင်တူပါရဲ့။ကျွန်တော်အပေါ်ပါထသွားပြီးတော့အိပ်ရာဝင်ခဲ့တော့တယ်။အိပ်ရာတွင်မှာလည်းမြစ်တာတော့ကိုအထက်ထက်ကာကာယူနေပြီးတယ်။အဲ့ဒါကြောင့်ထင်ပါရဲ့ကျွန်တော်ကနှစ်ချက်စွာနဲ့အိပ်ပြောသွားတဲ့အခါမှာတော့မနက်9နာရီထိုးမှတရ
ကိုသိန်းဝင်းလာပြောညကအရာအစင်ပြဲလား
Yaga, come out your trace or Tonoga Suinira. Makes me pass a cleaner, Tweedilla. Tree Babia, Ue, Ue name Yaldilo told them on my sonny jolly. Tonomita Bulema, Piotajari. Kamyaga lute, soro, Droshi jang piaraba. Pamama jangne, Tubada tuni, Kubada gunibe, and name a pubau. Ebabia, Tonolem tabau. Not only, Yoda mapo. Get the neji, prepare the sajazu. Tiniro, Tonoro Jima come at tinny. Tawabia, bound the misery way, the lazy bob. Tonoto no, second abago shakwe jari. Second mashi, she be mula pays I marrow. Uniano, quaka, uniform cozy way be, sat out in it, sounding jabari. Lavio, go then we nego misery. Passatamle, mabia. Tiniro, joe to me, John, and lape, but down mebia. Naga, you do abibia. Eh, do a dying sheely, a dog on eh, to me, John, eh, do a dying saba. Tonorule, domasina jalo, dog on them, sire, jabili. Tini, jinke to wango, motone peme. Dobby mebia, yatan dobe dama, a tayang dome. Go then we limela. Malai di baubia. Come here, swiga, maniga down moosuro, dini new and amali. Tonoga, alone yaw, mamuba. တင်ငယ်ချင်းလိုက်ချင်လိုက်သွားလေထားမှန်ကြီးကိုကိုပြောပြီးတော့မနာတော့ဘဲနဲ့အလုပ်ဆောင်ဝင်လိုက်ပါမယ်မဖြစ်သေးဘူးတင်ငယ်ချင်းကကိုကလူသေးဆိုတော့အခွင့်အရေးယူရကြမယ်နောက်တစ်ခါကြားမှာပေါ့ဗျာဦးနေအောင်ရရှားပါတယ်ဗျာကျွန်တော်တို့ကနံပါတ်တစ်ခါလောက်စစ်စစ်ထွက်နေရတယ်ကျုံပါတယ်အေးစစ်စစ်ပေါ့ညနေတော့ပြန်လာဖို့မသိကြဘူးပြုအမှုရှိရင်ကျွန်တော်တို့လောက်ကရွာလဲတက်တယ်ပြန်လာရင်တော့တော
Alonga wine jarry. Jim young lare, dom you glima. A swea winnetting, chicken in Nina jaraga, a long of your ziaga mare. Diganile, tenoruga, Manasadre, shimime, le, uniangaro, lemakama u. Drubada shinobiane. Gana say me, tenoruga, lipure camaro. Drubada shinobiane. Tenodo loga, nisin, sudrobe, or the lily per kaya, tare, mocha lare, tau de ma, down what has on yabime. Uniang no gosomino buagaro, lula sane, dola nilo, atami bari. Nature my town with tens on yarra dog, domadire. Poor town di maro, she could look me up in trappy, misery net, Manessa Saburama, a tame be nine mau. Tiny town in winane, she got to be, put in my tabio dane, then she goes sissy yare. In Saint Talomio, Lumia de Michillo, tabio yamaro, senita bari. A lone, a lopago sissy piano, a song cat kuma, galatine saint tura, let the malunga to toda shire. A lono du gale, near second ashire. Layagaro mahalao jene, let the madam be sigale masoni. Digisa nidi modre, tenodio same lo sobialite. A piamaro, a sound rebel lebido, come you say young ago winne. Duga, tauta lute geni jim pite, lute garo ngaude daba. Eri tema deo di du balari. A thing has a nicker shibi mele, tema igaro gamo yari. E lune, du le maro. Neme, lausing. A pa mi gaio. U lausing shan. Bamu piedali, de como. ထောင်းမလောက်ကြလေတုံးနေအလောက်ကင်ကရောလက်သမားပါနေရဲ့မြောက်ကြောင်းလဲရွှေဘုံရှိရဲ့ကတာမြုတ်အိမ်နာမှာတော့ကိုဘုံမထင်ရှားတဲ့အမတ်သားတုံးမှုရှားတယ်လူသိကြည့်ပြီးမှာတော့ကျွန်တော်နဲ့ကိုမြင့်စွေရှင်နေချမ်းတောင်းနေကြစင်မှာပဲကိုမြင့်စွေကျွန်တော်ကိုအိတ်တီကိုပို့ကြည့်ပေးဗျာဗျာကိုတောင်းဝေးပါလို့ပို့လေခမရယောက်မှာတုံးမှုလားမဟုတ်ပါဘူးလက်သမားလို့ခိုင်းမလို့ပါတေးဟုတ်လက်သမားတွေကတော်ရဲဗျာ
ကျွန်တော်လက်သမားရုံကိုသွားတော့တယောက်ကြီးကရောင်းနေပြီးတော့လူသစ်ဖြစ်လို့လူဟောင်းတွေကနေရာမပေးပါဘူးရွှေဘော်ထိုးဖို့တစ်ချောင်းတွေကိုစိုက်လိုက်ရှာပြီးစုပုံနေရှာတယ်အဲ့ဒီခေတ်ကထောင်ထဲမှာကျွန်းတွေကအလွန်ပေါ်ပါတယ်ကျွန်တော်ရောက်တာနဲ့ဦးလာစိန်ကိုခေါ်လိုက်ပြီးတော့ဦးလာစိန်ကျွန်တော်အတွက်လေးပင်နဲ့လည်းမကွဲလို့ရှိတဲ့ကျွန်းစပွဲတစ်ခုလုပ်ပေးပါအမိကတော့တောင်းပေးနော်ခင်ဗျ
ကိုမိုးကြီးကသူ့ကိုတိတိတောင်မပေးလိုက်ပါသူတယောက်တည်းလောက်ပါစေလူတော်ကျွန်တော်ဝယ်ပေးမယ်လေဟုတ်ကဲ့ဆရာအဲ့ဒီချိန်ကစပြီးတော့သူကတည်ရွေးတယ်ရွေးပေါ်ထိုးတယ်ကောင်းတဲ့ပုံကစနစ်ကြတယ်အပေါ်လိုလင်းလွင့်မရှိစေအောင်နောက်တနေ့နေ့လေကျွန်တော်ရောက်သွားတော့ဖရိန်နောက်ပြီးနေပြီအခင်းပြင်းတွေကိုတော့ရွေးပေါ်ထိုးနေတယ်ကျွန်တော်ကသူ့အတွက်စလိနဲ့မုတ်တွေပေးခဲ့ပါတယ်ညနေဆောင်ကိ
ခင်ဗျားရောကျွန်တော်မအားရလေ
တကြကြီးဥစဉ်တန်ကတော့တောင်ဝင်မှုဆိုတော့သွားကြမယ်မဟုတ်လားအိုးဗျာပြောစရာလိုသေးလို့လားပြောစရာပါစရာဆိုလို့ဒါပဲရှိတာသွားကြတာပေါ့မိုးတော့ချုံမထင်းနေစပိန်ကိုစီနဲ့သွားကြတာပေါ့ဗျာကဲဒါဆိုလို့ရှိရင်လည်းထောင်ပိတ်ပြရနဲ့ရှင်မိုးချုပ်ပြီးရုံးကြတာပေါ့သူတို့ကကြည်ကျွေးနေတော့အနားရပြတရားလောက်တော့ကျွန်တော်တို့ကအနောက်ကကြည်ပေါ်ကိုခေါ်ပြီးတော့ကြွေးရအောင်အလွန်ကောင်းတဲ့အစီအစဉ်ပေါ
ကျွန်တော်ကအကိုရရင်တော့ခေါင်းဆောင်ခံပြီးထောင်ပိုင်းကြီးကိုကျွန်တော်ပြောထားရတဲ့ငွေရှာရမယ်ခင်ဗျာကြံကလည်းကြည့်ပါဗျာတခြားရောဘာစိတ်ကူးရှိသေးလဲရှိသေးတယ်အခုထောင်အတွက်ဆက်ပြကိုဘယ်ကရရလဲစီးနေကဝေးရတာပေါ့ဗျာနောက်ဆိုကျွန်တော်ထောင်ထဲမှာချက်မယ်အချိန်ဒီကောင်းရင်ဆက်ပြမွေးပါထုတ်မယ်လေကိုစီကလာလာကြည့်လာလုံနီကနေတိလို့လားကုန်ကျန်းကရောဘယ်ကရရမှာလဲဆက်ပြချက်ဖို့စီကရည်ကြီး
ချောင်းမျိုးချောင်းသားမြေကမ်းမိမှာများကြီးတွေ့ရတယ်လေအဲ့ဒီတည့်ရဲ့အစီတွေကကုန်ကျမ်းမယ်ဗျအရှိဘက်ကတော့ရဲမှာလေတင်းစစ်ပြရှာရမယ်ကော့စတေးဆိုတာတော့ဒီမြို့မှာဝယ်လို့ရမလားမရရင်လေမန္တလေးကိုတင်မောက်ကြုံနဲ့မှာမယ်ဗျကျွန်တော်တို့ကျွန်တော်ဆက်လုပ်မယ်အင်းစိတ်သားမှာကျွန်တော်စစ်ပြချက်လုပ်ငန်းကိုကောင်းကောင်းလေ့လာထားတယ်အခုဟာကစီးပွားဖြစ်တော့မဟုတ်သေးဘူးလေချောင်းကဝယ်နိုင်ရ
ကျွန်တော်ရှိတာပဲရောင်းရတာပေါ့ခမားကြံကောင်းပါတယ်ကျွန်တော်လည်းတနိုင်သမျှကူညီမယ်ထောင်ပိုင်းကြီးကတော့အလွန်သဘောကျမှာပဲဗျို့ဒါပေါ့ဗျာလူလူအားတွေရှိနေရပဲလက်သမားပတောက်တစ်ခေါင်းနဲ့စိုက်ပျိုးရေးလေးနည်းနည်းလိုရုံနဲ့ပဲဖြစ်ပါမလဲကျွန်တော်ကအမှတ်လိုချင်လို့လုပ်တာမဟုတ်ပါဘူးတကယ်ကိုလိုအပ်နေလို့လုပ်တာဝန္ဒနာလည်းပါပါပါတယ် ကျွန်တော်တို့ထောင်ပိတ်ပြရနဲ့ရေမိုးချုပ်ဝေစားလဲပြီးစပိန်နေကိုကကန်းကငါကဦးနေအောင်တို့ဘုဒ္ဓရှိရာတစ်တောင်းရုံဘက်ကိုထွက်ခဲ့ပါတယ်လမ်းကကြောက်ခဲလဲကားသွားလာကအလွန်နေပြီးတော့စပိန်ဆိုင်ကနေတွန်းလဲရီတာဥတော်ဟိုသွားနေကြတယ်ကျွန်တော်တို့ဘုဒ္ဓရှိရောက်တော့လူနောက်ဆုံးနေပါပြီလာကြဗျို့ကိုသိန်းခွန်းနဲ့ကိုမြင့်ဆွေခမားတို့ကိုစောင့်နေရဒီမှာလူဆုံးနေပြီဦးနေအောင်ကကျွန်တော်တို့မသ
tahin, jitahin, say tahin, jenny, eh? Ha, unio, so lazy lavia. Come out, go and pitala. How day, go then we are. Janone, janoff, where pitaba. Commanding a jingles on me, eh? Josen win of pitale, parabobia. Sound is or sat out dinner, ni borrow. Walk out, bozo, maybe. Come out like cane, or no biama. Layama, what unio, eh? Janon long and lady, jimza de luba. Tane, uniango, guni dao me. Taunima, sepia tabo, the same thing with inibia. Now be this a pale lugene. We knew it were about clearly a wiltene. Gunibaumia. Oh, and I'll be barry. The Zindi regards and all the daughter naga when I thought me guy only jabili. Goes on minga, suka be labobia. This a piagaro, shiba ganga, she said to one got only machine. Mabiba me. Wabau garo, genomadi ubia. And I don't know down with her. Geno shabby me. Timubomaro shari, shari sue amali. I'll go barry pujoye. Lamet and even any amala, genoma like him by me. Shari ding it in, a pitching us every daughter abo. Erinaga, general Sada Biro, Yasin, I, Mimu make him a tongue or shopping abari, Jacquin Lemon, Malayan, Sabino, Dotting Yari. Let me down watching in Leone, Commusing, Sabino got Tajamaka Layari. Dugaro, Didakamu, Legionelli, Yaya, we Manessa Sota, be Tawiabiane. Manetta, we sing out, Tawaji Umali Lara down, Jabga, Jalome, Briboka, the city, Sabia Jelungene, Mimi Lungani Lupo de Miro, Tawajiga, when Nanta da Jamon in a Lupo. လူသမီးငွေထုတ်ပြီးပို့ခွင့်ပြုတယ်ဒီနေ့မနက်စာကိုတော့ထောင်ရိတ်ကရုံးကမှာပဲထမင်းချောင်းနဲ့ရင်းနှီးချမ်းနှုန်နဲ့ပြီးလိုက်ရတယ်ကျုပ်အလို့ရုံသွားတော့ကျုပ်မထားတဲ့ကျုံးစပွဲကပြီးနေပြီလက်ရနုနုပေါ်လင်းအောင်ပြောင်းပြောင်းနဲ့အတော့ကောင်းဆောင်မိုးကြီးတို့ကလည်းတယောက်ကြီးကိုဆရာတနေ့ကြပြီဖြစ်ပါတယ်ကဲမိုးကြီးတို့ဒီတစ်ခါတော့မင်းတို့လည်းဦးလောက်ဆင်ကိုကြီးကြပါအောင်ကလထိုင်ချော
ဒီကနေ့မနက်ပိုင်းလုပ်ငန်းများပြီးရတဲ့ကျုံနဲ့ကွန်မြူစီစပိန်ကိုစီနဲ့ကောင်းမွေးရုံကိုသွားကြတယ်။တလားစားဆန်နေစီပိုင်းကပီခွဲတဲ့အတွက်ဖြစ်တယ်။ကွန်မြူစီကလူတိကျုပ်ကိုတက်ဆိုင်ရာဝန်ထမ်းတွေနဲ့မိတ်ဆက်ပေးတယ်။
ကျွန်တော်တို့ကသတိရပြန်နေသက်ဆိုင်ရာဝန်ထမ်းတွေကိုထောင်လက်ဆောင်ပေးဖို့ဖြစ်တယ်။ဘာရမဟုတ်အမတ်တရားဖြစ်ဖို့အရေးကြီးရဲ့ကျုပ်တို့ပြန်လာတော့ရှိခါဌာနမှာနေလက်သာစားကြပြီးရဲ့နောက်တော့ကျုပ်လက်သမားရုံကိုသွားတယ်။ကျုပ်မှထားတဲ့ကလက်ထိုင်းတွေအတွက်မိုးကြီးလောက်ကလည်းအင်တာအားတိုင်ဝိုင်းကူညီပေးနေကြတယ်။ကျွန်တော်ဝယ်လာတဲ့စလင်းနဲ့မိုးတွေကိုဝယ်ပေးလိုက်ပြီးတော့မိုးကြီး
ကျွန်တော်သမီးမေဘာမှမခက်ဘူးလေကျွန်းသားစအလေးလွင်းနဲ့အစာလုံးလို့ရမယ်ကျိုးတက်ကတော့ဘန်ချီကျိုးကျွန်တော်ဝယ်ပေးမယ်လူရာကအစာလုံးလို့ဖို့ဖောက်ဆူးလို့ရတယ်တုံးများဖောက်ဆူးပဲလေအလေးကစုကရှေးရမယ်ဘင်းတစ်ဖက်စုကတိုးတယ်ဒီလိုပုံစံလက်ပုတ်စင်းနဲ့လုံးရင်ရပြီမကြရင်ကျိုးနဲ့လေးကစုလို့ရမယ်ဒီလိုပုံစံမျိုးစုကိုလေးကကျိုးနဲ့ပတ်ပြီးတော့ပြင်းများတစ်ဖက်ကလှည့်ရင်အပေါက်
အစာလုံးလေးတရားရှိလုံးရရင်ပရိကောင်းစီတွေအတွက်တော့အပေါက်ပါတဲ့အတောင်ကလေးလောက်ရအောင်မယ်အဲ့ဒီအတွက်လည်းလက်ပုတ်စုရှိရှိလိုရလေအဲ့ဒါအတွက်တော့ကျွန်တော်ရှာပေးမယ်မပူနဲ့ပြီးတော့အဲ့ဒီအစာလုံးလေးတွေပေါ်မှာကျုံးနဲ့ပုံမီထိုးရတယ်အပေါက်ကျဲအဲ့လိုတယ်ရှာပေးမယ်အဲ့ဒါလေပုံမီထိုးရင်အစာလုံးလေးတစ်ဖက်ထိုးပါကနေအပေါက်ရကလေးတိုင်းအနားသက်ပြီးတော့ထိုးရမယ်တစ်စင်မီးတစ်စင်တ
ပြီးတော့ဦးနေအောင်နဲ့ကိုစုံမင်းတို့စူးစမ်းပေးတဲ့ဒဇင်းစီတွေကိုရှင်ရင်းနဲ့ပေါင်းပြီးစီကြိတ်တယ်။လောစာပြေလို့အခက်ခဲတော့ရှိတယ်။ဒါပေမဲ့စမ်းသပ်ဖို့စီကိုတော့ရတယ်။ဂျပန်ကိုစုံမင်းမှာပေးတဲ့တိစက်ပြရတာကြောင့်တန့်စင်ရတယ်။ထောင်မှုကိုမြင်စွေကညွနဲ့တမဝါရမထာနာကကော့စတေးဆိုတာတောင်းပေးတာကြောင့်ကျွန်တော်ကိုယ်တိုင်ကြွချက်တယ်။အေးတဲ့ခါမှာတော့စက်ပြဖြစ်ပါပြီ။ဒါပ
ကျွန်တော်တို့ရဲ့လုပ်ငန်းကအမြင်ပါတယ်။ထောင်မိုက်ကြီးနဲ့ကွန်မြူနတီကချီချူကြတယ်။ထောင်နေသောဝေရှော့စပြတွေတော့အဆင်ပြေပြီ။အချိုးစားပြန်ရင်းဖို့တာလိုတော့တယ်။ထောင်ပတိလည်းထွက်လာပြီ။ဒါပေမဲ့အချိုးကင်မလို့သေးတယ်။ပေါ်လစ်ထထတင်ပြီးတော့နေလိုက်အောင်ပါလေ။ဆရာ၊ကျိုးပရီကိုဒီတိုင်းပေါ်လစ်တို့လိုမရအောင်စရာဘယ်လိုလုပ်ရမလဲ။အဲ့ဒါပညာပဲ။ မင်းတို့စီမှာရွှေပေါ်သွားစက်ကုန်ရှိလား။အပြားကတလက်မရဲ့လေးမုံတမုံလောက်ပဲရှိရမယ်။မရှိဘူးဆရာ။ရွှေပေါ်သွားအပြားကြီးတွေပဲရှိရဲ့။အေးအေးငါရှာပေးမယ်။ရရင်တော့ပြင်များလေးပေချောင်းလမ်းမှနှစ်ပြားပေါ်မှာညောင်းထိုးရမယ်။ညောင်းကတော့ဘယ်နှမျိုးမှမဟုတ်ဘူး။ရနိုင်နေများထိုးရမှာနော်။အဲ့ဒါရရင်ကျိုးထိုးပြီးတော့ပေါ်လစ်တုတ်ထားတဲ့ပရီတကုန်းကိုပြင်များတစ်ချက်ပေါ်တင်ပြီးတော့အပေါ်ကညောင်းထိ
ဟုတ်ကဲ့ပါဆရာကျွန်တော်သဘောပေါက်ပါပြီတပတ်ခန့်အကြာမှာတော့ကျွန်တော်ရှာဖွေပေးတဲ့ပစ္စည်းတွေနဲ့ထောင်ချိုးပရိတွေထွက်လာတယ်ပထမဆုံးထောင်မကြီးဦးမောင်နဲ့ကိုမြင့်စွေကိုလက်ဆောင်ပေးလိုက်တယ်အဲ့နောက်တော့ကိုဆောင်မင်းဦးနေအောင်နဲ့ကျော်စင်မင်းတို့ကိုလက်ဆောင်ပေးတယ်အဲ့နောက်ကျွန်တော်တို့နဲ့ဆက်ဆံရတဲ့ပြည်မဘော်ကိုရီအစိုးရဌာနဆိုင်ရာဝန်ထမ်းတွေကိုလက်ဆောင်ပေးတ
ကျွန်တော်တို့နေထိုင်တဲ့အနောက်ဘက်ကိုတင်လိုက်တယ်။ထောင်မွေးကွန်မြူနစ်နဲ့တိုင်ပြီးပြီးတော့ဦးနေအောင်တို့ဖွဲ့နဲ့ကုန်သင်းရေးမှဆရာတယောက်ရေစခန်းမှုနဲ့တက်မှာထောက်ပံ့ရေးဆရာကြီးတက်ချက်ကြီးသူကိုဖိတ်ကြားပြီးတော့ကျွန်တော်တို့ဘူးပေါ်မှာအရွယ်ပွဲနဲ့အခန်းနဲ့အစားအသောက်အတွက်တော့ထောင်နေရိတ်ခါဌာနကပစ္စည်းတွေဝယ်ပေးပြီးကြော်လောက်ခိုင်းရတယ်။ထောင်မှာကြီးဦးအောင်မောင်ကပရိ
Lucy, Majani Mari, do let them up where lay abo. Sigale, bien zita, Nasanga, I know, shop be milly. Kamiaga, do a janji edu way. Jobri, let Johnya bibi. Tossabiale, I mean, mola. Jobriga, Damadana, la Samabia. Sabiagaro, when a jabet the moba. Freewalka garo, when another dajamon we drop, abijabao. A doba webia, Jonodos camale, Saburi Kalataniga, Hana Sobianilo, a dewa will come you meet in Harry. A soya tana jansura, a simbira bo. So, where can I hang us on women, maybe? Tell him a being in a jarry mola. Shabab ya, a counts on lobby me. General to a little loss and us on lobby ya. They move the boat I know, and yachting with me.
Chenoru te do tana dwele nga song biu, cheno ain dwele tata mameli. Ude wii, chenoru tana dwele se zong no. Ho ba bi bia, mian zong ne gang song lo bi ba me. Chonde dwele siya unia wa guni ba uno. Sha ba re bia, cheno xiang tana gu ma ta ba me, kamia lu dlao xa ba si me. Go te wii, kamia ma ta re wadi ga, nan jing yabai ma shi e lu pika biore, ara tu jiem si ga zi ne toate ya ma, beni toa jam le. La me e dne wune ni toa jene bia, kamia ka a ba me la. จุบยอดท้ายหนูชาวบ้านเองนี่คุณเรนี่มันน่ะสุดๆตัวจ้าเราปะนี่เราเล่นเลยอากูบ้านเองตั้งยังจริงเหรอกากาเลยปีบ้านเองแล้วขี้มาเลยจุบ้านเองกว่ากากาไม่รู้บ้าอุบยาจะน้องกูเลยมามาวะสาบุตาผู้ลาไปรู้บ้านเองเจ้าจุบ้าเบียวสาบุตาผู้จะทำมาบุญเนี่ยจะน้องลงมาจ้างอยู่บ้านเองเสียอุตเวงวัดจีก้าบาลุผู้เลยบ้างท้ายกาจ้าละหมอบุษยาอี้ทำมาไม่บูเร่กูเต็งเวงอากาตายอดาน่าจ้าลูกเบ้ซ้อมยาซอยเนาะจะน้องรู้เรื่องลูกสาวจะชิลมาห
ဟုတ်ပါတယ်ဗျာငယ်ပေါင်းနေမှာနောက်ပြောင်နေရပါကျွန်တော်ကလည်းတန်းနိုင်စွာကူညီမှာပါတစည်းစီကျေးဇူးတင်ပါရဲ့ကဲအခုတရားလာတဲ့သူအားလုံးပဲပြောမနေ့ကဆင်းနေနေ့လက်စားကိုကျွန်တော်တို့အိမ်ရွှေဘုံရှင်ရက်ကဥက္ကင်ဟုတ်ဒေါ်ကြည်ကြီးတို့အိမ်ကို ကြွားကြပါခင်ဗျာဟမ်ဘာပဲလဲဖိုးကြော်ရဖိုးကြော်မမမိအိနဲ့ဆရာဦးနေအောင်တို့ဆစ်ဆောင်မင်္ဂလာပွဲပြုအဲ့ဒါဆိုဆရာဦးနေအောင်ညစာဝင်လဲပါရမှာပေါ့နော် ထုံးစံအတိုင်းပေါ့ဗျာကျွန်တော်ညီမလုပ်ပါပါအလုံးကြောင်းခဲ့ကြပါနော်အကားဆုံးအစီအစဉ်မှာဦးနေအောင်ရဲ့အဲ့ဒီညကကျွန်တော်တို့အတော်ပြောကြတယ်စားကြတောက်ကြတာကညစင်တိုင်းထိုးကနီးမှပြီးလို့မိစံမပိတ်ခင်အမြဲပြန်ကြတယ်ကျွန်တော်ရဲ့လုပ်ငန်းနဲ့အောင်မြင်လို့ဝမ်းသာမိတယ်နောက်တစ်နေ့မနေ့ထောင်ဝင့်ပြရနဲ့ကျွန်တော်လက်သမားရုံသွားပြီးဦးလောက်စိန်နဲ့မိုးကြီးတို့အဖွဲ့ကိုစားစရာမုံများ
ကိုမဲစီယာအဲ့ဒီကိစ္စလေးတော့ပတ်မိုးကူညီပါဆရာ။ဟုတ်ပါရဲ့ကျွန်တော်ကကိုမစားဆက်လိမ့်မတော့တော့မင်းနေရဲ့ဗျာ။လုတ်ပြီးပါမယ်။ဒါပေမဲ့စီးနဲ့ကန်းနဲ့တော့လုတ်ကြပါ။အဆောင်ညစ်ပေကိုမှဆူလို့ပါ။ကွန်ဒရီပုံနဲ့အမိုက်ပုံးလဲထားပေါ့။ဟုတ်ကဲ့ပါဆရာကျွန်တော်တို့စီးကန်းနဲ့စားပါမယ်။ဦးလောက်စင်ကိုစားဖို့ပါလို့တို့တို့မြ။ဆရာကွန်ကွန်ဒီထုံးမြန်မာဆွေရဲ့
Tarao, Peching and a Queen of Maja de Eli, Peching a qua Queen at the Bonsane, Wajima, Sabu Sala Pico Jara, Sibin Soro and Erom Shivauli, Tansu Yagara, Piatide, Coni Dreddo, Yalo being a Caldriga, Coni Time, Tonga of Yana Shi, Dore Ma Tonga Yaino, Tuja Emo Lobby, Ginepio in a Tonga Bari, Tonga Miaino, Tam Yang Nidega, Kiguniga, Mipo B, Tuchi, Emo Tong, Ginepio Matomjita, Ato Dokayo Jali. See a cigarro, Johanni Nama Pautelu Shire, Gonsa Salito de Jinga, Jumshiba, Bia, Joga da Jana Naba, Camarulu, Tonga Caniari, Dri Tocaro, Pibosia, Atavizia, Tavishilu, Genoa Bibame. See a pura hobare, Geno Lejo Mure, Geno Yaute, Doga, Doguyeta, Mamashilu, Atavi, so we Mialu Kauti, Waya Uresiae, Gunama Cinema Bogam Lebau, Gomasaya, Salimataya, Matina Mime, a gent of Dari, Siae, Tommy Tadama, Bobula Swan di Bari, Siae. Ebia, Genoga, Selim without a comasada door, good himsata good piani, eh? A soga, bio bobia, Geno will be marble. Chamarebia, Kuro, Genorule, Dokana Shini Babi. Gay, also Genovia me, Gomusica, Ludan Laome, Nilema, Gosata Biono, Geno will be a book and Emily. Jesuvesia, Tamajiga, Gosana Majido, Genor Gungani, a tabby. A coole, longa quimada, Saba, Isano Jumatoneno. Geno Pima, Tamu Musin, a dubio, Ludan Yabiani. လူကြမ်းများသာလူရာကြောင့်ကျမ်းမာရေးကောင်းမွန်တဲ့ယောက်ျားတိုင်းတုံးလို့ရပါတယ်။လွှာတိုက်တာကောပတ်စားတာတက်တဲ့တဲ့ကိစ္စတွေနဲ့တန်ရှင်းရေးတာလူရတာကြောင့်အဆင်ပြေတယ်။ကုန်းထုံးဆေးဝယ်ခိုင်းပြီးတော့လူတင်900ကိုလည်းလက်သမိုင်းရုံပို့လိုက်တယ်။တစ်ဆက်တည်းထောင်မိုင်းကြီးကိုခွင့်တောင်းပြီးလက်သမိုင်းရုံနီးမှာရှိတယ်။ရခင်တို့ကတစ်တူတစ်စားထားတဲ့ကိုရောင်ကိုရှင်းလိုက်ရတယ်။ပြီးတော့တစ်သားနဲ
ဟုတ်ပါရဲ့ဗျာမနေ့ပြန်ဝက်တွေရောက်မှာပေါ့အရေးပေါ်စစ်စစ်နေရတာခဏလေးစားပြီးပြီပြီပြီကျွန်တော်ထောင်ချိုးပီးတိတချို့ကိုယူခဲ့ပြီးတော့
ကိုမြင့်စွင်တဲ့အတူထောင်ဘူးဝကိုထွက်ခဲ့ကြတယ်။ထောင်မှန်ကြီးကိုအကျိုးကြောင့်ပြောပြပြီးခက်ခဲကစပိန်ကိုစီဆွဲကရွှေဘုံရှိရက်ကကျောက်စင်ဝင်းတို့အိမ်ကိုထွက်ခဲ့ကြပါတယ်။အိမ်မှာနေလေစနေနိုင်ကြော်ပြီးဖြစ်လို့လူကားတော့စုံနေပြီစဉ်ဆက်ကြောင်းလက်ချင်းခန်းနာပြင်းပြပြီးဖြစ်လို့နေလေစားတော့ကျင်းနေပါပြီ။လာပြောကိုတိန်ဝင်းနဲ့ကိုမြင့်စွင်နောက်ကြလာကြည်လာဗျာ။ဖိုးကျော်ကြီ
ကျွန်တော်တို့ဝက်ဝဲထွက်မှာမို့ပြန်လာမလို့လို့မရဘူးလေခိုင်ငယ်ရင်တော့ရတာပေါ့ဗျာထားပေမဲ့စိတ်တိုင်းမကြလို့ပြန်မြင်ရခက်မယ်အကာရန်နေအဆောက်အုံနေအစာခွက်ရှိခွက်လွယ်လေးပြအဲ့ဒီချိန်မှာပဲဦးနေအောင်ထွက်လာပြီးတော့လာပြိုးကိုသိဝင်းတို့ဒီမှာအစင်းနဲ့ပြင်ဆင်ထားတယ်တင်းတဲ့ဖိတ်ထားမလို့လူနေပါတယ်တခါတော့ဝင်စားပါကျော်စိန်ဝင်းတို့အင်ကြီးကနှစ်ထပ်အင်ကြီးဖြစ်ပြီးအပေါ်
တယ်။ ဈာတာ ပြီးတော့ အချို့ ဝိုင်း မှာ ကျော်စိန် ဝင်းက ကျွန်တော်တို့နဲ့ သူမိပါရီ အမအိမ်နဲ့ မိတ်ဆက်ပေးတယ်။ ပပ ဒါ ကျွန်တော် တက္ကသိုလ်တုန်းက တငယ်ချင်းလေး ထောင်မှု ဦးသိန်း ဝင်း ဒေစီယာက တော့ ထောင်မှု အမြင့်ဆွေ ကိုသိန်း ဝင်း ဒါ ကျွန်တော် ဖေ ဦးခင်အောင် နဲ့ အမေ တော်ကြီးကြီး ဒါ က အမကြီး မိမိအေး ဒီနေ့ ဦးနေအောင် နဲ့ ဆက်တဲ့ အမကြီး ပါ တွေ့ရတာ ဝမ်းသာ ပါတယ် အကဲ ကျွန်တော်တို့ ကိုလည်း ကျော်စိန် ဝင်း လို့ သားလို့ သဘော ထား ပါ အေးကွယ် အလုံး ဝမ်းသာ ပါတယ် ထောင်မှု နံမည် ကတော့ ရင်း နေပြီ သားပါ သား က မကြာခဏ ပြော နေရ လी ထောင်မှုရဲ့ ထောင်မရီက လည်း နာမည် ကြီး ပေးတာ ကို အော် ဟုတ် ပါရဲ့ ဗျာ ဒီမှာ အန်ကယ် နဲ့ အန်ဒီ အတွက် တကုံး စီ အမကြီး ဒေါ်မင်းမြင့် ရဲ့ အတွက် လည်း တကုံး မှာ လိုရဲ့ လို့ ရှိရင် ကျွန်တော် ထပ် ပေးပါမယ် ကျေးဇူး တင် ပါတယ် သားရေ ဒီမှာ မင်းမတွေ ညီမတွေ က လည်း ထောင်မရီ ကို လိုချင် နေ ကြတာ ကွ အမေတို့ တိုင် သားလို က ဘာသာ ရေး လုပ် တယ် လी ညောင်ကြီး ဖုန်ကြီး ကျောင်း နဲ့ နေ တော့ မိသားစု တစု လုံး ဥပုံ နေ တိုင်း ဥပုံ ဆောင် ကြတယ် မင်းငယ်ချင်း ကျော်စိန် ဝင်း တော့ မပါ ဘူး ကွ ကျွန်တော် သိ ပါတယ် မေ ကျော်စိန် ဝင်းက community လို့ social လေး လို့ ဖဲသမားလို့ နဲ့ ဆရာကြီး လို့ နေရလေ ကျောင်းတော့ က လည်း ဒီ တိုင်း မှာ ပဲ အေးကွ မင်းငယ်ချင်း အကြောင်း မင်း သိ မှာ ပေါ့ အခု လည်း ဦးနေအောင် က တေတော်ထဏာ မှာ ဝင် လို့ ပြ ောနေ ညာ စည်ရင် မလို့ ချင် မှု တယ် အရာရှိ က တော့ ချက်ချင်း ပေး ရ မလဲ သားရေ တစင် မိ မှာ တစင် တက် ရ မှာ ပေါ့ ဟာ မမား က လည်း အခု လည်း တကား မောင်း ညာ စည်ရင် လာ စား လဲ တာ ပါ ရေ ဗျာ မဟုတ် သေး ဘူး သားရေ အစိုးရ လောက် က ခုံ ရှိ တာ ပေါ့ ဒီ မျိုး မှာ တတိ တွေ ပေါ် လွန် လို့ အစိုးရ ဝန် ထမ်း သာ ရှာ တာ အရာရှိဆိုရင် လက်ချိုးတော် တွက်လို့ရတယ် ကွ ဟုတ်တယ် သားရေ ပပက မင်းကမောင်း နေရာ ကို မကြည့်ရ ဘူး မင်းငယ်ချင်း ထောင်မှု တွေ လို့ ပဲ ယူနီဖောင်း ဝေး ပြီး ကြော့ကြော့ လေး နေရာ ကို မြင်ချင် တာ လी တတော် ဝင် တော့ လဲ အဖေ တို့ လို့ နဲ့ ဆက် နွယ် နေ လို့ အဆင် ပြေ တာ ပါပဲ ဟုတ် ပါတယ် ကျော်စိန် ဝင်း ရာ ငါ လဲ စီးက ဆောင်ရွက် ပြီး ရာဟု တက်လာ တာ ပါ မင်း လဲ ပွဲ ရ ပြီ သား ပဲ တချင် ချင်း အရာရှိ ဖြစ် ရ မှာ ပေါ့ နောက် ပြီး တော့ ငေါင်း နဲ့ တွဲ ပြီး တော့ ဒီ မြို့ မှာ ပဲ လို့ ရ မှာ မင်း လဲ တော် လိုက် ဝါသနာ ပါ တော့ အဆင် ပြေ မှာ ပါ ကွာ နောက် ပြီး မင်း ရောက်ပါ ဦး နေအောင် က ဒီ မြို့ မှာ အကြီးဆုံး ဆိုတော့ ရာဟု တက် မြတ် မှာ ပါ ကျော်စိန်ဝင်း မျက်နှာ ရှုံ့မဲ့ တောင်း ဝင်မယ်လေ ကျွန်တော်တို့ အားလုံး ပြုံး မိကြတယ် ဦးနေအောင် ကတောဦးကြီး ကျော်စိန်ဝင်း ရဲ့ ရောက်ဖာ အသည့် ဆက်ဆက် ဖြစ် လေ ပါတယ် ကဲ ဒါဆို လုံမယ် ဗျာ အဆင်ပြေရင် တော့ ချက်ချင်း ထွက် မှာ နော် အစိုးရ လုံ ဆိုတာ က ချက်ချင်း ထွက် လို့ တော့ ဘယ် ရ မလဲ ငါ ညီ ရာ အခု လဲ မင်း ငေါင်း နဲ့ တွဲ ပြီး နေလက် နေရ ပဲ ဟာ အဆင်မပြေ စရာ မရှိ ပါဘူး ကဲ ဗျာ ဒါဆို ဘယ် နေ့ လောက် ဆောင်ရ မှာ လဲ နေပါဦး ငါ ညီ ရဲ့ မင်း စိတ် က မြန် လှ ကြည် လား အစိုးရ လုံ ဆိုတာ ချက်ချင်း ဝင် လို့ လည်း မ ရ ဘူး ချက်ချင်း လက် ထွက် လို့ မ ရ ဘူး မင်း ကို အေး ရ ဆို ရင် နဲ့ အောင်း လက် မဲ့ ထောက် ခံ စား ဓမ္မ တမုံ ပေး ငါတနင်္လာနေ့ လူကြုံ နဲ့ ရုံးချုပ် ကို ပို့လိုက် မယ်လေ တလာ အတွင်း ရ စီ ရ မယ် ကွာ ကောင်း ပါတယ် နေရာ တကာ ကို ဆက် ဆက် စု လုတ်တက် ကိုင်း တက်တဲ့ ကျော်စိန် ဝင်း တွေ့တော့ အဆင် ပြေ လောက် ပါတယ် ဟေး လူ မျှောက် ပေး မနေ နဲ့ ကျုပ် က လွတ် ချင် တာ မဟုတ် ဘူး အခြေအနေ ရ တာ လို့ ရ တာ ကဲ အားလုံး ပြန် မအောင် မယ် ကျွန်တော်တို့ အလုပ် ပြန် ဝင် ရ အောင် မှာ မဟုတ် ပါ ဖိုး ကျော် မနေ့ ပြန် ဝဲဝဲ သွား ဖို့ ဘယ် ချိန် လာ ရ မှာ လဲ ခင်ဗျား တို့ မလာ ပါ နဲ့ ကျွန်တော် ပဲ ကားကြီး မောင်မီ ထောင်း လာ ခေါ် မယ် လေ ဝဖမ်း မဲ့ သူတွေ နဲ့ ကျိုး တွေ ပါ ရတာ အစင်း သင်း လောက် ထား မနေ့ 8 နာရီ လောက် သွား ကြ တာ ပေါ့ အေး ကောင်း ပါ ပြီ ဆရာ ရေ ကျွန်တော်တို့ အသင်း ဆောင် နေ ပါ မယ် တခြား ရော ဘာ လို့ သေးလဲ ဘာ မလို့ ပါဘူး စောက် ဖို့ တောက် ဖို့ ပဲ ရေးကြည့် ပါ ရေ ဦးသိန်း ဝင်း နဲ့ ဦးမြင့် ဆွေ ညနေ 6 နာရီ ရောက် ကျွန်တော်တို့ ဖိုတဲ့ ကို လာဖို့ မမေ့ နဲ့ နော် စိတ် ချ ပါ ဗျာ ဆက်ဆက် လာ ခဲ့ ပါ မယ် ကျုပ်တို့ ထောင် ပြန် ရောက် တော့ ဝမွေး မြီ ဖို့ အတွက် ရေး ရ ရှိ ဖို့ နဲ့ အငြိ ကျေး ဆုံး ပြ ဖို့ ကံ နေ တူ ရ ပြန် နေ ဝမွေး မြီ ဖို့ အတွက် ကို မြင့် ဆွေ က အလို့ သမား 10 ယောက် ချ ပေး လို့ သာ တော် သေး တယ် ညနေ 6 ထောင် ပိတ် ပြီး တော့ ကျုပ်တို့ အနောက် ကက် ကြီး ပြန် ပြီး ရေးချိုး ကြ တယ် ဒီကနေ့ အတော် ပင် မဲ နေ ရေချိုး လိုက် မှ လမ်း သွား တယ် မနေ့ ပြန် လဲ ဝက် ဝက် ထွက် ရ အောင် မှ ဖြစ် လို့ ပင် မဲ အောင် မှ ဖြစ် တယ် ညနေ 6 နာရီ ထိုး ကနေ မှ ကျွန်တော် နဲ့ ကို မြင့် ဆွေ စပိန် ကိုစီ နဲ့ တတော် ရောက် မှ ရှိ တဲ့ ဦးနေအောင် ရဲ့ ဘုဒဲ ကို ထွက် ခဲ့ ကြ တယ် လူက တော့ အတော် ဆုံး နေ ပါ ပြီ လာ ကြ ပြော ကို သိန်း ဝင်း တို့ ဒီ မှ အစင် သိမ့် မယ် ဦးနေအောင် ကျော်စိန် ဝင်း တယောက် ကော မ မြင် ပါ လား ခမ ्या တင် ငယ် ချင်း မနေ့ ပြန် ဝက် ဝက် ထွက် ဖို့ အတွက် တဲ့ ကား ပြင် နေ လေး ရဲ့ လာ ပါ လိမ့် မယ် စာရင် တောင် ရင် နဲ့ စောင့် ကြ တာ ပေါ့ လာ ပါ ဗျာ ဖိုး ကျော် က အလုပ် တစ် ခု လုပ် မယ် ဆို ရင် တော့ ခြေ ဆုံး ကောင်း ဆုံး အကူ ရ တယ် ဗျာ နေရာ တကာ လေး နှက်ဆက် တယ် စိတ်တင်လာ လဲ ပါ ရဲ့ လी မပြောတတ်တာတခုပဲဆိုတယ်ငယ်ပေါင်းနေပဲဗျာတရားသဘောတရားသိပါတယ်
ဖိုးကျော်ကအပြောဆိုပေမဲ့စိတ်ကောင်းရှိရဲ့အဲ့ဒီချိန်မှာပဲကျော်စင်ဝင်းရှောက်လာပြီးတော့ဟဲ့လူတွေကျောက်ကြဘာမကောင်းပြောနေကြလဲတစုံတစကြားလိုက်တယ်နော်အေးဟုတ်တယ်နေအကြောင်းမကောင်းပြောနေရလေတေခဲအောင်မဲ့တိလားကိုသိဝင်ခမရတော်တို့ကပေးတယ်သူဗျာကျောက်ပြင်တစ်တင်တွေကပက်လက်ကြီးကိုလေဝကက်ခင်းဝကက်ကာဝေးလှုပ်လိုက်ရတာတညက်နေလုံးပဲပြောကားကဘယ်လောက်ပေးမှာလဲဩဒါကတော့တောင်းတလို့ပေါ်တင်
ထရီအတော်ညစ်ပတ်တယ်လို့ဒါကြောင့်ထောင်ကလူရင်းနဲ့မပေါင်းကျင်တာစကားအသေးစံဆိုရင်လည်းခင်ဗျားတို့ထောင်ကထွက်တာကြီးပဲအကြံမဲ့ဖို့တန်တီးတဲ့လက်ကောက်တယ်လीဟာတငယ်ချင်းကအဲ့ဒါရှင်နေကလာတဲ့စကားအစ်မန်တွေကထောင်သားတွေကအားရှိတိုင်းစကားအသေးစံတွေကိုကြိတ်ကြံပြီးတော့ဘဝစကံလုံးအသေးစံတွေဖော်ထုတ်ဖန်တီးပေးရလीထောင်စကံလုံးအသေးတွေကြားရရင်အကျိုးနဲ့ဆက်သွားတဲ့မဟုတ်လားဟုတ်ကဲ့ပါထ
ဟုတ်တာပဲကိုသိင်ဝင်ရကျွန်တော်တို့ထောင်မှန်ကြီးကိုလည်းပြောလာခဲ့တာပဲနောက်ပြီးဒီနေ့ညကခမရတို့ကျွန်တော်ဘာတောင်မှမရှိဘူးလေလုံချုံကြီးလေးကောင်းပါတယ်အနောက်ကကြီးပေါ်ပြန်ရုံမရှိတာမနေ့ဆိုဆိုထားပြန်ကြတာပေါ့ ဒီမှာလဲစကားပြောကောင်းလို့ရှိသေးရလေတော်ကြထောင်မှုရဲ့အရက်မှုပြီးတော့စပိန်မှောက်တယ်ဆိုရင်လူကြမကောင်းပါဘူးဗျာကျွန်တော်သိလိုက်ပါပြီကိုမြင့်စီတရားအရက်သားလို့မဟုတ်သေးပါဘူးသူကကတမျိုးသားပြီပြီအရက်ကိုအလွန်ကိုတောင်းနိုင်သူဖြစ်ပါတယ်ဟုတ်သားပဲဦးသိန်းဝင်ကတခါတလေလေးလိုလို့လက်စကားပြောရတာအလွန်ရသာရှိတယ်နေကြပါဦးဗျပြောပြောဆိုဆိုဦးနေအောင်ကအရက်ပလင်းနေထုတ်လာပြန်နေကိုသိန်းဝင်ခမရပြန်ချင်ရ
ကျော်စင်ဝင်းတို့ခမရတို့ပြန်ကျင်သေးရင်ကျွန်တော်တို့ကတခါပြန်လိုက်ပုံမယ်လေဟာကျော်စင်ဝင်းတို့မူးနေပြီဟေးစကားပြောရအောင်မှာပတ်ချာရန်နေပြီကဲကိုသိန်းဝင်းတို့ပြန်ကြမလားကျော်စင်ဝင်းရဲ့အကြံဉာဏ်တိုင်းတ냐လုံးလမ်းလျှောက်ကြတာပေါ့လေကျုပ်ကတမင်ပြောတာပါဗျာကိုသိန်းဝင်းတို့ဒီမှာအဲ့အောင်လို့ပါကျော်လဲမပြောင်ဘူးဒီမှာပဲအိမ်မှာကဲဒါဆိုလဲဒီမှာပဲအားလုံးအိတ်ကြပါဗျာပြောပါပေါ
ဒီနေ့ကျွန်တော်တို့ရဲ့အချိန်ကြပါပြီ။တာဝန်မှုနဲ့ဆိုင်နေလေကိုစောင့်မိပါမယ်ပြဿနာမရှိပါဘူး။အေးပြအားဆိုရင်လိုက်ရတာပေါ့။တာဝန်ပြတာကြတော့ဘုဒ္ဓရာကြတာပေါ့။ဒါနဲ့ဦးနေအောင်တို့တတော်ထဏလုပ်ငန်းစဉ်လေးလည်းပြောပြပါဦးဗျာ။အေးပြကျွန်တော်ကလည်းအခုလိုစာရင်းတောင်ပြောပြချင်တာဘုဒ္ဓရာဖလှယ်ရတာပေါ့ဗျာ။ကျွန်တော်တို့အလုပ်ကမွေးရသည်မှာအလုံးလုံးများတာဗျာ။ကျွန်တော်အချို့
ကျွန်တော်တို့ရဲ့တစ္ဆေစကန်းကြီးပေါ့ဗျာ။၆ကြီးဝါထိမှာစတီးဝါရာကျုံနဲ့တလုံးတွေကိုတီးတွဲချိတ်ဆွဲပြီးတော့အထက်ကမျောလာတဲ့တွေကိုဖမ်းနေတပန်းဘုံနဲ့တိရောက်ထားလေ။ တောက်ကြချောင်းရင်နဲ့မျောလာတဲ့ကျုပ်တလုံးတွေကိုရှားနိုင်တယ်လို့ဖမ်းဆဲစုဆောင်နေနေရပေါ့။တလုံးတွေနဲ့အတူနန်းကျင်ချောင်းနဲ့ချောင်းကြီးချောင်းတို့တင်မှာတစ်ပင်တိုက်ခိုင်းနေလဲမျောပါလာတတ်တယ်လေ။ဖုံးတန်းကိုပိတ်ဆို့ကုန်တာပေါ့ဗျာ။အဲ့ဒါကိုတော့ဒိုက်စုဘုံလို့ခေါ်တယ်။အဲ့ဒါကိုဆင်အားလူအားနဲ့ရေသွားလဲမပိတ်ဆို့အောင်လို့ဖျင်းရှင်းရတယ်လေ။အလုံးအနေအများတွေပဲဗျ။မူကောင်းပြ
Tayame. No, Yiji, a loop of ya. Tripon Pitoino, disabled alone cut or abo. Lancy body, Percy Otomobi, Sine Kama. John Towne, the door to Winega, Shamine, Yabime Bow and Aluli. Mummy Kanga, Otobi, the Tolo Kayare. A shinga, a shikata, the Tolo Yidida Maga, Shirley Papa Yidida Bow and Bio. Shamine, Yabai, Mumigo, Lebiare. In Towne, Jot on to Winega, Jonet the Marie, Toby a Camaro. Not on it, the Pumido, not out to wine, Hinta to wine. Nam come to wine, Nigo, Yashi Tobio. Neta Wukango, not out to wine the Doma, Chisakeli. Not on Doga, name it the pillow, Jonet the Mabore. Dog on it, the Quabe Mimu Bore. Taja, go the window, Melabu Corabo. Padogani Bolivia, the Quagayo, Pamurile. Dresa Nigaro, Biansawon, the Mediane, Doe Borelli. Divin Sammy Bolo, Miakaro, da Abora. Nakaro, da Mumune, she doja, Nangana, Alchin, Shangi, Gushi, Evia.
ဒီခွာကတော့ဖေအောင်မမျိုးမျိုးရှင်သနာရှိခွက်မိုးလုံးမိုင်းစားကလေးတစ်ခွက်ရွှေဒူငွေဒူတော့စုံနေဗျာဒါတော့မှကျွန်တော်တည်တလောက်ပြောတာကျွန်တော်နာမည်မသိတဲ့တစ်ခွက်တွေများကြီးရှိရယ်ကျွန်တော်ကတော့တစ်ခွက်ပိုင်းကိုအလုံးစိတ်ဝင်စားတယ်ဗျာဒါကြောင့်ခင်ဗျားတို့ခေါ်တာပါစောင်းနှင်းကာလအခုလိုအချိန်မျိုးမှာတိတ်မမျောနိုင်တော့ကျွန်တော်တို့ကတောင်းအလုံးပေါ့ပါတယ်တတော်လုံးငယ်စစ်စစ်လာလောက်ပဲ
ထောင်ဝင်းဘုတ်တောင်ဝန်ကရှိသေးလို့မနက်9နာရီခန့်မှာပဲအဲ့ဒီညကအိတ်လိုက်ကြတယ်။ထောင်ဝင်းဘုတ်တောင်ဝန်ကရှိသေးလို့မနက်9နာရီခန့်မှာပဲအိယာထားကြပြီးတော့စမင်းကိုစီနဲ့ထောင်ဝင်းပြရပြန်နေထောင်ဝင်းပြရနဲ့ဝတ်ထားမဲ့ချန်ကိုစစ်စစ်လွယ်တာတွေမှာကြပြီးအပြင်ဘုတ်ကျင်းသား900ကိုရွေးချယ်ခေါ်ယူပြီးတော့ကျိုးတွေပါအစင်းနဲ့ရှာဖွေထားရတယ်။မနက်စာထမင်းကြောင်နဲ့ရင်းနေချန်စားတော
Jalo, when we were long ago, the night of my mumujari, Jaji Pilo, Timmy's Annie Shire, Gata Mune, Sangamai Jogana, Wimmy Mele, Lantana Jow, Gago, the night of Mamiari, Manesh and I can at Twella Jaya, Manesh and I took an ima shouted, Gojo say we at the Timmy's Ima, Sosane Camaro, Shalega, the G Uso Jose, Sodo Nitine, and Gigo Nyamjari, Jodo Jabaro, Gima Lare, Pinapamo, and G and Opama, what's any good to Yari? Lujitu Twella, Vio. ပါကိစ္စလဲမာရင်တို့ကျွန်တော်တို့ဝပဝယ်ခြင်းလို့ပါဘယ်နှကောင်လိုခြင်းလို့လဲအကောင့်20လောက်လိုခြင်းပါတယ်ခင်ဗျာရှာမေတကောင်ကိုတရားကြက်ပေးရမယ်ဘယ်နှလားသားရှိပြီလဲခင်ဗျာနှစ်လားခွဲသားနှုတ်ပြဆရွေးပေးရမယ်လေအဲ့လိုနဲ့ကျုပ်တို့ချမ်းနောက်ဘက်သွားပြီးကြည်ကြတော့မြန်မာဝယ်မဲတွေဖြစ်ပေမဲ့လေအကောင့်တော်ထွားတယ်နှုတ်ခွဲဖြစ်လို့ဝမကြီးကိုချမ်းခံထားတော့ဝမကြီးကလည်းအတော်ကောင်းကြီး
Jiga. Timasiali. Ten air wang agang will let you daba. Then also shall be me. The gang will shed the gen no my people. Hokay the jee. Joga, Lia, the Taman baby dog, wang agang will Taman July day. Wapa Kaliga, Jena, Jojizia, Mulubau. Gawa go to Gautin pudding, be dog. Gano can go wagat in a petalian that pity. Jodro Puega, Nancy, you are date to me, Sima Kita Naza, be dog. Nilisa Sajawari. Jono don't age ye betty, when any got to me, Sima Gazi ye be. Nilisa Sani Jazimabe. Wayana inga uso jose lai lai. The jee joba to me sabila. Masaya di wu, jole sami. Sia little go, ishi pide joga, ewumaji lai muli. Jo alo dre to me jibiazi. Tima jebedi le bari, ta jano dawama. The jilet donsama, jano gudu yubiazi. Mopu sia li. A jangwe lo da mabi me, sia little ga ederi ba. Joga, do you got the jile pide? Jebedi bari, suro, joma dawi bushi dabili. So, wait to be as a male, a cinema pidido, locum lo mibu. Now be did me saiga, told me signy, see a little wishing siam lubao. Shallum yuri, the bogaunago, so did they. Throga, tasso dama, jide. Arajale, one way singa, toga simsikerawa. Throga le, daya dance api, put only mishibao. Shikurama, said not lay out to me la juni be pitelli. See a little. Now le, toingo la leba. Don't like to me, sano. What would you know? Not a la guela malaba. Tene, what's a conga, di la coma da jamali? Hokay the tea. Jesu de mare. Genoga, tamu de win, look away. Catatangaba. Diga, Garcia caro, geno dingage, jossing wima. Genone, jango dagduma, do the cage in a bounty ball. A cool catayama, piazzali. Wanda the bia. Jane, see a little gar, wago bay drum with jamali. So, gunizia shin, a pure ball. Catatanema, double yamong with dress, Sam Wimawa party. ထောင်းနေမှာကထမင်းကြိုင်ဟင်ကျဲပေါ်တယ်လीကောင်းပေါ်ထမင်းစားတဲ့ဝက်ကအတက်မြင်နေလေးကျင်လေးစီတယ်ထမင်းကိုအချင်းမပေါအောင်သူ့မနေအောင်တော့ဂယူဆိုင်လीဝဲဝဲကြရောကဖြစ်မှာဆိုလို့ပါမနေ့တိုင်းရေချိုးပေးနိုင်တော့ကောင်းနေနေ့လယ်မှာအစာစိမ့်ကျွေးကစင်းရပြီလားရွက်တီပေါ့တောက်ရွက်ကိုလည်းတက်မှာစီမစင်ဆိုရင်တော့ချက်ချင်းသိမ်းခိုင်းတော့ကျင်းတူပြီးထဲတာတပတ်လောက်ကြာရင်မျောစာဖြစ်ရောစောင်းတင်
ကျွန်တော်နာမည်ကိုပြောလိုက်ပေါ့တာဝန်ကျောင်းဝင်တွေကခေါ်ပေးပါလိမ့်မယ်အခုဝက်တည်းအောင်မြင်ရင်လည်းပါတီစီထက်လာဝဲဦးမှာပါခင်ဗျာလာခဲ့ပါဆရာလေးကျုပ်အစီအမံလုပ်ပေးမယ်နောက်တစ်ခါလာရင်ညလေးလာခဲ့နော်ကျုပ်ကောင်းကောင်းသိစုမယ်ကောင်းပါပြီပါတီကျေးဇူးတင်ပါတယ်ကျွန်တော်တို့ပြန်မအောင်မယ်နော်ပါတီနဲ့လာခဲ့ပါကျွန်တော်တို့မျှော်နေပါမယ်
ဟုတ်ကဲ့ပါတကြီးခွင့်ပြုပါဦးအေးအေးလာခဲ့ကြတော့အဲ့ဒီလိုနဲ့ကျုပ်တို့ထွက်ခဲ့ကြတော့ကျော်စင်ဝင်းကကိုသိန်းဝင်းခမရရောက်ခမကြီးကတဲတဘောကောင်းပါလားသူသမီးလည်းချောရည်နော်မင်းကတော့ထမင်းရှင်ကိုကျေးဇူးကမ်းနေပြန်ပြီမင်းမဲရောက်ခမတော်လိုက်တော့ဟေးအဟုတ်ပြောရလားကျုပ်ကတော့ဒီဘက်ကြုံနိုင်ဝင်းမှာတကြီးသမက်ဖြစ်ရနေလာဗျာ ကျုပ်တို့ထောင်ပြန်ရောက်တော့ညနေ3နာရီခန့်ရှိပြီဝတ်တီကိုထောင်ထဲသွင်းပြီးတော့အနားပေးပြီးအစာကျေးရတယ်ဝတ်ချံအတွင်းကျုပ်မှာခဲ့တဲ့အတိုင်းရေးပြအောင်ဆေးပြီးထုံးမုံနေဖြူထားတယ်ကာကွယ်ဆေးနဲ့ကုသဆေးတွေကရန်ကုန်ကိုလက်မှတ်ရအောင်မှဖြစ်တယ်အသာထိုးဆေးနဲ့အားဆေးတွေလည်းလိုအောင်မယ်ကျုပ်ကကိုယ်တိုင်ဝင်မေးဘူးကဲတော့လောက်ရမယ့်အလုပ်တွေကိုသိနေတယ်လေညနေပိုင်းမှာကားကိုကူညီ
အသည်ကြောင်းများတယ်လက်သမားလုပ်ငန်းကလည်းအော်ရမြားများလာတာကြောင့်တခွဲသားများလိုပြန်နေဦးနေအောင်နဲ့ကိုစုံမင်းတို့ကအကူအညီပေးကြတယ်မထင်မှတ်ပဲထောင်ချုပ်ပရိကဝယ်ယူဖို့ကဲလက်များလာတယ်ကျောက်စာမီရဲ့အလုပ်ဖြစ်လို့ကျောက်ပဲအောင်မြင်အောင်စူးစမ်းရပေးဦးမှာပေါ့အဲ့ဒီလိုနဲ့ကျောက်ကနေမအားညာမှာလုံမဲ့နေရတယ်အပြင်နားမှာထွက်ချိန်သိမ်းမရတော့ဘူးစနေနေ့မရောက်မီတောက်ကြနေညနေမှာတော့ကျောက်ဆိုင်
Hokeva, don't let a loaded binilo and I'll genia. Lageva me. Good thing we know, such a lagge jabia. Bang and that tatari, yasa tamila jima. Sitaba, good jose we, general tombe bian and lageva me. Hobili, that's such an olipi. Java jigo bia miro throw de aume, duga, camarugo, doke nabia. Eva pujoe, sitaba, lageva me. Jose we pianaro, general tombe yari. ညနေငါးနာရီခွဲမှာထောင်းပေးပြီးရကြောင်းအနောက်ဘူးပေါ်ပြန်ကြပြီးရေကျိုးဝေစားလေကစပိန်ကိုစီနဲ့ဦးနေအောင်တို့ဘူတဲကိုထုတ်ခဲ့ကြပြန်နေညနေ6နာရီကျော်မှရောက်ပါတယ်ခမရတို့ပြလာမလာပါမလားလို့မျှော်လိုက်ရတာတော်ပါသေးရဲ့လာမမို့ဦးနေအောင်ရေကျွန်တော်တို့အလုပ်ကဘယ်လုံးလဲလို့ပဲလူပေါင်းအထွက်ဝင်ကိုင်းမှာထောင်းပေးလို့ရတာအေးပြခမရတို့လောင်ထားတာကလူတွေဆိုတော့ဒီလောက်တော့ရှိမှာပေါ့အခုကလူတွေနေမက
ကျွန်တော်ကတော့မကနေ့ရိုင်းဖယ်ပဲကိုင်ပါလေ။ကျွန်တော်ကတော့ဒသမ၃၀၀အမေရိကန်ရိုင်းဖယ်ကြီးပဲအားရတယ်။ဦးနေအောင်တို့မှအစင်းသိရှိရလား။ရှိပါဗျာ။အတင်းနီးကိုကောင်းတာရှိတယ်။ကြီးစံကတော့ကားပါဆာလို့အစ်တွေပါပဲ။ကျော်စင်ဝင်းကရောပါကိုင်ပါလေ။ကိုကတော့ငှက်ပြစ်သမားပဲ။လောက်လေးခွာပဲအားရတယ်။ဒီတော့ မြတ်ပါပြရအောင်လို့ဦးနေအောင်ရဲ့ပိုင်းတို့တို့ကိုယူလာခဲ့မယ်။မြတ်တော်တော့ဘက်မှာဒေါင်းလဲပွားရည်လေးကိုသိန်းဝင်းခင်ဗျားဒေါင်းသားစားဘူးလား။ကျစင်သားဟင်းလိုပဲနော်အတော်ချိုးရဲပြ။ဒေါင်းသားလဲမစားဘူးကျစင်သားလဲမစားဘူး။ဒီတစ်ခါတော့ဖိုးကြော်ပြတာကိုဆားရကြည့်သေးရဲ့။စိတ်ကြဆမ်းပါဗျာ။ကျွန်တော်ကအကောင်ကြီးတွေကိုတနာလို့မပြစ်တာ။ကျွန်တော်ပြင်ရင်ခင်ဗျားတို့ပြစ်စီရမကြမ်း
Libi, Sabine, Unia Bodego Lagebare. Manakonanai, a chinti di shao de. Genogo, Tamins on a lape, Dijiraja, Toby de. Genodo pay, the door tanagani. Galine, Yarimia, Shibagango, Gugetare. Sounding Gala Pilo, Eda Gasini, Piro, Yarimia Tega Shiriga, Copia Niaja, Niquet Kulo, Momai, Nide. Saying you Bialin, Nide, down Nancy Gale, Myama Dango, the Jenny. Mimo down Nancy, Paso down Nancy. Regu down at Zibi Pite. Eari Napa Gangani, Shiba Gango Gubule, Natamali Shire. Tidakaniga Udo Piata Nizare. Sangala Pilo, Eari Miga Nida, Bido, Chilling Imiani, eh? Nito Sapilo, Bounced Kuro, Saint So Tabani, eh? Katamu, Libon Tomoga, Tidoti Pitago Diari. Tinoto Morobo Gliga, a Shiba Gayato, Gamma Boma, Dinigazi Nasi Yatarago Diari. Four Musa Gondo Gazi Pite. ကျွန်တော်တို့ကြွားလှဲဖို့လာကျွေးကားတွေဖြစ်တယ်ကျွန်တော်တို့အဖွဲ့ကကျုံနဲ့ဦးနေအောင်ကုစုံမင်းနဲ့ကုကျော်စင်ဝင်းအပြင်တတော်ဝင်တဲ့လေးဦးတို့ဖြစ်တယ်ကျုံတို့အဖွဲ့ကာနစီခွဲပြီးတော့စီးကြပါတယ်ဦးသိန်းဝင်းဒီဘက်ကမ်းမှာလည်းရင်ခဲ့ဖို့လည်းရှိရဲ့ခဏနာအောင်မလားမနာတော့ပါဘူးဗျာပြင်မနာမှာမဟုတ်တာပဲဆက်သွားကြတာပေါ့အရှိဘက်ကမ်းမှာကောင်းနေတော်များမြေပြတ်တတော်တွေကတမျိုးတစ်
ကညင်ရင်မှာရမနီနဲ့ဂုံးတိတေကနေပြမထွန်းအောင်ပေါက်ရောက်နေတယ်။ကန်းဆက်မှာမုံမခရေချင်းရထရော့ပင်နဲ့တစင်းပင်တွေကနေရာမလဲပေါက်ရောက်နေတယ်။တချို့ကလည်းပြီးမှစနစ်ကြတဲ့ကျွန်းနဲ့ပြင်ကလေးပင်တွေကိုတွေ့ရတာကြောင့်ကျုပ်ကဦးနေအောင်ကိုမြင်မြန်နဲ့ခါမှာတော့ဦးနေအောင်ဒီကားလမ်းဘေးကအပင်တွေကစနစ်ကျလာကြလားဗျ။တဘာမှမဟုတ်ပဲလူဆိုင်တဲ့ဆိုင်ကင်ထင်ပါရဲ့။ဟုတ်ပါဗျာ
ထောင်၉၆၊ထောင်၉၂၅ခုနှစ်အတွင်းမှာတောင်ငူပြင်းမနာနယ်ကပြင်ကလေးမျိုးစစ်တွေယူပြီးတော့စိုက်ပျိုးခဲ့တာတဲ့။ပြင်ကလေးဘင်ကရှမ်းပြည်နယ်နက္ခမ်းဘက်မှာမဖြစ်မြောက်ပေမဲ့ကတားနယ်မှာတော့ရမ်းဖြစ်တော်အောင်မြင်နေပြ။အရှိကတားမှာပင်မလို့တို့နမ်ကြိုင်တို့၊နဖာကြီးနတ်ရင်၊ဖားပန်ကျွိုင်းနေကလူဆိုင်တဲ့တတော်ကျွိုင်းနေပေါ့။စနေတကြဆိုင်ထားလို့၂၀၀၂လောက်ဆိုရင်တော့စံချိန်မီ
ကျွန်တော်တို့ကတာမြို့နယ်ကမြောက်ဖက်မှာကချင်ပြည်နယ်အရှေ့ဘက်မှာကရှမ်းပြည်နယ်တောင်ဘက်မှာကထီးကျိုင်မြို့နယ်နောက်ဖက်မှာတော့အင်းတော်မြို့နယ်ကဝိုင်းရံနေရာလေးဒါကြောင့်ကတာမြို့ကရှားတိဥလူမြတာတယ်ကျွန်တော်ကတာကိုရောက်တာပဲဝန်းတာလာတယ်ငယ်ပေါင်းနေနယ်လေးပြန်ဆောင်ရရလေးဦးနေအောင်တို့လိုတစ်တော့ကျွမ်းကျင်နေမိတ်ဆက်ကောင်းနေနယ်လေးခင်မရင်းနှီးခွင့်ရှာတယ်တောတောင်နယ်ပြောတတ်တယ်
ကျွန်တော်ကန်ကောင်းတာပါအားလုံးကိုလည်းကျေးဇူးလက်တင်ပါရစေဗျာကျောက်တို့ရေခဲကျောင်းဟိုက်ွက်ကြီးတော်မှာကားရက်ပြီးတော့စင်ကြတယ်တိတိုလုတ်ွက်ကိုစစ်စေးပြီးတော့တောလေကြဖို့ဖြစ်တယ်ရေခဲကျောင်းဟိုက်တော်မှာကပြင်ကတိုးကျုံတဲ့တုံနဲ့ပြည့်နေတဲ့အဖိုးတန်တော်ဖြစ်တယ်အောက်ကြီးလည်းရှင်းနေအရာရီမိကန်ပြီးဖြစ်လို့ရေတက်ရပြီးတော့တတော်လုံးကစိတ်ညွန့်နေတယ်တိတိုလုံးနေခြင်းကိုစစ်စေးကြတ
Amadon de Guaji Emma, Nungane outing a lot of miari. Amali de Guaji Saya, ma, meo danigo jaya bari. Josen winga, do ye point to go deep in a day? General Pega, do go she dent in me like day. Majababu, the Kaye de Tomone, meo danigo and nigger jarari. Josen winga, bitatoa, biro, the Nathan de Chala yabari. Genojo and Iodo. Nedogonga, by wind nabido, Lena Penet, the Gango Kugaga, Delancy Pinide, Jose Winga, not a chess, Yongo Piema, Yojala Bari. Don't like them, Mosuga. Nedogongo, Natapi Majare, so, Dodore Mosuwe, Jamia Ole, Pimi Mola. Digoniga, Pilania, the Gong Yang, Doyobo, Kamiabe Pizama, oh, Lura Malu. Eh, not a gang, happy Piame. Minta dying, no, Winga, see a quayameno, Jose Win, Benelli. Hobbily. เจ้าแท้ตายเองขะเหมี่ยวเสียคมเลยเปียเจ้าแท้ญาติมีตะกองมาไม่ย่าเองเนาะขะเหมี่ยวเจ้าโกเสียเปลี่ยนคว่ายามเนาะสั่งไล่กว่ามิ้นแท้ญาติงาหมูซูไม่หลุดอูมิ้นโกตะตะลงเสียคมเลยอกั่วจี้ลีส่งมาเหมี่ยวตันนี่โกจ่ายาเปลี่ยนนี่ทีตะคาတော့จုတ်ดูเรชินแท้ตัดตัวเลยจုံเมจีแท้เปียมาเหมี่ยวจีโกตุยยาเลยจုတ်ก็ปิ้นซีอกวยก็นี่ยุติอะถั่วไปแล้วไก่แท้ปอมมาตั้นซีท้ายนี่เลยเหมี่ยวนกองโกชิติเดะก็นี่ปิ้ดจ
ကျွန်တော်ကမြားကိုဒီလောက်လက်ဖြောင်မယ်မထင်မိဘူးကျောစင်းဝင်မင်းစကားနဲ့မင်းမဲနော်ဆရာခေါ်လိုက်တော့ဟုတ်ကဲ့ဆရာသိင်ဝင်ကျွန်တော်ထက်တာမပေးရပြအဲ့လိုလှုပ်ဆဲမှာကျောစင်းဝင်ရေမင်းကလေးခွာပဲအာသနာလीတနက်ကိုတခါလေးမှကင်မှုလားကိုသိင်ဝင်တို့ကိုတွားရှင်လို့ပေးရမလဲအေးပါဗျာနေ့ကိုကြပါဒီခါကျွန်တော်လှည့်လိုက်ကြည့်ကြအောင်မော့အကွက်ကြီး50အရှောင်းမှာတော့ဓာတ်ဝတ်တန်နဲ့တောင်မရဲတန်တွေကိုကြားရပါတယ်ကျောစင်ဝင်းကလက်ကပြားပြီးရှိတဲ့သွားပြန်နေကျုပ်တို့လည်းခြေတန်းလုံးလုံးနဲ့သူ့နောက်ကကပ်လိုက်ခဲ့တယ်ကျုံးမီကြီးအောက်ခြေပြောင်ပြောင်မှာတော့ဓာတ်ဖို့ကြီးကဓာတ်မတကောင်ကိုရစ်နေတာဖြစ်တယ်ကျောစင်ဝင်းကိုမြင်တာနဲ့ဓာတ်မကအလျင်ပြေးပြီမယ်လေဓာတ်ဖို့ကြီးကတော့သူ့ရဲ့အမိအလေးချိန်ကြောင့်မြင်းမြင်းပေါ်
တော်လိုက်တဲ့ကြော်စင်ဝင်းကအမိဆိုအမိပဲပြင်းနေတဲ့တဘာကိုပြင်ရင်သူ့ခနာကိုတဝက်ကိုကျုပ်ပြရတယ်ဟာလတားရအပြင်းမြန်တဲ့သမီးလုံကမျိုးဆိုရင်တော့ခနာကိုတလျာကျုပ်ပြရတယ်မှတ်တာတပည့်စီတည့်ရလားဟုတ်ကဲ့ပါဆရာတို့ရေတပည့်စီမားပါတယ်အေးအဲ့လိုမခံစားမှတပည့်စီဟာမတတ်ရင်လည်းဆရာတို့ကသိမင်းမှာပေါ့
Iboli, Luja Mobia, Joe Le Jalla, Drill Mabo. Palare de Domina Niga. Down the Gine, and we down Nigoga, be it alone at Hijari. Tampo Giga, Lingapita, Sire. And we down Niga, along with Lari. She's a young young letter bani, eh? Jidikama, Unia, Elepilo, Jodoga, Uniago, she didn't like Jari. Tugati, a metama. Santa Nipolo, Dosso Pite, the Mijidiga, Jenny, eh? Majami Wabe, well than Ijala Yare. Dowedi, he sang in her Dubai. Unianga lay a corazo. Jodoga, Lenaji, the Marie Shigo, Shimau de Jari. Unianga, wait so, goes on Minga Le, Togaro, Jasuma Pite. Well, Dowati, Sanya Nema. Well, got ye sing near Pite. Tonodo, she sang out Samaro. Don't get your young up, great happy day. Ningwing a machine. Tonodo Luzuque, be, don't me about the dear, Binzingo Cabio, Piquin ye jari. Unianga, Lama Tom Yari. Goes on Mingale, a tempitan, Lama Tom Yari. Tenugaro, Ningwing a machine loop, Piquin Matabau. Erika Mabe, what did gong up? When you be in any gong to Talara down, Tenuga, Lama Tom Yali day. Erikama, Unio Tangani, Biro, a tabby little nango jala yabari. Little netta, what diga count out a tea. Tenuga, Pianu so the lobe, Mankaloko, Pianu so like jarore. Kaitia, do a bima pillow, Mulebau. Tenu Pite, what count diga, oh no, Pin P, when you be in my consign nere. Unio ne goes on me pite, woman nagongaro, send down negaro, Madana no bau. Tene woman nagongaro, pizawabi. Go then wing out, one marigo be a matter. Dolly Rabobia, Downy go be like Nilo. Eddie a gongy dam a pianino, Shanko shall be beautuma. How days ya? Then only take me ma, show dear what Downy will mean a commutalarali. Tata, did it out maybe be a jib or tenayara. Go then wing out the Teddy Lenino, Dolly Rabobia. Then only a gar, one marigo people, big wing a gamubia. Shing out, don't have your young a canny rally. Arata, big wing shine, what Downy Tolani, a dopey dora. Gay. Just a winner win any. Gather collio. Garo di Macana nine a sonny milly. Gari della dango jayari. Just a winner wega, what you go de samo sauni jabari. Camaro don ya draga, do lenny ya babya. De outagon heja like da. Tadabo de bejia, dwezong as gap your abo. Wama ocean, what doji she de day, and I go three tayame, matano de beji. Hoga babya, nine no lota jambo. Now doma, just a win let them ya jaya maba. ပါလေကျောစိန်ဝင်းလက်တန်ကဝက်ဖြက်တဲ့နေရာမှာပြမှာလားကိုသိန်းဝင်းကြီးကျောစိန်ဝင်းကဝက်ဖြက်တဲ့နေရာမှာတော့ကျွမ်းတယ်ဗျအဲ့လိုနဲ့ဝက်သိဒီကိုကားပေါ်တင်ပြီးတော့ကျွန်တော်တို့ကကားရီနဲ့ဆက်ထွက်လာခဲ့တဲ့အကြောင်းဆက်ထွက်လာခဲ့ကြရမြောင်းတောင်တော်တစ်စကံကိုနီးလေဆက်နှစ်နာရီကြောခဲမှာရောက်ပါတယ်ထမင်းချက်ပြုတ်နေကြစေမှာကျောစိန်ဝင်းကမြောင်းအုံနောက်ကျောင်းသားကင်တို့ကိုတခဏတွင်လ
young as I are, Buddhashirajan, same here. Tumulti, Gina, Pippe Mele, a doge one, eh? Nele Zago, Nini, Nanai Kama, Sayabe Mele, same here. Josin Win Leia, Nyatake, Tamake, Doeta Hiniga, Lassadata, Salo Luni Jari. Nyatao Doga, Nete Pilo, Tolu Gire. Hinda, Juai, Nyatao Juai Nine, Nejin Sanirago, Tiari. Nyatao Ga, Chisai Scanlan Chite. Hinda, Juai Ne, Napao Juai Nugale, Nyatao Zuma Pawine. Good thing we. Tinido Najarabo, Manepia Manema, Hindane, Napa Joabe Tomeli, Erima, Camalo Jin at the Quarry Bori. Nada Joaga, the Punamaja de Meme, the Quamuganga Shadabi, a chisai scanser or Luna Nirago. Nada Domaro, Domene Miawe Bori, Pia. Eh, Dime, Town Lepo Wiley. Josemi Domaga, Doganabe, Jetta Dime, Nenero Mari. Pure Pule Chulieno. How day, Domaga, Diadi Gonsomobia. Sound is so deep Sammy Polo, a cigarabo. We are the so in not down up in Apia, a south of Sharago. We are the Maro, Downiga, the Nasia Babia. Through Muita Mumido, Sosania, Gongamapiana Jauli, Chondonia Miare. Mutte Swinino, Dorema, Dona Jalura, Jare. Home, Apia, Downa, Muita Miaro, Jiso in Donna Tama Mobu. Gole, we are Mabiana Mene, Mibo Mabe, Shabinia, Metemae. Hope I, Apia. Dajao, Jenoga, Tonga go below, Mamma Pipu, the Naluba. Josin Willung, a maidaga, Matti machine looked aluda, a so bang up, Satin Villa Yarabo. Tama Garo, Naruchino Quere, so be Jacy Tomagaro, Mamma, Pia. Mosolo be your darling Mapionero gozomi, eh? Dorry down Nenida, Talado Shimabo, Mopula. A lune, Jogu Sado Jabi, and now Kitana, you is a jarry. Nenilina, Camaro, Unionga, no barry.
ထားကြတော့ပြောတော်ရီမှာညနေဆောင်အမေကြနဲ့ငှက်ပြားဝင်မှာဆိုလို့ပါညကြရင်လေငှက်ပြားကာဝယ်စီတောက်ကြရတယ်ဒီတော်ရီကငှက်ကြီးရဲ့လေအဲ့လိုနဲ့ကျွန်တော်တို့ရေမိုးချိုးပြီးအနှွေးရကိုစီဝစ်ကြပြီးတော့ဝိုင်းထိုင်ကြပြန်နေညနေဆောင်အမီကတော့ဝက်ချီတော့ဆိုပြောဝက်သားကြော်နဲ့ညောင်းသားကြော်ဖြစ်တယ်ထောင်းသားဟင်းကတော့ကုံပြီးဖြစ်ပါတယ်စားတော်ဝိုင်းမှာကိုသိန်းဝင်းတက်ခွာပန်းအပြင်ဘုရား
ကျွန်တော်ကတော့ဘုရားဆေးပင်ဝန္ဒနာပါလို့လည်လာထားတာကမောင်းမင်းကတော့မကြွဝင်ကမောင်းမင်းကတော့အတော်မွေးတဲ့ပြုတ်စိုက်ကောင်းမကောင်းမသိလို့မဆိုင်ရဲတာကသာကဆရာကြီးတွေတော့တခါတခါစီးမြင်ရှာကြတယ်သူတို့ပြထားလို့ဆေးပင်နဲ့ကြောင်းသိတာပါ ကျွန်တော်ဟင်းချက်တဲ့ထဲမှာခက်တဲ့ဟင်းကမွေးကြိုင်တွေကဒီနားရင်ရှိရလေတကယ်ဘိုးဖာလာပင်နေလေဒီနားရင်ရှိရဲ့ဗျာဝချင်းတော့စပြုတ်ထဲမှာတော့ငေယုတ်ကောင်းတဲ့ဗရက်ကောက်ထောင်းထည်ထားတာဘယ်နဲ့အစင်ပြေးလားအလုံးကောင်းပါတယ်ဆရာဖိုးကျော်ရေရသာလဲရှိပါအဲ့ဒါကြောင့်ခမရတို့ကြုတ်ကိုဆရာခေါ်ရမယ်လို့ပြောခဲ့တာကိုသိန်းဝင်းရေခမရကတော့အယူပုံမြောင်းနေပြန်ပါပြီဒီကောင်တက်သွားအောင်မယ်
ကျွန်တော်တို့ရဲ့ဆက်ကန်းကိုစီးရင်မှတ်ထားနေရတာကဆရာမလုပ်နဲ့ဟုတ်ကဲ့ပါဆရာကြော်စင်ဝင်းရေကျွန်တော်တို့မှားပါတယ်ဆရာရေကျုပ်တို့အဖွဲ့မင်းနဲ့ချောင်းလိုက်ခံမှာအိယာကထားပြီးမင်းနဲ့စာထမင်းကြောင်နဲ့ကော်ဖီတောက်ကြပြီးရဲ့နောက်တော့လက်နဲ့ကိုစီထမ်းပြီးဦးနေအောင်ရှေးဆောင်ကလုပ်ငန်းစီစီနဲ့တွဲဝင်ခဲ့ကြပါတယ်ညတောင်တော့ကတောသိပ်ဖြစ်လို့တဘာဝတောကြီးဖြစ်တဲ့အလျ
ဒီမှာတန်းစုစုပေါင်းတန်1000ခန့်ထွက်တယ်လို့ဦးနေအောင်ကရှင်းပြတယ်။ဦးနေအောင်ကြီးညတောင်ဆိုတာကရှင်းမြောင်ဟောင်ကြီးဆိုမဟုတ်လားဗျ။ကျွန်တော်စားတဲ့ဖတ်ဖူးတယ်။ညတောင်နဲ့ထိဆိုင်ကအနွယ်ထားမင်းတကယ်တဲ့ရှင်းမြောင်ဟောင်ကြီး50တော့မျိုးထဲမှာပါဝင်နေဗျ။ရှေးတုန်းကညတောင်ကိုရှမ်းမသားစကားနဲ့လာဖူးမျိုးလို့လည်းခေါ်ခဲ့ရလို့သိရတယ်။ကျွန်တော်လည်းဖတ်ဖူးတယ်ဗျ။ရှေးက
ကျွန်တော်တို့ကတော့ဒီနေ့ကိုစိတ်ကူးစက်ပြီးတော့ဆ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 က်
ကျွန်တော်ကမြန်မာစာအဓိကယူခဲ့တော့မှတ်မိတယ်။ဦးနေအောင်ကမဲစာမြင့်ဆိုလို့ပြောအောင်မယ်။အမတ်ကြီးကလွန်ဆဲဆွပြက်ပဲတောသမာဝပဝန်ကျင်ကိုဖွင့်နေတော့တာပဲနော်။ကျွန်တော်တက္ကသိုလ်ပထမနေ့မှာသင်လိုက်ရတယ်။အကောင်လုံးတော့မမှတ်မိတော့ဘူးဗျာ။ကျွန်တော်ကတော့အတော်တရေရပါတယ်။ကျွန်တော်ကမြန်မာစာအဓိကယူခဲ့တော့မှတ်မိတယ်။ဦးနေအောင်ကမဲစာမြင့်ဆိုလို့ပြောအောင်မယ်။အမတ်ကြီးဦးမြတ်
Dale, Bega Shina, Beta Miahu, Dweetang Mame, Papa and O Tendai Mosa, Beta Pemai, Matina Nerili, Bella Jada Miala de Levia. A darling Arane, the darling Arugo Bounce Abbey, Scaloni Eze Taraka, a time with the Yamia Babi. Taka, Mesa Yadrune, Mesa Yago Ponet Hamongale, Loning Amia Babi. Pueca Nyangi, Domia Piti, Judi the Ra Tonsen Lapi, Mesa Yadu, Tonsu Yudi, Shigurone, Shurai Dina, Mumi Tigang, Mesa Tonga, the Down Long Mai Sai Sino, Down I Shay, Wunla Widi, Down we a trade with me. Lile Joya, Mumma Babe, Tanwa Pia Pia, Sini Bale, Mulla Pianjan, Tota Piano. Gay, Pala Gang Lately. Shuuline, Bounce in Dilgo, Potu Tara. Tenoru Tanoga, the Tata Swimabi, Yusogate, by Dibobia. Mesa Dauji, Mesa Mie, Mesa Yadru Wago, a Melti Potala Moga, Comia Lonare, a Melti Sasu Conigo, Tenoru Matitue, Manina Lao Babia. Diname Mashire, Downy Dori Mitti. Mesa Jetu Jetamia, Ludana Pubo. Kim Musha di Urune, Lutubawa la Teopo. Lutubawa la Teopo Niga, Bibi Lulare.
စီအောင်ဆုံးခြေထားတဲ့တဘာဝလာရှုခင်းပကြီးကားကြီးကိုအပတရာကြည်လိုက်ရသလိုကွက်ကွက်ငွေငွေမြင်နိုင်မှရဲ့ဗျာဦးသိန်းဝင်းကစာပေတမှုနားလေတော့နှစ်မျိုးတက်တာပေါ့နားမလဲတဲ့သူတွေအတွက်တော့အချင်းကြီးပေါ့ဗျာအမတ်ကြီးရဲ့အထုပ်ပတိကိုပေးမှရေးပြီးတော့ဖျားဆက်သုံးစုနဲ့မြောက်ဘက်အစုံဆုံးဖျားမှမြုံနယ်ခဲ့တယ်လို့လည်းသိရတယ်အဲ့ဒါကိုအလဲတော်ရှာတဲ့ကြီးဦးညူကရရှိခဲ့ပြီးတော့ထော
ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့ကျွန်တော်တို့ရဲ့အစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှင်အောင်သမိုင်းဝင်ဆောင်မှုဖြစ်လို့အမျိုးသားအရေးနဲ့တွေ့မယ်ဆိုရင်တော့အလွန်တမုံဖြစ်နိုင်တဲ့အရာပေါ့။အင်းဦးသိန်းဝင်းကစားပေးတမုံနားလေတော့နှစ်မျိုးတက်တာပေါ့။နားမလဲတဲ့သူတွေတော်တော်အချင်းကြီးပေါ့ဗျာ။ခင်များတို့ကတနက်ထမ်းပြီးတော့စားတမ်း
ကျောင်းစင်ဝင်းဒုံမွေးတော်ဘူးစကားကောင်းပြောတော့လေခမည်းကဖောက်လာပြန်ပြီကိုကြောင့်မင်းခမည်းကရောစာကြောင်းပြီကြောင့်ဘလောက်တည်လို့လဲဟာငါလဲတက်ကတော့ပထမနေ့မှာမြမစာသင်ခဲ့ရတာပဲလွယ်ဝဲတဲ့နော်အမကြီးကမဲစာတောင်ကြီးရေရူပိုက်ဆောင်ရေးပြီးမှကာယံသူပွဲစားညောင်ရေးဆိုတဲ့ရေရူပိုက်ဆောင်ကိုစိုက်ရည်လေအဲ့ဒီရေရူနှစ်ပိုင်းနဲ့ပဲရှင်ရှင်ပြင်းအမျက်တော်ပြေးပြီးတော့ရနာသင်ကကောင်းမ
ကျောက်ကတော့သိမ့်မဲ့သမားဆိုတော့လက်တွေပဲလုပ်တတ်တယ်ကားမောင်းမယ်တနက်ပြစ်မယ်ချက်မယ်ပြုတ်မယ်ကြောင်မယ်လို့မယ်စက်ကရီယာတွေကိုပြစ်စင်မယ်ဒါပဲတတ်တယ်ဗျာကျော်စင်ဝင်းရဲ့မင်းလည်းဖွဲရပြီသားပါငါတို့ပြောတာတွေကစာရေးထဲမှာရှိပါတယ်မင်းကစာဖက်အားနေလို့ပါကဲကျွန်တော်တို့စကားဖြတ်ပြီးတော့လာရင်ကိစ္စလည်းဇန်သွင်းလိုက်ကြရအောင်အားလုံးညင်ကြတော့ခြေတန်လေးလုံးပါစေ အဲ့ဒီအချိန်ရှေ့မလန်မကမှာရှိတဲ့နဖူးချုံမကနေဝင်ရောင်းငှက်ကိုတွေ့ရကြောင်းကျော်စင်ဝင်းကလုပ်ငန်းစားရီပိုင်တူတူတနက်ကိုတတောင်းဝင်တဲ့တယောက်ကိုပေးပြီးတော့အသင့်ပါလာတဲ့လွယ်ရည်တဲကလွေးကောက်ကိုထုတ်ကဒကောင်ချင်းဖြစ်တော့ပါတယ်ဆေကောင်ငှက်ရှိတဲ့အနက်နောက်ဆုံးဒကောင်ကမြန်ရချုံတစ်ခုပေါ်ကိုကူသွားတော့ကျော်စင်ဝင်းကပြစ်တဲ့အခါမှာချုံနှင်းအကြမှာချုံကြီးကလှုပ်ရမ်းလာပြ
အနိကတိချက်ပြင်လို့စိတ်နဲ့ကောင်ကအနေရမှာပဲလဲတယ်ကိုစုံမင်းကအလဲလူဖြစ်လို့ကျော်စင်ဝင်းကငဲ့ညာပြီးတော့မဖြစ်တော့ပါဘူးကျွန်တော်ပြတဲ့စပါးကြီးကဦးကျော်နှစ်တောင်ငန်းရှိပြီးအချိန်9000ခန့်ရှိတယ်ဦးနေအောင်ပြတဲ့ဆက်မကတော့အချိန် ကျွန်တော်ကလည်းတိပါရယ်ဗျာဒါကြောင့်နောက်ကလူတွေပြစ်တာအောင်လို့မြေပြင်မှာဝစ်ချလိုက်ရတာလေကဲညနေကြရင်တော့ဝရောင်းငှက်ကြော်နဲ့ဆက်ဦးစုံတဲဆုံရင်ချက်ကြည့်မယ်အသားတွေကိုတော့ကြက်တင်တာအကောင်းဆုံးဖြစ်မယ်ထင်တယ်မိမသာကောင်းဆုံးစီစဉ်ကွာကဲစက်နှကောင်တဲဘုတ်လို့တော့ရိခါဘုလုံးမီဆိုတော့ဒီကပဲပြန်ရမယ်နီးလက်စားကရောကျော်စင်ဝင်းဘာစီစဉ်ထားလဲတော့ဝက်သားဟင်းတော့မစားချင်တော့ဦးဟိ
င်ခုခံပြင်မတတိတင်းဝင်ဒီဒူးလက်ပံမအူမြောက်သောထောက်ကျပင်ကြီးတွေကလည်းရောထွေးပါရောက်နေတယ်။အပင်ကြီးတွေပေါ်မှာတော့တက်ခွအမျိုးမျိုးကလှပဝေစားစားပွေမှုပြီးအလားစင်နေတယ်။ဒါပေမဲ့ကျွန်တော်ကူးစုဖို့တော့အခွင့်မတားတော့ပါဘူး။ကျွန်ုပ်တို့အဖွဲ့မြားတောင်ယာယီဘိုရက်စကန်ကိုနေ့လယ်12နာရီခန့်ပြန်ရောက်ကြတယ်။ကျွန်ုပ်တို့ရေချိုးပြီးဝေစားလင်းနေကြမှာပဲ။ကျောက်စိန်ဝင်းတို့အဖွဲ့ကစက်တီကိုဖျက်ပြီးတော့နိလစာအမြန်ချက်ပြုတ်နေကြတယ်။မွန်လယ်တနားခန့်မှာအဆင်သင့်ဖြစ်လို့ကျွန်ုပ်တို့အဖွဲ့နိလစာစားကြရတယ်။နိလစာစားပြီးကျုပ်ခိတလင်းလျောင်းအနိုင်ယူနေစမှာပဲဦးနေအောင်နဲ့ကိုစော်မင်းတို့ကတစ်ခွက်တဲကိုဆင်းသွားကြတယ်။ကျောက်စိန်ဝင်းကတော့စက်သားတွေကိုစကန်လို့တမအဖွဲ့ကိုခွဲဝေပေးနေတယ်။ကျုပ်ကလက်သမားအဖွဲ့နဲ့ဝတ်တီကိုသတိရနေမိတယ်။လောက်ကရမယ့်အလုပ်တွေကများပြားနေလို့နိုင်မနိုင်မမလားလို့လည်းတွေးပူနေမိတယ်။မစီမဆိုင်နန်းကျင်ရွာတကြီးဦးစောကျူးဆက်နဲ့ထမင်းဆိုင်ကသမီးလို့သူကိုသတိရမိတယ်။နမေကတော့ရိုင်းမဆိုးလို့မမေးမိပါဘူး။ဦးစောကျူးဆက်သမီးကရှမ်းလူမျိုးနဲ့မတူဘဲနဲ့တယုံမနဲ့တူနေတယ်။တောင်တောင်အီစဉ်းစားရင်းနဲ့ကျုပ်မေးကနေအိပ်ပျော်သွားမိတယ်။ညနေခင်းအိမ်မက်မက်တော့ကျုပ်ကထောင်ထဲကိုပြန်ရောက်နေပြီးလက်သမားဆရာဦးလောက်စိန်ကသူနေမကောင်းလို့ဆင်းရုံတင်မိပါရင်တောင်းဆိုနေတယ်။ကျုပ်ကဦးလောက်စိန်ကိုဆင်းရုံတင်မိဖို့ထောင်ပိုင်ကြီးထံကိုသတင်းပို့ရဲစခန်းအကြောင်းကြားအကျဉ်းဌာနရုံးချုပ်ကိုအစီရင်ခံစာတွေရင်းနေစမှာပဲတစုံတူကလှုံ့နှူလာကြောင့်ကျုပ်ကအိပ်ပျော်ကနိုးလာခဲ့ပါတယ်။
อุเตงวิ่งท่าผิวยันนี่ไปดอเรมาจ้าจ้าอีกดาวมะเกาดีมาจันโอขมยาด้วยติดความมันนี่กูไล่จีซูเบอุเนียงยี่จันโอมันก็ติดความมันนี่กูมีโลตรียาไปเม่สนักกองทั้งหลายยารออาณาเนี่ยมาเปลี่ยวเปลี่ยจ้ายันนี่เก่งไอ้ดามยาไอ้มาดีบารีมาลูจันโอเลตมาเสียจีอุลาสิงนิมกามุลูมาเจียบยาขมยาโลเทใส่สวยลูมาจ้าวบยามันเปลี่ยมันเนี่ยเปลี่ยนจ้ามาเบยันนี่เก่งเปลี่ยมาบ่ที่ติดความมือริกาที่มารอปอเร ฟ้ามิวรีมันเนาะจะนอนมาตีอูล่าร่าเนี่ยเส้นมากูตะคุกันมีรอยชูลาเกล่ะยูกาวนี่บ่าวเอ้ท่าก็ช่วยดูงี้จูท่าก็รอมูลุไม่ท่าก็จะรอยันนาช่วยกันลีท่าลีก็สักลีติขวาเอ้ท่าก็รอติขวาลีบ่าวพูดจันติขวาลีบ่าวเอ้จีซูจีเนี่ยบ่าวเอ้บ่าวขมยังก็ตีรอวันตาบ่าวเอ้ตอนเนี่ยเทมารอโตส่งเนี่ยบ่าวนัดข้าวพ่อบ่าวเฮ้บ่าวเอ้ลูกก็ตามมาจ่าตีรอน้องสาวจีนี่เลยอุนิยองยี่เอ้บ่าวขมยังทำไมจีเนี่ยกูมีสิ่ง
Marigo Bilibi. Gang Maribia, we may sire a bow. Toto a pet nyay biro. Not any minute, Manasa Savi Piangajari. Shinka putema winna biro. Uni awe, Logisarigo, Sawine, Niliza Saya Piane. A piamaro, motobocline, Catabagango Piangajari. Catabagango shoutane. Tanuka Manaro Bene, Sabine Tango Piangere. Tamaji Uomane, Gumisigole. Toetane, Sata Dadi Bilite. The Quabani Guro. Tano Sibu, Nabuwa Gujugere. To Nini Tambi Piamayamaro. Let the Majo ne Wayongo Yashire. Wadiga, a teeny gamu we may. Let the ma ulausinga, Nimgam Mulu diare. Arajao, Isangu Laituaro. Ulausinga, a doping so nibi. Naloyaga, Piataniago, diarajao. Simugo, Cobiari Camaro. Sia, teeny Macau. A bien seo de ma pime. Joga, Tama Jigo, a down dabio. A bien seo topo ye sound down eh. Shonjago, Jibo, a down sayajane, a lusho dorore. It may take out a pinilo. Tanongaro, a low almire. Seo yo dole, siawaniga, could you decide good up, baby mate? Shokaga, Johnny B. Pito, Nolinja Machido, Ulo diara, Jokaro, a lungo when emi, eh? Ula say, ye, so so up your bobia. Geno accounts on lope my bo. A curabia. Geno sagasa bido, mapiona no bau. Ula sing aro, the go to the endure. Say ya? Geno a teeny, geno divari. Dicaro, geno maniaro bau. Siasigo, geno siga shawniava. Siagole, dulu dalu chicken mari. Araja, a good jim maggage mari. Sia him, Olaja. She the color take bano. Joka, ula singo, no joka, chibwe biro, she die yare. Sia, geno mat the media of she. Sani de garo, so na wabi. Geno sadiga, jesek and yet, mentally gaba. Kata shibo shen yaka, let the mayoma, lolo in the yaro. Tamigo, si chaya, so be. Nayo at the ji, uso josa in my puta mari. Siaro, what are we a mo? Uso Josaka, genomima a go gemma. Genomima ga shalum you. No posa, are it? The mean a megaro. Noza. Sia, mo like dabia. Ula say, Pippi navido pio babia. Genom anama de nyaloni mama. Genoma, tame shiro, sia. Pionino pio biasi. A gigi luasia. Katagani, demone toye. Tijan jarane, the gango shall me. Eari me a shiba gamo. The gown me on me, Eari Napa Gamma, don't name you hong so I see day. The gown in our tummy long we day. The motine thome so you know, shabby mahmoku. Don't name you honey, I can't mew you honey. Tell I honey, where she did, lumine you. Ara doubt, the gown will dobby my pia dayame. Nenny loki tow day. Gamma gani, mew homoko dayame. Mew you homokani, lesha we rot, myapa go dayame. Mew you so nane, show you to go payame. Show gamma bot daye. Can you be monomago, do me? Eddie, can you be in Sima? She on Piazzi, de Tari, Tagure Maro. Generally, milk Tari, see ya? Turn up your seal, mobile. Turn up, poop your seal. A poca mosoli. Dolly in a drill, alupiore. Tuga, a comb you gave in it. The shot of a dash you be all, Eric Grema, and Madalo be milk Taki Raba. Payata, but I'm mobile. You won't know. Tell Nega, Geno Saja, any bomber, did just wait up, are you? See, you will shabba. เดี๋ยวเท่าพี่มาหมอบุไอ้นี่ก็มีห้องเย็นสุดละมือบ่อเลยตายเอ็ดเรื่อยสั่นเลยบ่อเลยแล้วเนี่ยป้าต้องมาพี่มาเสียเอ๋อดีใจเฉลยยี่ท่าเลยปีศาจเลยสิเลยไอ้นี่ปีศาจก็รอจะนอนลุกเข่าเลยช่วยบ่อเชียก็จะนอนตันติดอะไรเลยมาชิบ่อเลยต้องการที่มาเสียจะนอนเลยพี่มาเมียเนี่ยสวยท่าละจะนอนมันติดกับกระตากูจะลาละไอ้นี่กี่สาวเสีย
Tamina quenny be dealt his anira. A simipi bow. Kizzi jarole, the common at Hanta Biani. Tenocora mobausia. A long of Bashi cobio, Tenoa can be araba. Miro, ma tenogo a people tara. Tenari jagay no. Tenot the migule taupama. Tenone, tenopo ulawa dwale. A ludana lobido, a miawi basia. Tet the locoe sisema. Siaco bomb a bari. Tenot can he be bari. Ula say, Margaret, the loo, these are sire bibame, sisawa kamia. Now the kuga. Tenor so matai, the miligo, a dima bibanes here. Sia saying, nebe, sire biba. Sisawa, tenor saying, ne sire maba. Tami me, the migo, a dima biao, sero, lemka, and I maum. Pagin dia logo, do let the miga, now so meeting my bo. Tenor kube, a town to highlight of mama, ula say. Hope it abe. The migalia, menang, and shall mabe. တမိကလေးတမိကလေးအဲ့ဒီအချိန်မှာပဲမြေရီတွေဆွထွက်လာပြီးတော့အမောဖောက်လာတာကြောင့်ကျွန်တော်တို့ဆရာဝန်ကိုပြစ်ခေါ်ရတယ်ဆရာဝန်ကစစ်တလုံးထုံးပြီးအိပ်ပျော်သွားရှာတယ်သူအိပ်ပျော်စင်မှာပဲကျုပ်ကကြောက်စင်ဝင်းထံပြေးပြီးနန်းကျင်ရာကိုလွှတ်ရတယ်ကြောက်စင်ဝင်းကတဖန်ဦးနှောက်ထံကနေရုံးချီကတောင်းပြီးနန်းကျင်ရာကိုသွားကြတယ်ဒါပေမဲ့ကျုပ်စီးရုံကိုပြန်ရောက်တော့ရဲဆောင်တွေကဦးလောက်စင်အိ
ဒီပူစမ်းသက်ပြီးတော့တက်ပေါ်ရီကိုထုတ်ပေးတာကြောင့်စင်းအောင်ဘောကနေရှင်ခွဲရုံကိုဦးလာစိန်အလောင်းကိုပြောင်းရှေ့ရတယ်။ညာကူနာရီခမ်းမှာကျော်စင်ဝင်းတို့ပြန်လာကြတယ်။ဦးလာစိန်ရဲ့သမီးနော်စာနဲ့တကြီးဦးစောကျိုးဆက်လည်းလိုက်ပါလာကြတယ်။ကျုပ်ကအကျိုးအချမ်းပြောပြပြီးတော့တက်စာဒီဖိတ်ကိတ်ကိုပြီးတော့သမီးဖြစ်သူနော်စာကဂျုံဝဲချပြီးငိုရတယ်။တိတ်ပါသမီးရဲ့အဖတရားလုံးရှိပါသေးတယ
အဖေရဲ့ပိတ်သွားလိုက်တယ်ဖာပြေလို့ဝှစ်ဆောင်မြေဝှထားလေနော်စာကဦးလောက်စင်ရဲ့အလောင်းကိုဖတ်ပြီးငုံနေစင်မှာပဲဦးစောကျိုးဆက်ကကျုပ်ကိုလက်ကုတ်ခေါ်ပြီးအခန်းပြင်ဘက်ကိုထွက်ခဲ့ကြတယ်ဆရာလောက်စင်ထောင်ကြတာကိုတမိမသိသေးဘူးကျွန်တော်ပဲသိတာဖုံးထားပြီးပါနော်လောက်စင်ကအလွန်လှုပ်ရက်တက်လူတမိကတော့တုံလုံးချစ်ပါတယ်ဆရာသမီးလူကြောင့်နဲ့ငွေပို့ပေးတယ်ကျွန်တော်ကမပို့ဖို့တား
Tamishi mamma mabyo gira. Sicha ba, jana mabyo wao. Ho ba visiya, jizu tute mare. Jana ro ma ka, tatmi matonga ro. Tami no sa go, di ta in le pilo, amuiza amuiga amuiza ma ba. Wanda wari bia. Jodo, shingwe dai te biao do. No sa ka, angolo mi ta toara jao. Jocen winga puji ta bi bizu nire. Jodo, shingwe dai te gani, no sa go, te toke bi. Nay ne bizu ma, tri bia bari. Joduga, no sago, see we piembago decogiari. Siarone pine, palupata darling. Nico colari, Josem winga, Shiboshe yamanida. Ula say no let the mayon any, erato, kinny jarali. Ula singa, nimgam sapi grega. We hope you go with day, but he say dear, dear tiny. Hope I is she. Tima pica, long the walk on it through a county. Mandalima, do need jarongali. Matagana key to a beer. But I go no body. Lucy looking at me, let the mabinale a little worry. She a kuma jotri yami, Joey a breboga lungama, let wipe your dobby pity. She go below saloyam and matiro bau. Toba di ye, she sauniga, ula say this on a piano jarajao, no sarone mason like dobau. Ula say that in shashini no, she riga, down in ya sauni jayam up your body. Joduga, nina time in jabiro, Manapia nilima, aduba tabo season yare. Shakunya, deco, isa yanguro. Josen winga, doing o corri. Doing a jabi, a mamiale shirata, a same bire. Jodue, nyasa garo. Josen win a mariga, sisi birata, sayare. Jodule, erina, josen win etu a yare. Nya a yawino. Nyaga, sananai cana, shibabi. Manakin saso tabi, jotango biare. Tama neko musico, drinpo biro. Let the matanaga, mojiro peco, a consacayare. Throgale, let the masia abound the dra. အလုံးတေးတက်ကောင်းမွန်တဲ့ခေါင်းကိုဆက်ပြီးကြတယ်။မိုးကြီးရေ။ဦးလောင်စိန်ကျန်ခဲ့တဲ့အဝေးကလေးကိုရှာပင်းဆန်းကွာအိတ်ဆောင်မှာရှိမဲ့ထင်းနေ။ဟုတ်ကဲ့ပါဆရာ။မကြာမီမှာပဲမိုးကြီးကအဝေးကလေးကိုယူလာတယ်။အထဲမှာဆွစေအင်းကြီးနှစ်ထဲနဲ့ချက်အင်းကြီးဖြူနှစ်ထဲပစိုးနှစ်ထဲဝရီတကုန်းသာပါတယ်။အုံမြင့်စွေကအကျဉ်းသားတေးဆုံးလို့လွတ်လပ်မဲ့ထုတ်ပြီးတယ်။
ကျုပ်ကထောင်ကလေးကြီးနဲ့အခေါင်းတင်းပြီးဆေးရုံကိုတွားရမှာဖြစ်တယ်။ထောင်မှကြီးကအသုံးစရိတ်ထုတ်ပြီးလေ။လက်တွန်းဘုတ်ကတော့ဝဲဝဲသွားစဉ်ကခေါ်သွားတယ်။အပြစ်ဖို့ကျင်းသားငါးဦးနဲ့ဘုတ်ကဝင်တဲ့တယောက်ကိုခေါ်သွားဖို့စီစဉ်ထားတယ်။မိုးကြီးတို့အဖွဲ့အခေါင်းဆက်နေကြစင်မှာပဲ။ကျုပ်ကကခန်းကနေစပိန်စီးပြီးရွှေဘုံရှင်ရက်ကလက်သမားယုံကိုပြေးရပြန်တယ်။ယူနီဖောင်းဝင်းန
ကျွန်တော်တို့အလုံးလှုံကအလုံးသမားဖြစ်ခဲ့တယ်လို့ကျွန်တော်မှလည်းတာဝန်ရှိပါတယ်ကျွန်တော်တို့အားလုံးလိုက်ပို့ပါမယ်ကုန်ကြစရိတ်ကိုလည်းကျွန်တော်ပေးပါမယ်ဆရာကောင်းပါတယ်ခင်ဗျာ ကိုလိုသမားတယောက်နောက်ဆုံးခီးပါပဲခုနှစ်ရက်လည်နေကြရင်လေဒီနာကမြောက်ချင်းပါပဲတပိတ်တော့အလှူတန်းလို့ပို့ကျွန်တော်ကြံရထားပါတယ်ဟုတ်ကဲ့ဆရာမြောက်ချင်းကကျွန်တော်တို့နဲ့နေပါတယ်ကျွန်တော်အားလုံးတောင်းယူပါမယ်ဆရာလောတာရှင်လည်းပြောပါဦးလေးကျွန်တော်ကတို့ဒီလိုလုပ်ချင်တယ်ဦးလောက်စိန်ထောင်ကြတာကိုသူသမီးကိုအတိမပေးပါနဲ့အခုမြင်ကြတဲ့အစီအစဉ်ကိုတော့ကျွန်တော်တို့ထောင်ကအားလုံးတောင်းယူပါတယ်လိ
ဖုန်းကြီးငါးပါးကိုတင်ငန်းတစုံစီနဲ့ဝှထုငွေကတ်ချင်နေအကျွေးငွေကတော့မြောက်ချောင်းဖုန်းတော်ကြီးများအပါအဝင်လူ90ဆလောက်ထမင်းကျွေးချင်ပါတယ်ရှားပါတယ်ဆရာမြောက်ချောင်းကကျွန်တော်တို့နဲ့နေတော့ကျွန်တော်အားလုံးတာဝန်ယူစီစဉ်ပါမယ်တနင်္လာနေ့ကဆုံးတာဆိုတော့ဒီနေ့အင်္ဂါနေ့အတုပတ်ချမယ်လာမယ့်စနေနေ့မှာအလုပ်ကိုင်းတနင်္လာနေ့မှာအလုပ်ပေါ့နေစုံမော်ဆရာနော်ဟုတ်ပါတယ်ဦးလေး ကျွန်တော်ထောက်မြန်ပါဦးမယ်နင်းလေတနိုင်မှာဆေးရုံကနေအတုပတ်ချမှာပါနင်းလေတနိုင်မထိုးမီတော့အရှောက်လာခဲ့ပြီပါနော်ဟုတ်ကဲ့ပါဆရာကျွန်တော်အလုပ်သမားတွေနဲ့အတူလာပါမယ်ဦးလောက်စိန်သမီးကိုလည်းကျွန်တော်တွေ့ချင်ပါတယ်အခုညီလေးပေးချင်ပါတယ်ကောင်းပါတယ်ဗျာကျေးဇူးတင်ပါတယ်ပါလိသူအတွက်နောက်ဆုံးကာရဝပြုခြင်းမော့ကဲကျွန်တော်ပြန်ပါဦးမယ်ကျောက်ကတန်တိတာကလေးကိုစပိန်နောက်ကယ်ရီယာပေါ်တင်
Tabiro, the Ji Ujo Sane, Tamino Zaroko, Alike Bari. Nimalino Zai, Tariga, Nimali Pitang, Pisiriba, Amadia Tainaba. Tini, Mija the Jomek Isagoro, a Guruka, Alon Down you, Sawyer Bame. Shelley and Nijaino, Tulu Pashinga, Alon Down you, Sawyer Balime. Tinaka Meljama, Eluda, Jumi Lumaba. A go Alo season Lubi Babi. Ariloso, Nimaruga, Nima Petra, Pama and Lumino Yaro Lago. Lulu Yabare. Yamaruga, we 2 minutes to wear Lubogwa. Gone and Molao, Joseph. CIA, Genoruga, Kayagashini Piliadane, Siagata, Pimaka, Lilunia, Anna Baribia. Luna Shin, Pioba, Genomang, we did Luna Babari. Kisamshi, Joseph, Genoru Missy, Ulau Sedra, Genoru Tanai, Macuni Raba. We did Lubaubia. Oh, Siaru Lulune, Missy Pierre, and Natalie Jabia. A sorti Grega, teacher to any Yamaba. Great young song where Medimia Logatiba, would you say, eh? ตุยอาเมจิมาตุยอาเมกวยอาเมจิมากวยอาเมปอตาทาลูลุอยู่ลุไม่ชาบาอูเปียกูจอเซวินโนมีตาซุซุยเนอลนทบอกาวเนเปียลุลีดิไม่ชาบิซุจาราดาจังเลตะมีหนอซากะเสพีไนชาราบาเวฮุบปาเรกูตะมีผีซงนาเปเมดิกามีตาซุกะวายวนกุญีเผ่เผ่จาลุตะมีผีไนนาบาอโกโรกอเลอลนจิซุติมาเรเกจนอทาเปียยาอูเมลุเสียลุรีชีเตลุบา มองเล่นตานายมาเสียงงูลากะบ่จอเซวินเสียงดีไปบาลิเมก้าวมาบิขมะจกกูจอเซวินก็เอาทันไล่บุเรกามาโรกูเต็งวิปีมูริกาพายเลียบะซีเจนล่ะซุเจเอญีกายอบาเลพูจอน้ำมาเปียวเปียเมลองจองเต็งท่าบาอะไรกะอุลอกเซ็งปีตัวละเกกูท่องกูเปียเอาเมตรูตาพาจ้วยมิมิลูซีเจนท่าเลอุนี่เอาโนเล่ไล่บุเมเปียวเลียบะตรูยงก็จิกากูเปตองยามาบ่เอ้งากะรอซะบิงเนตะเล่กงจาตะเล่บ่กวา ဒီဇာလမ်းမှာခမည်းကအခက်ရပဲဒီလောက်တော့ရှိမှာပေါ့ခမည်းပြောခဲ့ဘူးသူလို့ပြောရရင်တော့ပထမ်းစရီပေါ့နော်ဟုတ်ပါကွာမမျော်လင့်မဲ့ပြန်ဆောင်ကြရတာမျက်နှာဘူတဲမှာလဲညနေပိုင်းငါခနာမေးတော့ငါခနာမေးတော့အိမ်မက်မဲ့ခဲတာလူတူနဲ့တူစိတ်တကျင်ဆက်နွယ်နေရဆိုတာအမှန်ပဲဟိဟုတ်ပါဗျာဦးနေအောင်ကခမည်းအိမ်မက်ကတိုက်ဆိုင်နေရကိုပြောပြီးအန်ဟောနေတယ်ကဲဖိုးကြော်ကြီး
စင်းအောင်ကိုတနားရီအရှောက်လာပြီးတော့ငါထောင်မြန်ပြီးတော့စင်းအောင်ကိုအခောင်းပို့ရအောင်မယ်အပြစ်ဖို့အကျဉ်းသားတွေကိုလည်းအရှက်ဝတ်လဲပြီးလှန်ထုတ်ခိုင်းရအောင်မယ်ကဲငါလေးပြီးဟိတ်ကျုပ်ကစပိန်ဆွဲပြီးထောင်ကိုပြန်ခဲ့တယ်ရွှေဘုံရှင်ရဲ့ကျောက်ဆိုင်ဝင်းတို့အိမ်နဲ့ထောင်ကမဝေးလှလို့တော်ပေးသေးတယ်ထောင်ကိုရှောက်တော့ကွန်မြူစီရဲ့အစီအစဉ်ရထောင်လဲပေါ်မှာဦးလောက်စင်ရဲ့အ
ထောင်နှုတ်လက်မှတ်ကိုတော့ကျောက်ကသိမ်းဆဲထားတယ်။လိုက်ပါမယ့်အဖွဲတွေကိုလည်းထောင်နဲ့ပတ်သက်တဲ့တစုံတစမပြောဖို့မှတ်ကြရသေးတယ်။ပြီးကြိုတင်ပြီးတော့ကျောက်တို့အဖွဲကသာစင်းုံကိုလှည့်ကြည့်တုံးပြီးလမ်းလျှောက်ခဲ့ကြတယ်။လမ်းဆောင်ကိုကျော်မိသက်ကိုကျော်ဈေးကိုကျော်ပြီးအကစားခွင့်ကျော်မှစင်းုံကိုလျှောက်တယ်။ရှင်ခွင့်ကိုရှိမှာတော့အသူဘခန္ဓာကိုပြင်ဆင်ကြရတယ်။ခရော့ဘွဲနဲ
nile senana i joga maro. Josen wino opega, de do yunga, jigali ne jola jari. Toma di ye, jong mini de pony gisago, Josen winga, de rialu ponji bilari. Uniaone goes on mille pari. Uso josene nozale palari. Nozaga, a pilango jibi nguyonisima pe, jigata si teola biene. Let the ma aloyo bashine a poipite. Love you, siati, general de bibi, diana jayo mabe. Joka, let the ma aloyo bashingo, alone me sebiro, bashinga. Chanonamega utimima, ulausino, let the ma alo bashima. Trucaro, chanonutma, ulausin at very po. Tagaro, ponoji, dwe, ding andazone, alumiba. Taga, ulausin the mili dwe. Chanon aloshinga, be the alumi, don't have japa. Shall let any giantly, a tune wake is out, chanon alosin the bivavicamia. Pito kisa, lumi pillo, chanomopiolo be me. တိကိစ္စအမှုဖြစ်စင်မှာဥတည်မြင်ကသူ့အမှုကိုဥလောက်စင်ပေါ်လွှဲရခြင်းကိုတော့ကြုံမချင်းမနဲ့ဖြစ်မိတယ်။ဒါပေမဲ့လည်းဥလောက်စင်ပြောပြလို့ကျုပ်သားတိရဲ့အမှုကိစ္စဖြစ်တဲ့အတွက်ကာယကရှင်မဟုတ်တဲ့ကျုပ်နေနေတော့ရင်ငုံနှုတ်ပိနေကိုသာရှိတော့တယ်။ကျုပ်တို့အဖွဲ့ကိုဖုန်းတော်ကြီးကငါမတီလာပြီးပြီးဥလောက်စင်ကိုတရနေကုန်တင်ပြီးတယ်။ပြီးနောက်နောစာကဥလောက်စင်ရဲ့အလောင်းကိုကြောက်ပ
Lake တင်ညာကပြမရက်ွက်တဲ့အနီးမှာရှိလို့တမိုင်ငယ်တော်လမ်းလျှောက်ကြရတယ်။တင်ညာရောက်တော့အသင်တူပေါ်ထားတဲ့ကျင်းအတွင်မြုံနေပြီးတချို့လိုက်ကြတော့တယ်။အပြမှာတော့ဦးနေအောင်နဲ့ဦးတွင်မြင့်တို့ကခေါ်ပေမဲ့ကျုပ်ကတာဝန်ရှိတာကြောင့်ထောင်ဖွဲနဲ့လဲတုံးကခုံချောင်းမဲပြန်ခဲ့ကြ။ထောင်ဖွဲနဲ့လဲတုံးကခုံချောင်းမဲပြန်ခဲ့ကြတယ်။နော်စာကကျုပ်ကိုအလွန်ကျေးဇူးတင်စကားဆိုရင်လည်းမြေရီတွေတွ
ထောင်မှာကြီးကိုသတင်းပို့ပြီးလက်သမားရှုံတဲ့ဝက်တီကိုကြည့်ရပြန်နေလက်သမားရုံမှာမိုးကြီးတို့အဖွဲ့ကဦးလောက်စင်ရဲ့လက်ရအမွေကိုရလိုက်လို့တော့မသေးတယ်အမှားစားရတဲ့အတိုင်းအတော်လေးလုပ်ပြီးကြပြီဖြစ်တယ်ထောင်ကျိုးပတိတွေလည်းအတော်ရနေပြီဝက်ချံပဲလှဲတော့လေဝက်တီကကျမ်းမာရေးကောင်းမွန်ပြီးတော့တလာအတွင်းအတော်တက်လာပြီဖြစ်တယ်တန်ရှင်ရေးလေးကောင်းမွန်နေဆက်ပြကြဲလုပ်ငန်းမှာလေထောင်မှာသုံး
ကျောက်ကရိတ်ခါရုံမှာထိုင်ပြီးရုံးလုပ်ငန်းတွေကိုလုပ်ရသေးတယ်။ရိတ်ခါစံစီစားပဲငရုပ်ချက်တော့ငပီတို့ကနှလားစာခန်းရှိလို့စိတ်အေးရတယ်။ထောက်ပွင့်ထောက်ပိတ်တာဝန်မှုမွေးနိုင်တာကလည်းကြာပြီ။ထောင်မှုကွန်မြင့်စီကကျောက်စာလောက်ခိုင်ပြီးနေလို့သာတော်တော်တယ်။ညနေတော့ထောက်ပိတ်ဝင်မှုစိတ်ကူးမိပေမဲ့ညငါးနာရီခန့်မှာကျောက်စင်ဝင်းကရောက်လာပြန်တယ်။ကိုသိန်းဝင်းခဏစကားပြောကြရအောင်ဗျာခမ
jelly be my bianyaling me. Jano in my way, deny jabare. Kamiane, hogisa suni jello. Getting a jee, nabuwa like a gua. Go, jimoto with a lady of your jarabo. Joka, come you sing or jojan biopi, and nabuwa go toke jari. Lama. Pujoi, Mingo be get it such a inine bizarruga. Bizarruga, shedana mi bong ha. Naro pretty pubami shajarabo. Ula sing with the mia ngao a kiraba. Shine no, ula sing margaret dying, naga kobi biama bo. Lumia
such a inibuga, mibongoro, genoti bibabi. Tuga, a draw lua yitarabe. Mibondrio nero, pametima, mobu. Sale shimetau, a madari da para. Nago lenu bira, a gombia da bare. Mibonti, nati babi. A desigaro, pisatoko payama. Aragaro, shelugi, a time bia. A pura yenarigo, lulegu, beo tosem shibu. Lulubuago, lotete. Ke, putoi, cana sangua. Naizo with sale laome. Piro, unionune, thoughty be diamond jarabo. Is a lo babia, geno sani bame, a chain so madire, no saruga, analupia me lo babia. Geno mariga, tatara. Geno rojin nisa nibi, pia, marigale, no sao the botani jai. When the marriage of saying we are, mingla de mabe, chitanari jarole, mina noza bawin, nasu yarabo. Geno ga, bissimelo mobaubia, no saligo, tenaci chitaba. Geno ma piso mare, geno ga, come out anania. Hago, pa anali, ha, think you chinibe. Kamiaga, be man cami, a domiago, tenoga saddle piniluba. Noza kesa, yanami bogisali. Hagai, nama yisa shibida. Insane tanga, mute me tamuwe. Talking mea jere. Noza ungaga, miba mebo, nimale jindialo, tehose taraba. Yanami bogisa gale, ulau singa. Nago jonzilo lebe me. Dialta luluyare kisama mope. Now being aga, abounding it with mea kansatinaba. Ibia, kamia se deco liza bari. Kamiao la mabe, general rope, posilon raba. Tatalon la drello shabby bobia. Joga, she told with Salebi, some ankles in it, Uniano de dojon. Uniano de dojon nego, toke tabare. Toto noga, tongani, she bon shay, eh? Josem wino ingo kitawin tare. Joga, Josem wimidazune. No sorrow do we niago, no sanis in mabe. Josem winga, mibone bizarro go jure. Pido, Joto mule lantai, miapago, some ankles in inga tare. Mita Lanzongo Joro Mulezi Yau De Ericanima, Napa go to be Bura Lantai Nige Jaro, the Doyo Napa Uniyanye Burego Jau De. Could they win no lazabio, a dolo miava jari, Timaye? Dinero, Camaro lazame to Lumionira, Cosomingara, Yenizas in the Lonely. Come my abia, General Lady Nito Pimelo Pemizinira, now be Uniano Cosominunele, Timizia Shini De. La la, Tainzabia, Pakisamiaro, then we. Joga, Ulase Madare Zagane, Jenami Bogisago Shimiaro, Unionuga alone saving Sajari. Araja, Juru Jenami Bone, Bizarro go Toti Jari. Such a Niboga, Mibomaro, Sama Baba, a madane, Mibona Bari. Unionuaro Namle Jau, Jogaro, Ulase and Masgazo, Nale Bari. Don't name you hung out, shaking out the commune, Sunny Bime. Yari Mizal Bianello, don't name you hung it to come you got. Now she in the bank with her hand, Bizarro go, a weekly legani, toji jaro, Bizarro, Masumi, a dolani aja, she how bizam hope in it, Ula saying a poopy duga, piane yita tahe do eh? Don't you wash it not die? Joe lao say thee? Do you munis when you pippy melee, the gongas is a pity? Joe ah, but a macabasi gala, tangue and a sally conema, the gong your mam with thee? Megan pagan duga, the gather a pizabi melee, Joe got donne nilo, mozo logo wadana tone. Tata, Yata Donne, Shinke Dorima, Shinke Doriga, Do ye Jasayan Yari Pity. Tenny Jo Inizima, Immamade, Yari me doing it, Tongla Dead Kuma, a me to be leza needed, Pima Binzi, Binzi Maro, Yana out along she, look with you see what Posi Duka, Togo Lanyo Biari. Eri Tongla Dago, Jodie, Shinke Donne, Yata Dosaga, Tong Pity, Niagule, Tong Mamire, Eri Pima Binzima, Tong Melis in Akonija. Sao Sapiarigole, Buzonija, a digra, a pinzi pite. Lungere bagabe, to mele be nakoke with the day. Talkama pillo, yet I sabi, Pima binziga, leather hand today. Not any menes or so, to eaga tabiro. Saminsa togo pinga, lena lima kaisami doing it. The commune, shinke doga, adolene. Tabi me, joria gonaja, Nimule kama, gama bogo, leta need it, Pima binzingo shouti. To your tonsa die. Pima binga yugusu tigo, sao sapiane buzo bido, don niliza sari. Tami sapima, tone simbi, Pima bin mimiaja, shapiro, mene pian lani de mu titrongo diari, shumili, bijaniaja, toka tawine, sijo tansiaro. Uama, shunoniga, consentabi me, piapione, tata pechara diaraja, gambogo ding ebi, piang so tigo, daune toyari. Nicola jammy bido, mimu taraja. Piang gejiga, panabi lumu ma downi. Tanone di pibi yaquema, piang jiga, berji biro. Atema, shiang bizatone, shringi yanarigo diarore.
Yanariga, to be that or can she? Loza, as she gone it, talked to Munan Tari, she all she did, low lazari pite. Toka alone and obiro went a mire. Lenny, luling up a mashi, Pimabinga use Pimabinga, you go so apogole, chisu di yam, pioso biro. Low chico, shako karamire. Toka, bizarro, pumeti, camaro. A so that's out of so many be pite. A dawn yago, tin told me, demia yaro, about I pite. So, she being the tea. Rata di ben lapiadi. Now, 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 daru, ten latin longa. A poor and dummy than I'm yane. Takamu yazu and she too targeti. Jodi, a shipping the tea pee. Takamu shizigo piazigo. Nessin, net I pissing be a lutana puke e. Piazzi, yamiazagole, tisalurange e. Jod that gilado. Twin at the mingale e. Midazu in Samia Mashiro. Quelon jalibi. Osa busi, shingi yana huraga. Time sends I yada, jod the bob out dodi. Araja, Jodi, Johnny Patensa Shido, Siro Muromia, Taitu Sansana Lunga, Shringi Bissimiane, Takawiazu, Bizato, Tai Kedi, Wimia Kanza Jabi, Lenlam Midimia, Kamugudu Lojaya Pidi, Luba Saba, Winga Began Sojeba, Nemo Danra Napia Kanzogo, Sawin Jabagong, Nema Asa, Takanga Uso Shi, O and Yau Takanti, Takan Asa, Tongewa Lule Surajao, Tongewama, တကောင်းမပေါ်မိသားမင်းရှိခဲ့သည်ဟုယူဆရမည်။တုံငယ်မျိုးဟောင်းသည်အရာရင်းမြင့်နောက်ဘက်ကမင်းစာချောင်းဝအနီးမှာရှိသည်။အမည်ပေတရားခန့်ရှိတောင်မူစာတစ်ခုပေါ်မှာတည်ထားသည်။တောင်ဘက်နှင့်နောက်ဘက်မှာမင်းဝန်တောင်းနေခြင်းနှင့်တောကြီးရှိသည့်တုံငယ်ဝမျိုးဟောင်းကိုကြောင်းမျိုးနှစ်ထပ်ကာရင်ထားသည်။တကောင်းဆိုတာကတော့ရှမ်းမသားစကားဖြစ်သည်။တာဂရိုစိတ်ကောင်းအစုပုံဖြစ်၍တကောင်းဆိုတာကကွန်ပျူတာစီ
Yasa Hules Gabon Shia. The Jatagi Mimu Pitti, a Piazza Piedi. The Gama, Jesa Keta Tita Nidi. The Gam Pigo, Tindrebi Hule Kota E. The Gam Yudi, Nuetami Tigato, Gamu Liza Domuma Abawi Pitti. Gansing, Gonto, Naro, Nayin, Shreku, Shinke, Moda, Gata Tita Yadano Pizadi. Lungedo, Nepan Guya Joga. Nuetami Tigato, Gamumia Pizadi. Janya Hindamo, Samenego Mumiale Shidedi. It gone a mima, Botongere, Nakanaimi, Mopai Jayan, Miba Mias Gaya, Baba Mia Kiyao, my imini at the she who does Gabo Male Tinshai. Pavesia di Maldin de Male, the Gaunami Pitti. The Gama, she yakinga, second county to go Pitti. Jazuema, Tinshari Pimia, Tin and Sayan Mule Pikedi. Adi, Tantia goes at Takunima, she to Tagedi. Pacantamara Ziga Piazza Sama, a she do win lado Nangaga. Tanga Tawe, Tinto, Tanin Three Taguaya, Talinti, Anamisakari, Padigara Takanga Sound to Lupashiwadi. The Gari, the Takuna set out, the Tangu Sangama, Nadadi, the Ningunimi, Nadadi Letter, Ugala Mahayasu Nojima, Tatanaro the Green, Nasayado Aka, Yamaru Taipido, Takambizigo, Asuyado, Takamiji, Naya Sayi, Taro and Shimin, Thru Miji Nadadi, Pobia Tadi. Japan, Yamayasu in the Male, Throw me Piaka, the Kamimu Pitti, who do yadi. Todu, Simu Shimin letter, Taudiana Sanga, those at Shikunima. Miaza, Waka, Upio Yidadi, Blaza, Izimaro. Missy, Dima, Tasaya Hau, Lizin Lamba, the Kaun Tauta. Nara Miaga, Sabwa, Silly, Nansin, Sunni. Throw Shihu, New Day, Tui, Todi, Mini, Huilaga. Shazunda, Digabiama. Maybe Yazange, Missy Madida. Wongoya, Manalama, Tata, Nida. Tingwe the gang pido piangwe ye mute di la hu pashe bi, the gang minsa ma iarigo song ye pianangaya. Goma minsa dobe, tiny di hu tiara jao. Mima paye minsa alo di, the gang mimu nemia piti hu yusa na midi. Tok ma talu di ma, the gang goma mini, mima goma mini, payadia danga mibasia goma mini. Mima pipo lia adra, the gang di, asaka no jesu shin piti. Then the gang dread, so bido yadana bisimiane, the night demia jesu pupa. Chenna di ban la pia, the gang da. အဲ့လိုဖော်ပြထားတာကြောင့်ကျွန်တော်ရရှိသောယန္တနာပစ္စည်းများထဲမှာ7ဘုံ2ဘုံကိုသာယူရေးသုံးဆွဲသည်လူရန်သည်ကျန်7ဘုံ9ဘုံအားနောင်လာနောင်သာကြောက်ရီတာမြင်များသုံးဆွဲရနေလူရန်နိုင်ရအတွက်ခြံသားရေးခဲ့သည်နောက်ဆုံးပေးစာရဲ့ပုံမှန်လေးကြောက်ပြောင်းရှေ့မြုံနေခဲ့တဲ့တုံငယ်ဝရှင်သနာတိုက်မြေဘုံညွှန်အားလည်းရေးထိုးထားခဲ့သည်ဦးလောက်စိန်တကောင်သာတီယိုမြို့နယ်ဖြစ်ပေမဲ့မြန်မာနဲ့တကောင်
Kutengwe Nero, Padansa Muri, Timayabia,
Tane, Ulasin Swegade, Mibunga, Sari Maparo, Adosha, Kame Timae, Lua Chaku, Goden with the Metimae, Ulasine, Nazanska Pyobikeraga, Goden Wimeli, Now Piro, Ulasinga, Goden Wingo, Alungo Akura, Mamare, Gosomim Bura, Mene, Mibon Suraga, Lua Chado, Shizamebe, Ulasin Missomi, Tinogo, Desi Pyobiagevari, Tinonia, Adisago, Shanai Maba. ရှိုင်းရင်လေခွေဝေယူပြီးတော့တကောင်းမြတ်ကရွှေစည်းကုန်ဖျားကြီးမှာလေအလှူဒါနာပြုလုပ်ဖို့စေတနာတည်ပံလောက်ဖျားနေဦးလောက်စင်တို့ကဆန္ဒရှိဝင်ရပါတယ်သူတို့ဆန္ဒအတွက်လေလုပ်ပေးပြီးတော့အများတန်းဝေကြတာပေါ့ဗျာဒါမှလေတကောင်းကိုကျေးဇူးဆရာရောက်မှာပေါ့ကိုသိန်းဝေပြောတာမှန်နေဖြုတ်မြန်မာအစတကောင်းကားလို့ဆိုရဲမဟုတ်လားကျွန်တော်တို့လေမြန်မာတွေဖြစ်လို့တကောင်းကိုကျေးဇူးဆရာမှာပေါ့ဒီကိစ္စက
General Liaga de Bonzi. Udo say ne, the Minosa, dread de Bonzi, Alu Tabo Yame. Ulo say Yame, Wizugoro, the Gamuga, Shizigon Piama Lubiro, Quello Drigo, Amya Dan Wiyame. Good thing we see it, Long Gamare. Generaluga, Genna Pisi, Jadi Pisi, Miati Pisi, Lubiame down with Shibare. Shadow Yi Jarabo. General Motabone, Leneka down with Jure. Josing Winga, Bouton Bobia, Bassinu, Daru Copiari, Susan Lagabo. Uga began as you lagelli. Tanoga, Luyamea, Jotte, and Loma, you gave me. Tamini, Suariba, you gave me. Nozakova, Cogeumla. Amuth me by Nasa Denil me, Drogole, Adimabia, you. Tammy me, Amyata Bodu in a coba. Two pay, two baby busy, soro, then the Ashia, coin gometine. Now that is only yare. Hinte amale, guni yarabo. Gamare, Tanole, tabio da dabi, a poyarabo. Here, just say me, means young at the inno. Minga, Nakuya mega, what? Good thing we. Josing Winga Bazao, Nasia Malibia, Linsa Mao. Josing Winga, the cook, Nosa, the cook, Naku Bobia. Oh, Elula. Digama, the Shureka, maybe. Tnoleti Barebia, Sia Uniango, Luzimo, Biodi Yaba. Tasso, Nosa Kule, Koyama Bo. Korarako Babi. Tubati Ujosako, below the Bimle. Revarebia. Druma Biange, Napami Marigo, or the Babylo. Says a town and lobby, caught a like Jabo. Hegan Puzo, Lulema Bione. Noza Pi Ula singer, Shadamle, do you know? Mingla Kisalu, Pega Male. A say you are Mapo. Now be Uniano Mingla Kisakule, Uzapiame, Mola. Edo, Napiome. Mimi Tazugo, a DB. Nozako, Dro de Sio. Nozako, Sabi Labia, Mimariga, Cotaripon Salo. Ujosakuro, Nancy Apia Bulaipo. Tugale, do a de same salu Pianginiali. Kisari Bima, Nozao, Nancy Alipo in a Napa. Sisa Tangle Lupoqua. Ha, gong like that, Jessie Bia. Tonga Luriga, Yanin Yanetota, Lodora Bay. Jesu Bia. Pujo. Mintrale, Gonzo, Janago, Sinapia, the Tonga Lurigo, Matigabane. Eva Bia, Geno Pialunuba. Geno Sina Matradago, Golden with Sinabi Lu, Jesu de Maribia. Gay, Diamine Yanilu Biole, Aminzi Tame, a Jewelly Luyao. Geno, this is in Hawaii, don't sound Java. Tunyaga, Bimanaga, the Jow, Yana Taitre, a season Swabiraga, the Jowja, Sisa Letta, Topia Bari. ပြီးတော့ကျုပ်တို့ထမင်းစားကြရယ်ထမင်းစားပြီးတော့ညာကုန်းနိုင်ခွဲပြီးဖြစ်လို့မိစက်မပိတ်မီစပိန်နေမီထောင်ကိုအပြေးပြန်ခဲ့ရတယ်အနောက်ကကြည့်ပေါ်ရောက်တော့ကိုမြင့်စွေကတငယ်ချင်းစင်ပြေးလာဒီမှာတော့အေးစစ်စစ်ပါပဲဝတ်တီကတော့ကိုသားကြည့်လိုက်သေးတယ်အတော်တက်လာပဲထောင်မကြီးကတော့အတော်အားရနေတယ်တော်တော်တက်ပါတယ်ဒါပေမဲ့လူသေးတဲ့ကိုမြင့်စွေကဘဘဲရွှေရောင်ရင်ဗီတာမင်အားစေးရင်နဲ့အသားတက်စေ
Jonogaro, Wago, Dio de Legionia Diare. You seen a Sarabe, no, I have by Abbe. A legion of ya? Nuquesa Garega, Wetaro, Legion Milo Gaunabo. A diva singer, what you go, Wemazide, Wenlepiozieli? Mamma, what you got, you sing of Sagere. A jene saguene, Jujino, Sajare. Wayogarema, Wawento Yogane, Wawana da Yogaga, Tapo Long Gaune. Nazao Nizing Rega, you sing you a legion of Lobiare. A cigala, ne, Nizing the ting. ဒီမမဲ့ချူပေးမှုလည်းခရူးဆိုင်ရတယ်လေ။ရီချိုးစဉ်အစာကျွေးစဉ်မှာလည်းတရားအနာရှိမှရှိစစ်စစ်ရတယ်။တရားရှိနေတာကိုမသိလို့ဆေးမှုလို့ကတော့အစီပေါ်တဲ့ကောင်းနေမှုချက်ချင်းနာကြည့်ဖြစ်လာပြီးတော့ဆုံးမတက်တယ်လေ။ကျုပ်တို့စကားပြောနေကြစီမှာပဲ။ညစင်နိုင်ထုတ်ပြီးဖြစ်လို့မိစက်ပေးသွားပါတယ်။ကျုပ်တို့အိမ်ရဝင်ခဲ့ကြတယ်။ထောင်းဆန်အတိုင်းမနက်9နာရီထပြီးထောက်ပြွင့်ဝင်ရပြန်နေ။
အနောက်ကကြီးပေါ်မပြောင်းတော့ပဲတနေ့လုံးအလုံးလုံးနေမိတယ်။ညနေ9နာရီခွဲမှာထောင်းပိတ်ပြီးမှအနောက်ကကြီးပေါ်ပြောင်းရေးရေမှုချိုးပြီးကျွန်တော်ရဲ့တောင်းမွေးဝတ္တရားထန်းဆောင်ရပြန်နေ။ခေတ္တထောင်းမှာထောင်းငယ်လေးဖြစ်လို့လူရင်းရလဲနေတာကြောင့်တောင်းဝင်းတော့ပေါ်ပါတယ်။ဦးလောက်စင်ရက်လေတဲ့နေ့မှာကျောင်းနဲ့ကွန်မြူနတီကိုမြောက်ကျောင်းကိုထောင်းပိတ်ပြီးရတဲ့သွားကြတယ်။မြောက်ကျောင်းကရွှ
လူနေမဲ့ထင်မိမဲ့လေဟိုဘက်ဒီဘက်မိတ်ဆွေတွေကြောင့်လူကမနေပါဘူးတရားကြောက်ခန့်ရှိတယ်ဖုန်ကြီးငါးပါးကိုလည်းတင်ငန်းကဝတ္ထုကတ်တယ်ကျောစင်ဝင်းရဆီယုံးကြီးကောင်းမွန်ရပါတယ်နေလေစာစားပေးရနဲ့ကျုပ်တို့ကျောစင်ဝင်းအင်ကိုဝင်းကြားတဲ့အခါမှာတော့ဦးကျိုးဆက်ကပြန်မို့ကြတဲ့စစ်စင်ထားပြီးနော်စာနဲ့အတူကျောစင်ဝင်းအမားတွေကလည်းနန်းကျင်ရောက်ကိုလိုက်ပို့ကြဖို့စစ်စင်နေတယ်ဦ
Garo, what did she delo, money I know ya? Nyaile, lale jabao. General Ganga Pisubame. Say Jaba, who you said? General Digalo, the Mari Arane, knows our lipoin, Nyaila Jamaba. Eidoma, Ayapayas Gabriel, Saja Dojara Bobiano. La Jababia, General Mionibame. Ujo Sado Gatuaro, General Yanami Bodra, can you tell what time you will ship me? Commissiva Shinni Raja, Sagao, do the day Biojari. K. Kisa we sorry, Pitaro, General Lodi, Piano Jayaume. Lame, Jenny, General Nisiaume. Udam we like him, Mola. Tengai do Jame. Commissigoba, Cosi Mime, Camaro Loga, Diamshi, Diamshima, Pime, Mahola. Udam we make Kodababia. Genoniaga, Nyai Trolumiau, General Shinni, Mapima. Arasule, Nyago Lagetaubia. Jose Wille, Yeni Biama Solo, General Burema, Wanjaya. Nya, General Tao Mujarebia, Coden Women Lali Meno. General Season Dre, a drop your dalu, a Saint Bilari. Jone, Gumisui, Tangu Len Shop Yangi Jari. Yeni Bama, Lama Jeninguniki Trouble Dre, Joey Lunganigo, Sichayan Lu, Jodi Maja Luka Yarori. Yeni buying Tompe Biane, a Nogajibo Biami Yimuto. Awisa Lady. Sabin C. B. Uniano de Doyong Lagebari. Uniano Pude Maro. Jose Wille Biani Pite. Jose Wi Bien, no sale palari. Joga, Nozago, Jojo Shimayabari. A goye, Nozabiga, a long easy bio, lower de Ludiaba. Tizanigo, Nozao, to come up beyond Piakebu. A co, a go beyond the Araba, a gogo, Jesu Lundemari. Tilo say Arabe, Maba Nimae. Nima piga, Nima to at Josangirabe. A gorune so diara, a dona jaro. Tugumia, gore, Macazaro, bo. Nima piga, Nimaro de la Puecaralube, Mabo. Biba Suraga, Tadmi Gansarago, Aluminin Jaraba. Jaga, Bibaranga, Tadmi Bot, Hari Mitabe. Nimarugale, Gomibari, Jesugo, Mimizaneno. No Sai, Minakaliga, Bayan Jedetuabi, Ganglingunga. Hokewashi, Nimarule, Mibari, Jesugo, a Sindaria, Amibiro, Jesu Samaba. K. Eiro, Yanabisi Yagaye. A goye, Unia, Uzomi. Josemi Nozabi, Gwelundu Lausay Drele, the Bombomeli, Alu Tabomo. Ulausay a Bongoro. တကောင်းမြတ်ကရွှေကြီးကိုဖျားကြီးမှလှူရန်ပြီးတော့အဖေနဲ့အဖိုးပါမကြင်ရအောင်မိသားဖို့အမျှဝေမယ်ဂျင်းနဲ့လာညီမဟုတ်ကဲ့အလုံးကောင်းမွန်လာတဲ့အစီအစဉ်မျိုးအခုခရေကတာရုတ်ခေါ်ပါရရှင်ကဲအလုံးသဘောတူရင်တော့တနင်္ဂနွေနေ့မနေ့ခုနှစ်နိုင်မှာကတ္တာဆိုင်ကငါမတော်ထွက်မယ်အပြည့်လူမပါရအောင်လို့ကိုစုံမင်းကမတော်မောင်းလိုက်မယ်အားလုံးအချိန်မီလာကြပါကျွန်တော်တို့လက်နေပစ္စည်းတွေကိုကျုပ်ရင်စောင
Joga Sabin Dizzi. Josie Winne Nozaruga, Sabin Dizzi Nail Sijari. Langa Durupilo Dodi Ray. The door Langani Mule Lama Bot Debbie. Sin and Mita Gupia Joga. Shibosh and Yogabago Niari. Joga da Josie Winno Ingo Dobby. Gata Tambago, do rape Yangere. O Yogo lay up a gap baby. Joto Nitaya and Nogazigo Ningere. Tiganina, Gomisi down Mujaraja. Gatti Poma, Jodure Ayama Pide. Kamoto de Moga. တစီပေါ့ဆမြောင်းလုံးကလေးများနဲ့ဆုံရအောင်မှာလာတော့မသိနိုင်တော့ပါဘူး။ညကအနောက်ဆက်ကင်းစားနဲ့အရာရာကြောင့်မနေ့ကနိုင်မှာထားပြီးထောင်ဖွင့်ဖို့သွားရတယ်။မနေ့၆နိုင်မှာတော့ထောင်ဖွင့်ပြီးရာကြောင့်ကွန်မြူနစ်ကိုနှုတ်ဆက်ပြီးတော့ထောင်မှန်ကြီးကိုတင်ပို့ခွင့်တောင်းပြီးကတားဆိုင်ငန်းကိုဆင်းခဲ့ပါတယ်။ကတားဆိုင်ငန်းရွှေပြည်မိုးစားတော့ဆိုင်မှာလူဆုံတဲ့ဆောင်ရှောင်းနေစားပြီဖြစ်တယ
Tamare, Tamabia. Designer, Gapama Mikinga, a dog on Abia.
Asiko Shreniabe, Timinja Bubuline, Lonida, Nozan Jagabi. Gay, Luzolo Sata be in Twaja only, Solly Gownlibe, Twaja Adiri Jalalo, who meet me lonely on me. Toto, Lenem Yane, Yakabisi, those on ego, Sisire, Tao Yi, Tongi, Tammy Ukepeke, Shai Yopiendega as a party, see while it's on party. Toto, Motobago de Sanisima, eh? Putoi, a digger, Yiji, and me boy of Paella, qua, Twaja Tanima Soluba. Megupio, Lonzo Alo, Tanogoma, you won't such a inigo, Wittari, Mapune, Udewi. Kataka, Tisango, my nose ala wee, Lamaro, Shimo Jaro, Nantilaya, the Bia Kalaya. Takaraya, Inua Liva, Mehinua, Tetagonja, Tantiua, Inua Diva, Kenny Jarica, Yari Mizzi de Pateteca, Jilongan, the Longan Lotari, Raji de Bobia. Tisango Nakama, Mialina Naldiga, Simo Bio Nide, Nanatinai de Pagamara, Nadoya Shire, Nadoya Pepe Chamalaga. Down Gi Boma, Piata Sound Jung and Ditadego, Junior Wayale Pudiabare. Tisanga, Skyna Miapa Mashire, Pia. Down Bamaro, the Beijing Munene, Mabe Mune, Shire, Miapa Maga, Indo Munene, Wondo Mune, and Upper Maga, Gonle Munene, Gamblu Mune, Ashiva Maro, Mome Mune, Shire, Mune Domiane, Tisani, Pia. Generumo Doggle, so Ningere Camaro, Matayago, Dorobare, Ericama, Unianga. Who shame Yabaga Siwinira Mesa Townly, good they win. Kamyan and General, Yadan Dorema, Swinigere, Lewethanra, Maji Umyasa, a book and yare, Mesa Yakalare, Mesa Taumo, Mesa Milole, Kore, Mesa Mine, Yari Miso Yama, Yami Dayashire, General Tanaye, this at the pens, Camobia. Ho, ho, Dreamaro, Tun down you, Hoshire, Yabba Mali. Tun down you, Hola, General Mazabu, Uniaye. Tun down Muga, Ho Shironga, Tita, Yadam Murine, the Pianetegere, Muhonji, Bia. ကျုပ်တို့ရဲ့မတော်ကလေးဆက်လက်မောင်းနေဆုံးစင်းလာရတပည့်ချင်းမြို့နယ်တွင်ကိုဝင်ရောက်လာတယ်တပည့်ချင်းမြို့နယ်ကမန္တလေးတိုင်းတွင်းမှာပေါ်ဝင်ပါတယ်ကိုသိန်းဝီတကောင်ရောက်တော့မေဟောဟိုးညာဘက်ကမှာတုံငယ်ဝါမြို့ဟောရှိရေနီးလာပြီလေမြင်ရတော့မေကိုသိန်းဝီတကောင်အစတုံငယ်ဝါလို့အဆိုရှိတယ်ဗျတုံငယ်မြို့ဟောင်းကအရှင်ကတကောင်မြို့နယ်ဆက်နေရလေအရာရင်းမြစ်ကြီးရေကြီးကြောင်ပြောင်းသွားရတဲ့အန
ဒီနေ့ကျွန်တော်တို့ကန်းချမယ်နေရာယူကြရအောင်နေလဲပူလာပြီ။ပိုင်လဲစားလာပြီလေ။စာရင်တောင်ရင်နဲ့မြေပုံကြည့်ပြီးဆွေးနေကြတာပေါ့။တုံငယ်မျိုးဟောင်းရှာပေါ်မှာတစ်ပင်ကြီးကြီးမမမရှိပါဘူး။ လာတာပြင်းနဲ့ကန့်နေပြီးတော့ကြောင်မြူဟောင်းနေဖြစ်တာကြောင့်တစင်းပင်ငယ်နဲ့ကန်းဆက်မှာလက်မှုပင်ခရယာပင်နဲ့ငှက်ကြီးတော်ပင်နေလောက်တာရှိပါတယ်။ကုသိန်းဝင်းရင်ကန့်ကိုဘယ်နှဆောင်မလဲ။လေးခွေရနဲ့ရင်းနေနေတဲ့မြေပြက်နေရာရွေးရမှာပေါ့။ဒါဆိုတာပေါင်းကြီးကျော်တောင်မူစာချင်းကဟိုမြေပြက်လေးမကောင်းဘူးလား။ကဲဦးနေရွေးတောက်ကြည့်ကြရအောင်ဗျာ။ဒီနေရာတွေကမြူဟောင်းနေဆိုတော့မွေးပေါ်တယ
Jari. Tamuzati ma, then no mi bangliga. A genu binga se shire. Namuzati mi bangli samaro. Sebi belegan shire, jangli kushire. Yari miga, jinwini and shire. Shigaro tise, nire. Tami me, yumi bagura, maduya babu. Alkani, jinwini and shibare. Toduga, then no mi bangli, bamutingo, tise lila sisi jari. Muidi, karanu ni maduyao. Gamba oyumia samaro, bajai di shibare. Kamare, jinele nire, liquereli. Tiniabe, you like Jarabo. K, Tasso BC, Chame. Casame, he, Josin we. Sabio, Tamija, his and my digora, we top yaga. A gamalone, Hine, Lama Suyare. K, Pujoi, people toga. A dita lila bido, a losa dia. Jo, goes on mine, uniano. Josin win to be the suce in Yiboma Mibongo, a dita lila jari. Taga, yari miti, Taga, Muyo Hong. Muyo Hongani, Yapago, Yapatari. Muyo Soma, Taga Pali, Tala. Anatoma, a son of Sapiatari. A son of Sanama da Pali. Payas a digline dure, any more so nibi. Gay. Good day wing up, you will puppy Samao. You will also not show jeepia, sugar map or jet, Yapago, Sashawino, Dosa go shame, Eddie Sanasaga, can you be monomabe? Eddie Ninama, Sedigligo to Yamele, Sedigli de Tare, Tangumugli, Altima, Kalambaji Shire, Eddie Glan Ziema, Yanabisi Shayama. Arasri, below Lutamle. A good dobby to Mala. Tinido, a teama mopu. Nina Sony Billy, Pujone, Nozaruga, Tami, Tatabo. Geno, Guzamine, Unionuga, Lenzan Tajame, you won't know Jaime, you know, Manipemanama Duzarabo.
အဲ့ဒီစင်ကြီးကောင်းပါတယ်အသေးချာလေးလာပြီးမှအလုံးလုံးတာအကောင်းဆုံးပေါ့ဗျာကျွတ်တော်တုံးလက်နဲ့ကိုစီထမ်းပြီးလက်နဲ့တမီနဲ့ရေပူများယူကမြို့ဟောင်းပေါ်တက်ခဲ့ကြတယ်ကျောစင်ဝင်းတို့ကတော့ထင်းရှားရေခက်နဲ့အလုံးရှုံနေကြတယ်အမျိုးသမီးတူပါလို့ချက်ရေးပြုတ်ရေးအစီအပြေပါတယ်ကျောင်းမြို့နဲ့တဲ့ကျမ်းမာရှိတဲ့ရှေးဘေကန်ကျဲလမ်းရောက်ရောင်ပေါ်ကနေကျွတ်တော်မြောက်ဘက်ကိုလမ်
ဒီမျိုးဟောင်းကလေးလေပြုတ်ကြပစ္စည်းသွားနိုင်ပါတယ်။ကျုပ်တို့ဂိုင်းမြာခန်လမ်းလျှောက်တော့မျိုးပြတ်သွားပြီးအေရီမြစ်ကရှင်ဝင်တဲ့ရှိုးကြီးတစ်ခုကိုရောက်တယ်။အခြေကပင်းနေစခန်းရှိပေမဲ့လေစောက်တော်နဲ့တည်း။ဦးနေအောင်မော်တော်ပေါ်မှာကျုပ်ပါသေးလား။ကျိုးရှိမှာအစင်းတော်လေးမှာပြရှိုးကြီးကအတော်နဲ့တည်း။ဟုတ်တယ်ရှိုးလေးမှာလည်းဘာကောင်းရှိမှမသိနိုင်ဘူးလေ။တောင်မူစာဘက်ကတိုက်ရင
ကျွန်တော်ကအကြောင်းမဟုတ်ဘူးဦးနေအောင်ရအနေကင်းမှုအရေးကြီးတယ်ကျွန်တော်ပြောခဲ့သလိုရင်သနာရှိရရဲဆိုတာခက်ခဲတော့ရှိမှာပေါ့ဗျကျုပ်တို့အဖွဲ့နောက်ကြောင်းပြန်လဲပြီးတော့မော်တော်ရှိရကန်ဆက်ကိုဆင်းခဲ့ကြတယ်အဲ့ဒီအချိန်မှာပဲကျော်စင်ဝင်းကလှမ်းဟော်တယ်ကိုစရာကြီးဘလို့ဖြစ်တာလဲတော်လို့မရတော့ဘူးလားရှိုးကြီးခံနေလို့ဟေရှိုးကြီးကိုကြော်ပြီးမော်တော်နဲ့သွားမှရတော့မှာဒီမှာအเจ
Joto motor bota be ye san comoyare. Ganaro calo miabau. Shoji dream winnie de shuamaro, wake a pinello. Wego jobby hui maoyare. Wegega atona hand dure. Tehe or mi biro, shoji wama, wegero tony re. Joto motogali, little baka, kalalama, kanka shabby. Nisa ya la movie to be ma tina biro, gamo da kejare. Majalai bau. Don't have been with a paka, well than ego jayare. Joto away, the natigo, mouse day me, lupia la jare. Don't have been with Shima, saying as she boy yare. Minguing out of my beat the bau. Shima, she did, when you'll be ne, Yasobine, Chigo, Kalai Jabiro, Tide Camaro, Wapuma Tonganga, saying Nima, he sing Nijare. Joto the council, you like jare. Dimagozi yarane, Unionga, a chapire. Dimago, dija di jaza, chene. Pedia cana, we look. Joti and Ledica, sitayare. Wama Tonga, saying Nima, council, nide. Tabi me, dosa can ye be nigwega. Wado jiga, Jacuna camio, the shudo pietra lare. Joya bosa muta pite. Wama she, wado shida dago, don't mean nide. Jotuga, chitte levy mountain is in mabe. Goso me, no mutinetti, baby yangani, at the jayare. Tanamanabe mele, wado jiga, goso minka by utare. Pasai joga shida, yachobingo, damio, dilate de. Yachobinga, a mutumate, cayan, tobiro. Wado jiga, a seri jobi ugangwezare. Unionga, tama bibu, ten lassimabe. Goso minga, leka, we are pure like day. Sia, maloro, dozine to tobi. Adore that jide, a gome. ညောင်ချောပင်စီတော်မှာဖွားလန်းကျွတ်သားပြီးအကာအကွယ်သာမရှိတော့သွားပြီပဲဗျာအေးဗျာကျွန်တော်လည်းတတိယချက်လွတ်သွားတယ်ဝမ်မရရှင်ဝတ်တို့ကြီးရှိတတ်တာမေ့သွားတယ်တော်သေးတာပေါ့ဗျာကိုစောင်မင်းနှလုံးပြူစီကဲပြီးလို့ပေါ့ဒီလိုကမှကိုစောင်မင်းနှလုံးပြူစီကအကွယ်ရရပြုကျွတ်တို့လည်းညောင်ချောပင်ကိုအကာအကွယ်ယူမိတာမှားတာပဲညောင်တော်ချောတာလူဘလို့တက်လို့ရမလဲကောင်းမှမူသွားတယ်ဟုတ်တယ်ဝတ်ပြရတာကအဆုံးပ
ကိုသိမ်းဝင်းပြောတဲ့ကင်းကြီးမင်းမနမလည်းမတွေ့ဖျားစီလေးလည်းမတွေ့ပါလားဦးနေအောင်ရဲ့ဘယ်နဲ့ကင်းကြီးမင်းမတွေ့ရမှာလဲဝတ်တော်ကြီးထွက်လာတာကင်းကြီးမင်းကြီးနောက်ကလေအေးဟုတ်ပါရဲ့ဗျာကျွန်တော်လည်းကားမှုပြီးမြစ်သွားတာဒါပေမဲ့ကိုသိမ်းဝင်းရဲ့အခုမြင်နေရတာကင်းကြီးမင်းကြီးတပင်နေပါလားကျန်နေမိကဘယ်ရောက်သွားလဲတော့ကြည့်မှသိမှာပါဗျာနင်းနေလန့်သေးတော့တခြားပင်နေကွယ်နေရဖြစ်
ကျွန်တော်မြပြောင်းနေရတော့တကူးကြောင့်ဖြစ်မယ်ထင်နေအဲ့လိုနဲ့ကျုပ်တို့ရှေ့ဆက်ပြီးရှောက်ခဲ့ကြပါတယ်ကဲကင်းကြီးမေမန္တမတော်တွေ့ပြီဇလီလေးကိုရှာကြပါအောင်ဟောဟိုးရှင်မှာချုံကြီးပြီးအမြင့်ကြီးပဲတာကမှုဖြစ်ရတူတဲ့တွားကြည့်ကြရအောင်ကျုပ်တို့တောချုံကြီးအောက်ကြီးရောက်တော့တောချုံကြီးကပင်တစ်ချေကြောင့်မြင်မှာပြီးတစုံတရာကိုနှွေစင်းတွေကရှေ့ပဲ့တွေ့တွေ့ပြီးဖုံးထားတာဖြစ်တယ်အ
ဒီနေရာမှန်တာတော့သိကြပါရဲ့မနေ့ပြန်မနေ့လာကြတာပေါ့
What do you call it, the Aumali? Well, only or tell a jabu, what I auma. Genaro, but a mania biado, Jose Win and Nozaga, Gansama Saint Joni Jari. Cosiari ziga, the Nanda Jayalu, a mea medillo, Saint Jura. Penne, Toyano Sobialubala. Eh, Mingaro Gina Mabo. Timaro Gangalu Matira. Gay. Did you come in, Lebe, Latale Jose Win? Toga to me, Chabi, Gino, Tobi, Pia. Eva, Taba, Narube Lassane, de Mame. Me Piabo, Saint Lota. Padumale, Pia, Wapiado, Bura, Bayume, Gay. Snolle Tamu Lagabame, Pia. Ha, Cosiari, Kuma Gilugana. To come up, being Mamma Lejoni and Loda Mimu, Akuma Vegilu Yarevu. Jose Win Bioraga, Hotel Hoba, eh? She came in Mila Singer, debate Manny Balu. Toto Omega Nigo, Tamu Masutani, Lepiani of Tizia Mlubau. Shakuro, Luake Sapilo, debate Manny Mabashiata, Gorai Tayara Pipere. Toto away, what a gown nailed the rain on it, Piatayari. Tonone Uniang at the Ray, Jose Winne Gosomin, Jose Winne Gosominu got the Ray Pite, Tonone Unianga, but a maso at Retanza be to the Ark Camaro, Wadotigo, Lanza Tagaya, Jose Winne Gosomino, to the Ark Camaro, Igwe out Tanza Yarobari. Seari, Surale, very good Pina Pira Boli, Kalajao Bo, Didicaro, Jose Winne Lebe, Wadotigo, Wime Libene, Camarugo, did I charge me, Dijayabo. Jose Win, Mima sign, low lady. Narugara, what do da masao, nine never sama? Hotole hobari. What do da yalu shi, don't you go chatting little yari? Chadabaga, don't any to Columbia nebbi, Samian I know, total meal dora piabari. Total, deshi yi nima yi cho jari, a wish your jari. She I nima, nabala bori matibau. Yi cho in it, jodue canago, nariga, taki badire. Jone unianga, yi cho pitaro, shippi deshima, moka kimi, wame jari. No saga. Nagine, Nazorigo, a me pi tabide. Jose Win and Layari Pipari. Jose Winne goes on Minura, Wapia being le Bimel Mabe, Wadariga, Jadaitama Kama, Numoso, Ubi lega Picome. Hobabia, Genarole, Mimolimbe, Wadi Nati Alaje, Katama so not a put any mabe. Ebia, Menevia Maja and Logama, Dogam Surole, Jojitara Moto, Jono Biara bought better namely. Joduga, Buba Mini Bimele, goes on Mine, Jose Winugar, Menyamau. ဘဖြစ်ရင်စက်တိုင်ရင်နဲ့ကျုပ်တို့ဝိုင်းလာပြီးတောက်လိုက်အလုံးလိုက်နဲ့အဆင်ပြေနေပါတယ်အဆင်မပြေတာကတော့နော်စာဖြစ်တယ်သူကမြကျုပ်စင်ဝင်းနဲ့လဲစိတ်သက်ကြောင်းနဲ့ထားခြင်းမလုပ်ရသေးဘဲနဲ့ရီစားဘွားမှာလဲရပိုင်းတာရှိသေးတယ်ကျုပ်တို့ရကြသားကြီးလေးယောက်နဲ့တက်ကလေးတစ်နဲ့အတွင်အတူအရမှာဖြစ်လို့ဆုံးရှာပေမယ်နောက်တစ်ခုကလူကျမ်းမော်စိုးကြီးတွေဖြစ်ကြတော့ကျုပ်တို့ကအရက်တ
ကျွန်တော်ကတော့ဘောယူနေပါဒီကလေးမှညာကြရင်ယောက်ျားကြီးလေးရောက်နေသူတယ်လီထဲမှာအေးရမှာဆိုတော့သူကများကြောင်းလင်းလေးရှာမှာပဲလို့တွေးပြီးစိတ်ကောင်းဖြစ်နေမိတာပါကြည့်ပါလားသူမျက်နှာကလေးမိုးချုံလာတဲ့ဆွေးဦးနေရကလေးဖြစ်နေရလို့ပါမမှုပါနဲ့ကိုသိင်းဝင်ရခင်ဗျားတငယ်ချင်းကြောက်စင်ဝင်လေစီယုံရင်မညံ့ပါဘူးနောစားလေးခေတ္တသမီးပဲမညံ့ပါဘူး သူကနေသူအစီမေးသွားမှာပါတွေးပြီးတော့ပုံမနေပါနဲ့စိတ်ကြီးလေးတောက်ဆမ်းပါဗျာထုံးစံအတိုင်းကျုပ်တို့နှစ်နာရီတစ်ချိန်ကင်းဆောင်ရမှာဖြစ်ရာကင်းဦးကိုဥဆောင်မင်းနဲ့ကျော်စင်ဝင်းကိုစောင့်ခိုင်းပြီးတော့နောက်ပိုင်းတော့ကျုပ်နဲ့ဦးနေအောင်ကစောင့်ကြရတယ်အေရော်ရီမိကလိုင်းပုံတန်နဲ့ချိုဝါရဲကအော်တန်နီကလွဲပြီးထူးခြားမှုတော့မရှိပါဘူးညာကအေးစင်းညီတဲ့စွာနဲ့ကွန်ဆန်သွားတယ်မိုးလေးမိုက
ကျွန်တော်ကတော့ဒီနေ့ကိုကြားနေရတယ်။မွန်တထမ်းမဲ့တွေ့ရအတွက်ညီလာပေးတယ်။မကြမီမှာပဲကြုံမိခနဲ့အပြတ်သွားတယ်။စိတ်ချလက်ချအေးရလို့ထင်ပါတယ်။ မနက်စာစားဖို့ကျုပ်ကိုနှိုးတော့မှတည်ရင်နှိုးတော့တယ်။တုံငယ်ဝမြို့ဟာမှနှိမ့်ဆိုင်စွာအိပ်ပျော်ခဲ့တာဖြစ်တယ်။ကျုပ်တို့မနက်စာစားတော့ပြီးပြင်ဆင်ပြီးတော့အကုန်လုံးထွက်ခဲ့ကြတယ်။ကျော်စင်ဝင်းတို့ချက်ပြုတ်ဖို့ပစ္စည်းတွေကိုလည်းအစင်းနှစ်ယူခဲ့ကြတယ်။မနေ့ကအတိုင်းပဲမော်တော်ဘုတ်ကလေးကိုဝဲကိုရှောင်ရင်းနဲ့ဆန်ခေါမမီကန်းခဲ့ကြတယ်။ကန်းဆက်ကိုကြောင့်တောဆုကိုရ
เจียจนเอาไปเลยยามละไม่รู้ป่ะเนี่ยกูจะไม่ดีตากะไม่พอเลยสรุปจนเราชาวนากล้ามาเลยยาไปกะกวนตาจ่าละป่ะเจ้าตัวอภัยแซงย่างกูจับไปแล้วต้อสะกูเผ็ดไปตางงงหมดจักกะกินีบีจีเอามาเสร็จชาจ่าเลยกินีบีจีเนี่ยเจ้าตัวชาวพยามะเสรีตางงงกะไก่เตียกันน่ะวีราจ่าแล่เมียนเนี่ยเลยเจียเลยอ่ะเราไม่เป็ดป่าวเจ้ากะกินีบีจีเอามาคิดตานาไปแล้ว တော့ဆောင်နဲ့တောင်ဆောင်နဲ့တွေကိုတိုင်တဲ့ပြီးမြစ်တာတော့ကိုရွတ်ဆိုတယ်အမြဝေတယ်ပြီးတော့ခနာတော့ကိုရွတ်ဆိုတယ်ပြည့်တော်ရွတ်ဆိုပြီးတဲ့နောက်မှာတော့တရဝအလုံးကိုအမြဝေမြစ်တာပို့တယ်အထူးသဖြင့်တော့မူရီနဲ့ကွင်းလုံးကြပြီးဖြစ်တဲ့ယန္တနာတိုင်းနဲ့ပတ်သက်တဲ့ယန္တနာဒီပန်ဥလောက်ဖျားဥလောက်ဖိန်နဲ့ဥလောက်စိန်တို့ကိုအထူးမြစ်တာပို့အမြဝေပါတယ်ကျွတ်တို့ကိုလည်းဘေးရန်
ကျောင်းဆောင်တောင်ငုံအောက်ခြေကနွေမင်းရင်းနေတဲ့တပင်ငယ်တွေကိုခုတ်ပြတ်တယ်။ဝချင်းနဲ့ဆွေယူပြီးတော့စုပုံထားတယ်။တပြည့်ပြည့်နဲ့ဇီးတောင်ငုံကနွေဆောင်နေရှင်းလင်းသွားတော့တောင်ငုံအောက်ခြေမှာကုပောင်းဝတ်တစ်ခုထပ်ပေါ်လာတယ်။အချိန်ဝန်းကတော့လူတယောက်ခေါင်းငုံဝင်ရောက်လာရှိတယ်။ဦးနေအောင်ကအမဲလိုက်တမီနဲ့ထိုးကြည့်တဲ့အခါမှာတော့ကုပောင်းဝတ်မှာကျင်းမိမယ်။အထဲမှာဆက်ပြီးပက်လ
ကျောက်တော်ဝင်မှုအစီအပြေသွားတယ်။ကျောက်ကမဝင်မိမှာပဲမြစ်တာတုံနဲ့ခန်းသားတို့ကိုရွတ်ဆိုပြီးမြစ်တာပို့ရပြန်တယ်။ကိုရဲကိုကျောက်တော်ဝင်ကြတဲ့အခါမှာတော့ဖျားကုံတော့တုတ်တော်ရဲ့အစွမ်းကြောင့်မွေးစိုးတွေကိုမတွေ့ရပါဘူး။စေတနာပစ္စည်းမြုပ်နေမယ့်နေရာကိုခံမင်းကြတယ်။နေရာနဲ့ဒုလို့မဖြစ်ပါဘူး။ကျောက်တော်လေးလာရင်လည်းဂူးမြင်းမြင်းဘဟုလောက်မှကျောက်တော်တို့ကိုတွေ့ရတယ်။မြင်း
ကျောင်းတော်ဘော်ကအပေါသမောက်ကိုတွေ့ရတယ်။ဦးနေအောင်ဒီနေရာပဲဖြာကျောင်းတော်ဘော်ကအပေါသမောက်ကမြေပုံထဲကအဆက်30နဲ့တူတယ်။တင်ကြပြရတဲ့သဘောပေါ့။ကျောင်းတော်ဘော်ဖယ်ပြီးဒီနေရာမှာတူးကြရအောင်။ကျောင်းတော်တရင်နေနဲ့တယောက်တည်းလည်းပြင်းပြစွာတူးကြတယ်။တောင်ပို့မြေဖြစ်လို့မြေကဝါနေပြီးပွားတယ်။မကြမီမှာပဲဦးနှကန်းကိုစတင်တယ်။လက်များလို့မဖြစ်တော့တာကြောင့်ကျောင်းဆိုင်ဝင်းကတူးပြီးကိုဆောင
ဦးနှကန်းသားကလည်းပင်နဲ့အုတ်ကိုရဲကြီးကတဖြည်းဖြည်းပေါ်လာတယ်။ရှုံကောင်းကောင်းနဲ့ဖုတ်ထားတဲ့အိုးမဲကြီးဖြစ်တယ်။အိုးဝါကမြေခဲလေးကိုဖယ်ရှားလိုက်တော့ပြားဖျောင်းနဲ့ပိတ်ဆို့ထားတာကြောင့်အတွင်းထဲကိုမမြင်ရပါဘူး။ကျော်စင်ဝင်းကဆက်ရှိလက်ရှိတူးပြီးအိုးကြီးပေါ်လာတဲ့နှဲ့ပြီးတော့ဆဲထုတ်ကြတယ်။မကြမီမှာပဲမြေကြီးလေးကအိုးမဲကြီးကမြေပေါ်ကိုလျှောက်လာတယ်။ကျုပ
Pojo, some do nero. Dig only to larome. Mibo nyoya, that cure. Mibia polite. Jodo, tia lea, mabia, piapo gabido. Gozo minga, shenanao tami to lagere. Can ye be tia shoto? A coro, shenanao shall I give it tene. Wanda lita. Jodo, canana, a bampibi, ma. O waga, payanigo. A mena dane, quato yari. Payaniga, mimu taraja, mazoni bime. Panapilumu, mamawau. To be big a lot of yene. Payangi tatuaro. A tema will let up young lady, yadana pisidigo diari. A poor dead jammy yadanari munetari. Shake low yadanari pity. To be dagan or shiri. Gay, ulosin a masca die, we won't up on jazzo. General tema, a dead season pity, unianga, bombiba. Pone the garo, now so much yuame, not down lupo. Unianga, say she, leshi. Yakin boma, yadana pisidigo. Oregani, a condo jabi, the most impomari. เจ้าดิเยอะชีด้วยเจ้าเต็มมือจีดูมีความหอบไปเมลีเจ้าดูมีอาดาส่งลูกสาวไปเจอหน้าพี่ป๋าเองท้าปองปองวิญญาณเองเจ้าก้าอุ้งส่งปองก็เกาอยู่ปีน้องสาวก็เอเจ้ถ้าก้ารอจีจูเชมูลายยันนาไปเชียงพี่จ้าเองยันนาที่เป็นอุลาพี่เองที่สิ่งที่เรามุ่งส่งจีอุลาพี่ยันนามีปองไปเกเรน้องสาวรูปีอุลาสิงโนจ้ากำมือกุดลอยยามีปองมาน้องสาวที่ชาติหน้าบ้านยิ่งรู้ยามีสุบงนี่เนี่ยไม่เอาสิ่งนี้เนาะน้องสาวก้าเต็มป่าลายเด็กไปคลีเนี่ยทบีส
Not about Garo, Ulossing at the mean Nosa Draba. Tide upon what you ba. Nosa you be now, Josemi and Lay, Josemi Biro, Gosoming or Lepe, eh? Be now, Joey and Lepe, Jotomo, you like day. Now so Poma, Unia, Bob Pity. Udemi, Dorebia, Alumia down, Lodede,
ချင်းအောင်ပစ္စည်းဆိုတာကအလွန်နဲ့ကြီးတယ်ခန်းစားထိုင်းမှာခန်းစားရတာစိတ်ကောင်းစေတနာကောင်းရှိဖို့လေအလွန်ရေးကြီးတယ်အခုတော့အောင်မြင်ပါပြီဗျာအားလုံးကိုကျေးဇူးတင်ပါတယ်ကဲကျွန်တော်တို့ပြန်ကြပါလားကိုဆောင်မင်းရဲ့ကိစ္စပြီးပြီပဲအေးစေးပေါ့ဗျာဒီနေ့ဟာအေးကြပါတယ်အနားယူရင်ချက်ပြုတ်စားတော့ကြပြီးမှပြန်ကြတာပေါ့မှောက်ဘူးလားဟုတ်ပါတယ်အဲ့ဒီစင်စင်ကောင်းပါတယ်ကဲတော့စာကြီးအ
Okay, go. Joka, she kept beating, goes on minga, tisha beating. Jose Winnie, Nozaruga, people in the book, quabby, chapio jaya, Majami Sidney Pite, Jodo Ope, a thin ballad, Paganine, Kuka Sajaya, Alumpio Sagaune, Lunga Amina Jan Lagao, Pumunini Saya Toyara Jan Lagao, Alum, Alungom Yene, Nilisa Tommy Web Pite, A shake on it, can you be tea out? Yakin Pimama, Saja Tajara Jau, the Wesa Tadlube, Aluya Yanaga, Pumio Shulani Jari. Total of where Mule Baima, Motosi go Pianetari. A no maro, Motomami, Mulania go Pianetabiro. Tisir in a jumpy derigo, then yare. Tatabio, Nilantari, Toetarigole, then say be, Tobuya bari. Biro Motobo de yare. Don't you up yen less on it today. Tonoro Motoli, don't you hung up Yatolaro. Mulan and I can she be me. Total of Yankeega, ye sent pillow. Moto Adonungar alone needy. Kusaminga, Motokaligo. Jizi Jane, Jilega, Mamma, Mayne, Yabakango, Gamone, Arajao, Sahakone, Motokali, Adonunga, to be Mianari. Toto Motokali, Ton down your hungo, Jobi and now, Mesa Tone, Eari Misoya, Yami Dayago, Jode. Katane Tisanga, my don't say with the law, Yamucho Sama, Katago Jamme Tenebu. Motoli, Gamli Bokusomi, Isisiba, Kamia signing, Babel of the Bau, Mibari. Siagale, Timmy Biamabi. Be man or be man people, really, say I. Matami mame, Toto Motogaliga. Inua and he surely meets he, Yari me doing singing him, you are go shallari. Inuaga, Katamugani, minus in that gawi any up today. Miss a wapilo, Lashiraza, Kusominga, Motogaligo, Timoniari. Now the night gets a maro. Toto Motogali, Yatta Tone, Shinka to white is a go shallari. New me pillow, Taini Downy, eh? Gongi Biatima, show your Tainiga. The door says, Amy, another Taraja, and no lapari mugin pitting. Yeni Salo, Eari mutinga, Lino Igli Gale, the Dontone Dike, ne. Toto Moto Bogli, Gata Sigan Shouto, Yakuna Naika, she be. Segama, Ludu Bialani be me, Gamoga, Sado Sanima, Lucy Gallia, she de. Toto Pisili, Tan, be Gamma Dema, Unia yet the Dawn and Niga, Bila be to Tari. Toto Le, Lesson people, what that I digo, coy be like door. Josing Win and Nozaga. သူ့အိမ်ကိုပြန်ကြတယ်။ကျောဆင်းဝင်းကယန္တနာဦးမဲကြီးကိုဝင်းနဲ့ထုတ်ပြီးအမတ်တရာယူဆောင်သွားသလိုနောစာကဝသားချတိုက်ဒီကိုလည်းဝင်းနဲ့ထုတ်ပြီးရွှတ်သွားတယ်။မော်တော်ထဲမဲတွေအတွင်းကြီးတွေဖြစ်ပါတယ်။ဖိုးကျော်ပြန်လာအောင်နော်။ငါတို့ရှင်ပြီးမုကစောင့်နေမယ်။အေးပါမလာမှာမဟုတ်ဘူးနဲ့။ခြေရာမချုပ်မဲ့ပြန်လာမှာစိတ်ချ။ကိုသိန်းဝင်းကျွန်တော်တို့ပါဆက်လို့ကြမလဲ။အစီအစဉ်ဆွ
ကျွန်တော်ကတော့အလုံးအယားကျင်းနေမိတယ်ဗျ ကိုသိမ်းဝင်ကြလို့ရှိမှန်ပါကျွန်တော်သဘောကတော့ဆရာဦးနေအောင်သဘောတိုင်းပါပဲကျုပ်တို့စကားကောင်းနေကြစီမှာပဲစားစရာတောက်စရာများလာကြတယ်ဒီဆိုင်ကမှာဆရာမလို့ကျုပ်တို့ရဲ့အထာကိုတီးပြီးဖြစ်တယ်ကျုပ်တို့စားတောက်နေကြစီမှာပဲကျော်စိန်ဝင်းပြန်ရောက်လာတယ်ကဲကိစ္စတွေလည်းအောင်မြင်ပြီးဆုံးပြီကျွန်တော်ကိစ္စဘယ်လိုလုပ်ပေးကြမှာလဲဖို့ကြောင့်မင်းကိစ္စကဒုတိယဦးစားပေးပထမဦးစားပေးကိစ္စကတကောင်းက
sang sia shi le bia. Pyo lun lo ba.
Babebio, Nozaliga, Yanagelibia, no. Tuja, Yanaja, Timae. Tuja Mobuhe, Tupe Jang, Ha, Tupe Gale, Udemingo, Aqua de Chichi to Sakera. The case of Udeminga, Miazo Yabi, Nozaligo, Sashayama. Kuro, Minga, Nozaligo, Sashangwe Yabi, Bisile, Neopamino, Miazo Yadwali. Uniyawe. Josewinka Mobia, Pusa Yze, Suraga, Tide to Nejaraba. Tumale, let him do Shibidamo. Nozago, Nimalilube, the Botabari. Tiangu, General Jose Mingole, Shimiabi Babi. Tane Pujo, Minga, Jenna di Melopiasure, Ujigo, Ingabi Palopule. Ujigo, Sijo Tashimio, Tawio Lomepia. Tase Mise, Yadana Ujirega, Jenna Yigo, Tawaji Tauchaine, Quenu do Jenna di Mela Piaro Pego, Amitrijan Lubapia. Pray them Yashi, Dinya Jama, Tamari, Gibraloca, Chenelicani, Disabigare, Saisea, Tamuzi, Tingwe Yita Tare. တွင်ငယ်ဝရန္တနာတိုင်းဆိုတဲ့ဇာတ်လမ်းလေးရဲ့စက်သိမ်းပိုင်းကိုပရိသတ်တွေအားလုံးကကြိုင်းနေတယ်လို့မျှော်လင့်ပါတယ်ရှင်။ဒီညစမ်းမှာတင်ဆက်ပေးခဲ့တဲ့ဗီဒီယိုလေးကိုအစောဒီလိုက်ပါကြည့်ရှုအားပေးခဲ့ကြရတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ YouTube channel လေးကို Subscribe လေးနှိပ်သားပေးဖို့လည်းမြင်သားကြပါနဲ့ရှင်။ကေဘရာလောကပရိသတ်များအားလုံးပဲတာယာပြရှင်မဲ့ကောင်းတဲ့ညချမ်းချိန်ကလေးဖြစ်ပါသေးရှင်။